Allora, io te lo sento. E ne le vai, lo piace in piepare. Tiarago, non mo da da don't you so bio. Ne le vai, lo piace satin a, allo yogi mia. Ayo bibi, non mo da da don't you so ye piace goya. Namo tata bhagavato arahato tamma tambo jata. Namo tata bhagavato arahato tamma tambo jata. Namo tata bhagavato arahato tamma tambo jata. ယောဂီများတရားရှုမှတ်တဲ့အခါမှာဘလိုတွေမှတ်ကြတယ်လဲဘလိုတွေအဆင်မပြေရှိတယ်လဲဒါနဲ့ပတ်သက်ပြီးတော့ဘုရင်တို့နောက်ရက်မှာအမေးဖြေလုပ်ပေးမယ်နော်အဲယောဂီတို့ကမေးခြင်းနဲ့မေးခွန်းတွေကိုမှတ်ထားမယ်ခြားရေးထားမယ်နော်ခြားရေးထားပြီးတော့ဒီဇွန်ကနေပြီးတော့ပဲဖြစ်ဖြစ်ပို့လိုက်ပေါ့နော်ဒီ page messenger ကလည်းပို့လို့ရပါတယ်။ဆိုအနေနဲ့ပို့လို့ရတယ်။အဲအနေပြီးတော့ယောဂီများတီလိုတီများမေးလျှောက်လိုတီများကိုဖိလို့ဖြည့်ပေးပါ။အရေးတကြီးမေးစာရှိတယ်နားမလည်တာအရေးကြီးတယ်။တရားဘလို့မဟုတ်အဆင်မပြေဘူးဆိုရင်အဲ့လိုမျိုးဆိုရင်ယောဂီကအချိန်မီအဆင်ပြေတဲ့အချိန်မေးခွန်းလေးတွေပို့ထားပေါ့နော်။ဘုရင်အားတဲ့ကတရားဟောရင်းနဲ့ဖြည့်ပေးပါ။ယောဂီများတရားထုတ်တဲ့အခါမှာဘုရင်တို့ကာယ ानु ပဒနာတတိပဒံဝေဒနာ ानु ပဒနာတတိပဒံစိတ်တ ानु ပဒနာတတိပဒံဓမ္မ ानु ပဒနာတတိပဒံဆိုပြီးတော့ဒီလိုမှာတတိပဒံတရား၄ပါးရှိပါတယ်၄ပါးမှာကာယဝေဒနာစိတ်တဓမ္မမှာကာယ ानु ပဒနာတတိပဒံမှာဆိုရင်လည်းဘုရင်တို့တရားတွေကကျယ်ဝန်းပါတရားတွေက140 140ရှုွက်တွေနဲ့ဘုရင်တို့အယောဇုကမ္မထံအတုပကမ္မထံဒါတွေအကုန်လုံးကကာယ ानु ပဒနာတတိပဒံတွေမှာအကျုံးဝင်ကာယ ानु ပဒနာတတိပဒံတွေအကျုံးဝင်နေအများကြီးရှုမှတ်စရာကာယ ानु ပဒနာတတိပဒံဝေဒနာ ानु ပဒနာတတိပဒံမှာဆိုရင်လည်းဘုရင်တို့ပြောနေတာမာတိကခေါင်းစဉ်ပဲရှိတာတကယ်တမ်းကြတော့ဝေဒနာဥပဒနာတတိပဒံမှာလည်းမှတ်စရာတွေအများကြီးပဲစေတ္တာဥပဒနာကကြတော့ပိုပြီးတိမ်မွေ့သွားပြီဓမ္မာဥပဒနာဆိုရင်တော့သူ့သဘောသူဆောင်လောကကြီးမှာသူ့သဘောသူဆောင်တဘာဝအတိုင်းသင်္ခါရတရားတွေကဖောက်ပြန်ပြောင်းလဲပျက်စီးနေကြတယ်ဒီဓမ္မသဘောကိုအရှိအရှိအတိုင်းသူ့သဘောသူဆောင်တဲ့သဘောကိုရှုမှတ်ခြင်းပေါ့နော်အကြံပြန်ပြောရရင်တော့အဲကြတော့ကာယဝေဒနာစိတ်တဓမ္မလို့ခေါ်တဲ့ဒီတတိပဒံတရား၄ပါးမှာယောဂီတို့ကရှုမှတ်ရမယ်စ조사ရတယ်စ조사တဲ့အခါမှာဒီကာယ ानु ပဒနာတတိပဒံကိုပိုင်နိုင်ကျွမ်းကျင်မှပဲဝေဒနာကိုမှတ်အစဉ်ပြေတယ်ကာယနဲ့ဝေဒနာကိုပိုင်နိုင်ကျွမ်းကျင်ပြီးမှစိတ်တ ानु ပဒနာကိုမှတ်တာပူအစဉ်ပြေတယ်ဘုရင်တို့လောကီမှာအကြောင်းမျိုးကြောင့်ဖြတ်လန်းသည်ရှိကောင်းရှိပေမဲ့လောကုတ္တရာမှာဖြတ်လန်းသည်မရှိဘူးယောဂီတွေအဲ့ကကြတော့ဘုန်းကြီးတို့ယောဂီများကတရားထုတ်တဲ့အခါမှာကာယဆိုတဲ့ခန္ဓာကိုယ်ကာယကြီးကိုအမိပြုပြီးတော့ရှုမှတ်တဲ့အခါမှာနိစ္စနိမျိုးစုံအစဉ်ပြေအောင်မှတ်တည်းရမယ်ယောဂီများဆိုတော့အမြန်တရားရကျင်ကြတာကြီးပဲလူတိုင်းဟာတရားအမြန်ရကျင်ပေမဲ့ကိုယ်က foundation မခိုင်ပါဘူးအခြေခံမခိုင်ပါဘူးတမာတိအာမကောင်းဘူးဆိုရင်တရားမလွယ်ဘူးသာတည်ကြရင်ဒီအလင်လုံးမှအနှေးတွေ့ပြီးတရားသွတ်တမှုတွေနှေးနေတယ်ကိုကိုကအာမလို့အာမရစိတ်တွေဖြစ်နေရင်လည်းတရားသွတ်တမှုကနှေးနေတယ်နော်အဲ့တော့တရားထုတ်တဲ့အခါမှာအာထုကစားယောဂီရောအာထုဆဲယောဂီတွေရောကဘာတွေသိတင်တယ်လဲဆိုရင်ရေပွန်းအပြင်အ ਨੇ ဆုံးနဲ့ပြောရင်တော့နော်ဖွေသာစာပေမှာလည်းပါတာပဲအလုံးစုံတော့သင်္ခါတရားတဘောတို့ဒီဖြစ်ခြင်းပြည့်ခြင်းသဘောရှိရဲ့အနေစာသဘောဆင်းရဲတဲ့ဒုက္ခသဘောအဆုံးမရဘူးဆိုတဲ့အနတ္တသဘော
ဒီလိုမျိုးသိရင်တော့ဘုဒ္ဓကလုံလောက်တယ်လို့တော့အကျံပြအပြီးဘုရားဟောတာတာရှိနော်အဲ့ခါကျတော့တချို့ကဒါဘုန်းကြီးကတခြားကြီးတာရအောင်လို့ကိုလေးစားပါတယ်နော်ဘယ်ပုဂ္ဂိုလ်မှဘုန်းကြီးကလည်းတရားဟောရင်အဲ့လိုမျိုးကအရင်ဆုံးစကားပလင်ခံရသေးတယ်နားလည်မှုတွေလွဲလွဲနေကြလို့ဘုန်းကြီးတို့နိုင်ငံကလည်းအစွဲရအရန်ကြီးကြတော့နော်ယောဂီများပရိစ္ဆေသမုပ္ပတ်ဆက်ဝိုင်းသေတနာကိုနားလည်ကျွမ်းကျင်တဲ့ယောဂီတွေကောင်းတယ်တာသူခေါ်တယ်အကြောင်းမျိုးကြောင့်တချို့တွေနားမလည်ဘူးဆိုလေကိစ္စမရှိဘူးနော်စူးစမ်းအားထုတ်ရင်လည်းခန္ဓာပရိစ္ဆေသမုပ္ပါဒ်ကတရားထုတ်ရင်လည်းကိုယ်တွေ့တည်လာလိမ့်မယ်နော်တင်ညာအဖြစ်ဒီတချို့ပရိစ္ဆေသမုပ္ပါဒ်ကိုနားမလည်တဲ့အခါကျတော့ဒီဆက်ဝိုင်းကိုနားမလည်ငါတို့တော့တရားထုမရတော့ဘူးလားဆိုပြီးတော့တချို့ကကိုယ့်ကိုယ်ကိုတန်တရားကိုယ့်ကိုယ်စာတွေဖြစ်ကြနော်အဲ့လိုအဲ့ဟာမဟုတ်ပါနော်ခန္ဓာပရိစ္ဆေသမုပ္ပါဒ်ကိုနားလည်သွားရင်စာပရိစ္ဆေသမုပ္ပါဒ်နဲ့အတူတူပါပဲတရားအထုတ်ရင်လည်းမုတ်ဆိုးဆိုင်တင်ပြည့်စုံလို့တရားကယောဂီတို့ကိုယောဂီတို့ကစူးစမ်းအထုတ်ရင်ဓမ္မကယောဂီတို့ကိုခေါ်ဆောင်သွားလိမ့်ခေါ်သွားတဲ့အခါမှာယောဂီတို့တိလာတယ်တိလာတယ်တဖြည်းဖြည်းအဲကြတော့ဘလို့ကြီးတိမညာလို့ကြီးတိမဆိုတာကတိရင်ပိုကောင်းတယ်ဒါပေမဲ့လည်းအဲ့လိုလည်းမဟုတ်ပါဘူးနိဗ္ဗာန်သွားတဲ့လမ်းကြီးမှာကြိုက်တဲ့ရင်နဲ့သွားလို့ရတာပဲကားဆိုပေမဲ့လည်းကားကတမျိုးတည်းရှိရမှာမဟုတ်ဘူးမော်ဒယ်တွေအင်ဂျင်ပါဝါတွေကားမျိုးစားတွေအများကြီးကိုဘယ်ကားနဲ့ပဲသွားမယ်ဘယ်ကားနဲ့သွားမှရောက်မယ်ဆိုတာမဟုတ်ပါဘူးဘယ်ခီးမဆိုနော်အဆင်ပြေတဲ့ကားနော်တင့်တင့်တဲ့ကားနဲ့သွားလဲခီးရောရောက်တာပါပဲရွေးချယ်တဲ့ကားပေါ်မူတည်ပြီးတော့ရောက်တဲ့အချိန်ကြွားချမှုတော့ရှိနေတယ်အဲ့ဒီလိုမျိုးပဲယောဂီတို့ကတရားထုတ်တဲ့အခါမှာလဲနှီးမျိုးစုံနဲ့သွားရင်းနဲ့ကိုအစဉ်ပြေတဲ့နီးနဲ့သွားအထုတ်ရင်းနဲ့နိဗ္ဗာန်မှာစုံကြတာပါဘုရားဖူးတဲ့ကအရှိမောဟတတအနောမောဟတတပေါ့နော်အဓိကဘုရားပေါ်ရောက်သွားမှာပါပဲကိုကကိုတက်ခဲ့တဲ့လမ်းကြောင်းကအရှိမောဟတက်ခဲ့တဲ့ကကျတော့အနောမောဟတတသူတောင်မြုပ်တောင်မုံမြောင်းမုတ်ကတက်တဲ့သူတွေဟာမလို့အဲ့လိုမတက်ရဘူးလို့တော့ပြောလို့မပေးရအဓိကဘုရားပေါ်ရောက်ဖို့ကအဓိကပဲနော်တရားထုတ်တဲ့ကလဲဒီတွေမာစီတွေမိုးကုတ်တွေရာရေပေါ်အပြင်အကြမ်းပြင်းတာကိုယ်ဲ့တလို့ဖြစ်နေတာနီးမတူဘူးဆိုပေမဲ့တကယ်ဓမ္မလမ်းကြောင်းပေါ်ရောက်သွားရင်အတူတူပါပဲအကုန်လုံးကမဟာတတိပဒံထဲမှာအကျုံးဝင်တာကြီးပဲเนาะအဲ့ဒါဘာမှမဆိုင်ပဲနဲ့ဒီတရားချင်းချင်းကိုကတ်ပြီးငင်းမနေကြနဲ့เนาะငင်းခုမနေကြနဲ့ဘာမှအကျိုးမရှိဘူးဘယ်နည်းရပိုကောင်းတယ်ကောင်းတယ်ဆိုတာမရှိဘူးဟင်းလိုမျိုးပေါ့ကိုယ့်အတွက်ကငါဟင်းကအကောင်းဆုံးဆိုမဲ့သူ့အတွက်ကဝတ်တားဟင်းကြက်တားဟင်းကအကောင်းဆုံးဖြစ်ပြီးမဲ့သူ့အတွက်ကပင်လယ်စာကပိုကောင်းတယ်လို့ခံယူနေမှာတချို့တက်တက်လို့တမကျတော့အတိရွက်ကအကောင်းဆုံးပဲလို့ပြောနေမှာဒါညင်းရမယ့်အရာမှမဟုတ်တာကိုကြိုက်တာစားကိုစင်ပြေတာစားပေါ့နော်တရားထုတ်တဲ့ကံမှလည်းဘုန်းကြီးတို့ယောဂီတွေကတရားတွေအထုတ်လာပြီဆိုရင်ဘုန်းကြီးတို့ဖျားရှင်က45ဝါကာလပတ်လုံးမှာပဋိက္ခေသုံးဖို့တမန်ခန္ဓာပေါင်း7400ဟောကြားတယ်ဒီတရားတော်တွေကတကယ်တော့ဖျားကဘုန်းကြီးတို့မြတ်စွာဘုရားမိတ်နော်ဘုရားရှင်တိတဲ့တရားတွေကဟောမယ်ဆိုရင်ဒီ7400ဘယ်ကမှာတော့ဦးတယ်နော်အများကြီးပဲတဲ့လူသားတွေကနားလည်အောင်အချိန်နေရဘုရားအသက်တန်းကလည်းတူတာလည်းပါတယ်နော်သူတိတဲ့မြတ်တရားအကုန်ဟောခဲ့တာမဟုတ်ဘူးဒီ7400ဓမ္မခန္ဓာ7400ဆိုတာကတကယ်တမ်းကျတော့ဘုရားတို့မြတ်စွာဘုရားရှင်တိတဲ့တရားကအများကြီးပဲနော်ဒီဘုရားရှင်ဟောတဲ့တရားနဲ့တိတဲ့တရားနဲ့ဆိုရင်ခေါ်တဲ့တရားနည်းနည်းလေးရှိသေးတာတိတဲ့တရားအများကြီးကြံသေးတယ်။အခါကြတော့ဘုန်းကြီးတို့တချို့နေရာတွေမှာကဖျားဟောနဲ့တိုင်းတာရတယ်။တချို့နေရာတွေကြတော့ဖျားဟောမှာဓာတ်ရိုက်မပါပေမဲ့ဖျားရှင်ရဲ့ပေမသေသနာကြောယိုမဇ္ဈိမပရိပဒါနဲ့မဂ္ဂင်၈ပါးနဲ့တိုင်းတာရတယ်။အဲ့ဒါလိုတိုင်းတာပြီးတော့ဆုံးဖြတ်ရတာရှိ။အဲ့ကြတော့ကို့မူပေါ့။အမှန်ကဖျားရဲ့မူဖျားရဲ့ဟောနော်။ဖျားဟောကိုဖျားဟောမဇ္ဈိမပရိပဒါမဂ္ဂင်၈ပါးဘောင်နေရနေပြီးတော့ကိုယ်ရဲ့အတွေ့အကြုံကဘလို့လေးပြောင်းလဲပြီးမှတ်လိုက်ရင်ဘလို့စင်ပြေမလဲဆိုတာကလူတယောက်နဲ့တယောက်ကမတူဘူးအဲ့လိုမျိုးကကိုယ့်ရဲ့အထာလေးရှိရအထာလေးတရားဘလို့လေးမှတ်လိုက်ရင်ဘလို့လေးနှလုံးတွင်းလိုက်ငါပူကောင်းတယ်ဘယ်နေရာလေးမှာအားထုတ်ရင်ပူကောင်းတယ်ဘယ်အချိန်မှာအားထုတ်ရင်ပူကောင်းတယ်နော်အဲ့လိုမျိုးကောင်းတဲ့အထာလေးရှိရစိတ်ကိုလည်းဘလို့နှလုံးသွင်းလိုက်ရင်တရားမလို့ပိုကောင်းတယ်အဲ့ဒီပိုကောင်းတယ်ဆိုတဲ့အနေထားလေးတစ်ခုကိုယောဂီကမှတ်ထားတောင်းတဲ့တယောက်ကမတူနိုင်ဘူးဖះကအဲ့ဒီအကြောင်းတွေပါဟောနေမယ်ဆိုရင်ဘုအကုန်တတ္တဝါအလုံးရဲ့အကြောင်းတတ္တဝါအလုံးရဲ့အစ္စတရားတွေလိုက်ပြီးတော့
ဘုရားကတိတိမြောက်ဟော45နှစ်45ဝါဟောလည်းမကုန်နိုင်ဘူး။ဘုရားရှင်တိရတရားကအနန္တစัจ java ကအနန္တတကယ်တတ္တလောကသင်္ခါလောကဩဃာတလောကရဲ့အကြောင်းဟိုအသေးစိတ်အစအဆုံးအကုန်သိအတိတ်နာဂပိစုံဗံအကုန်သိမြင်တော်မူတဲ့မြတ်ဗုဒ္ဓ45ဝါဟောဘယ်လိုလုပ်ရမလဲမကုန်နိုင်ဘူး။အဲ့တော့အဓိကကြားတဲ့တရားတွေပဲမြတ်စွာဘုရားဟောထားဟောတော်ရတာနော်။ကြံသေးတယ်အများကြီးကြံသေးတယ်ယောဂီတွေ။အဲ့ကြတော့ဘုန်းကြီးတို့ယောဂီများကတရားထုတ်တဲ့အခါမှာလောနာဝရိယအကောင်းကောင်းနဲ့ကြိုးစားထုတ်ရတယ်။မဟာဂေါတိန်ကတုတ်တံမှာဆိုရင်မြတ်စွာဘုရားရှင်ကပင်လုံးကျုံဖူးပွင့်ဝေစာနေတဲ့ဒီအင်ဂျင်တော်ကြီးကိုရဟန်းတော်ဒီမေးလျှောက်တဲ့သူမြတ်စွာဘုရားဖြေတာရှိမဟာဂေါတိန်ကတုတ်တံမဟာဂေါတိန်ကလည်းခေါ်တဲ့အင်ဂျင်တော်ကြီးဟာအင်ဂျင်ပင်နဲ့ပင်လုံးကျုံဖူးပွင့်ဝေစာနေကြတယ်အဲ့ဒီမှာတန်ဃာတော်ရှင်မြတ်ကြီးနဲ့မြတ်စွာဘုရားကအဲ့ဒီအင်ဂျင်တော်မှာတရင်သုံးနေတဲ့အချိန်ရဟန်းတော်တွေကအချင်းချင်းဒီလောက်ဖူးပွင့်ဝေစာတာယာလှပလွန်တဲ့အင်ဂျင်တော်ကြီးမှာတို့တန်ဃာတော်တွေအနေနဲ့ဘယ်လိုမျိုးပြုပြင်ပြီးဘယ်လိုမျိုးနှလုံးသွင်းဘယ်တရားကိုနှလုံးသွင်းပြီးအားထုတ်လိုက်မယ်ဆိုရင်ပိုတင့်တော်သွားမလဲဒီလိုမျိုးစိတ်အကြံဖြစ်တော့အရှင်သာရိပုတ္တရာကမေးရှင်မာကတ္တဗ္ဗကြီးကိုမေးတော့ရှင်မာကတ္တဗ္ဗကြီးကဒုတင်ဆောင်တဲ့ညမှာဣတတတရတာကိုဒုတင်အကျင့်တယ်နော်တိဗေအောင်မှာတရားထုတ်တယ်တိဗေအောင်မှာနေတယ်ယောဂမှုဒုတင်အဘောဂာတိကဒုတင်ကြတော့လွင်သီးခေါင်မှာနေတော့ပေါ့လွင်သီးခေါင်အမိုးအကာမရှိတဲ့ညမှာနေပြီးအထုတ်ဘာလို့လဲအစွဲမရှိအောင်လို့နော်နေရာနဲ့ပတ်သက်ပြီးအစွဲနေအောင်လို့အထုတ်ရတဲ့ကျင့်စဉ်တွေဒုတင်ဒုတာဆိုတာကကိလေသာခါတွက်တော့အကျင့်တရားထုတ်တဲ့ယောဂီကဒုတင်ကျင့်နေလဲကျင့်တင်တယ်နော်ဒါပေမဲ့အိမ်မှာတော့သားပေါ့လေနော်ကျင့်ဖို့မလွယ်ဘူးပေါ့အခွင့်အရေးတင်းတဲ့ကအကြောင်းဘုန်းကြီးကဘုန်းကြီးကဒီမာဝိဒါကျောက်တော်ဟာရိတ်တာမှာဆိုရင်ဒုတင်ကျင့်ကျင့်ရအောင်ဒုတင်ပါရမီပါသွားအောင်ရဟန်းရှင်တို့ယောဂီတွေကြွရောက်လာတော်များယောဂီတွေကိုဘုန်းကြီးကဒုတင်ကျင့်လေးတွေကျင့်ပေးတယ်သူတို့ဘာကိုကြွားဝါလိုတဲ့စိတ်ကြောင့်မဟုတ်ဘူးနော်ဒီဟာတွေပြောနေတာကယောဂီတွေနမူနာယူလို့ရအောင်ဒုတင်အကျင့်ကကိလေသာခါတွက်တော်အကျင့်ဘုန်းကြီးတို့တရားရဖို့အတွက်ကဒီအဓိကဒေသနာကြောယောဂတော့မဟာတတိပဋ္ဌာန်ပဲဒီတရားကိုပန့်ပိုးပေးတာပေါ့ပို့ပြီးတော့အားကောင်းအောင်လို့ပန့်ပိုးပေးတဲ့ကျင့်စဉ်တွေပေါ့တပည့်အောင်မှာယောဂီတွေကိုဘုန်းကြီးကစွန့်စားခိုင်းတပည့်အောင်မှာပဲတရားထုတ်တယ်ဒါမိုလိဝတ္တဝံပြေနော်ကျောင်းမှာစားတယ်ပေါ့ဖုံးပေးတယ်ပေါ့နော်မိုလိဝတ္တကောင်းခဲ့တယ်တိတ်မစိုးဘူးဆိုရင်တော့တပည့်အောင်မှာစွန့်စားတယ်တပည့်အောင်မှာတရားထုတ်တယ်ယောဂီတို့ဒီမှာကျောင်းဝဥစဉ်နေဖွင့်ဖွင့်ပေးနေတာဘုန်းကြီးတရားမဟောခင်မှာเนาะတွေ့တယ်မှလားเนาะတပြောင်မှာစွန်းစားနေတဲ့ယောဂီတွေဆရာလေးတွေဥစဉ်နေတရားထုတ်နေတဲ့ဥစဉ်နေဆရာလေးတွေယောဂီတွေဒါကထွင်တာမဟုတ်ဘူးเนาะထွင်တာမဟုတ်ဘူးဖျားဟောเนาะတခါကြရဲ့ဘုန်းကြီးတို့ကဝေဖန်ခံရတာဒါလောကတဘဘကိူးတော့မဆိုင်ပါဘူးပြောပြတာယောဂီတို့ဘုန်းကြီးကမဘိဒာကြောက်ကိုဘုန်းကြီးရှောက်လန်းနေတဲ့လမ်းကြောင်းကလူတွေကိုထွင်နေတာမဟုတ်ဘူးဒါပေမဲ့အလျှောက်နေနေတယ်အခုခေတ်မှာဒီလမ်းကြောင်းကြီးကရှေ့သူတော်ကောင်းတွေရှောက်နေတဲ့လမ်းကြောင်းကတွားတဲ့သူတွေနဲလာတော့တောဖုံးသွားတာခြုံဖုံးသွားတာခြုံရွယ်တွေပိတ်ဖုံးသွားတာအလျှောက်နေသွားလို့ဒီလမ်းကြောင်းကဘုန်းကြီးကအဲ့ဒီလမ်းဟောင်းကြီးကိုပြန်လျှောက်တဲ့အခါကျတော့ခြုံနေရှင်းပြီးလျှောက်နေတာမြင်တော့လမ်းတွေပြန်ဖောက်ရတယ်လို့ဖြစ်နေတော့လမ်းတစ်တီထွင်တယ်လို့ထင်တယ်အမှန်လမ်းဟောင်းကြီးပဲတပည့်အောင်မှာတရားထုတ်တယ်သူတင်နေကျင့်နေဆိုတာကလမ်းဟောင်းကြီးเนาะရှင်းသူတော်ကောင်းညာဒီလိုကျင့်ကြတာဟုတ်ဘုန်းကြီးကကြတော့အခုခေတ်မှာဒီလိုကျင့်တဲ့သူကနဲလာတော့ကျင့်ရအောင်လဲတော့ရလဲနေရာတိုင်းမှာမရှိတာတပည့်တော်တော်ဆိုတာအဲကြတော့ဘုန်းကြီးကဒီနေရာလေးကိုအမတန်နှစ်တက်မိတယ်အာဝါဒကိုဆွဲလန်းတဲ့စိတ်နဲ့တော့မဟုတ်ဘူးဖះရှင်ဖះရှင်ကိုတစ္ဆာဒိဋ္ဌံပြုပြီးဘုန်းကြီးတို့ဒီနေရာကိုရောက်လာတယ်ရောက်လာတဲ့အခါမှာလည်းမြတ်စွာဘုရားရှင်ကိုဘုန်းကြီးကဖျားတိဘောနဲ့တင့်တော်လောက်ပဲ့တော်ရဲ့ဒေတာအာညွန်ပြတော်မူပါဘုရားလို့တစ္ဆာတိတ်တံပြီးတော့ဒီနေရာရောက်လာတဲ့အခါမှာဒီနေရာလေးကိုအစကတိတ်သဘောမကြောက်ဘုရားရှင်စေလွတ်လို့တောင်းဝင်ပေးကြရရောက်လာတယ်ဒီလိုခံနောက်ပိုင်းမှာတပြေးပြေးနဲ့တုံးတက်ကြည့်ရောအဆင့်ပြေးတယ်တောရှိတယ်တောင်ရှိတယ်ကြောက်ကူရှိတယ်တပင်နေရှိကြောက်ကူထဲမှာအထုတ်မလားတောင်ကုန်းတွေမှာအထုတ်မလားတပင်အောက်မှာအထုတ်မလားသဘောဝပတ်ဝန်းကျင်ဟာဒါဆတာဖြစ်တယ်အော်အကြောင်းမူဘုရားရှင်ငါ့ကိုစေလွတ်တာပဲဆိုတော့နော်ပို့ပြီးစိတ်တိုင်းကြဘဝင်ကြအ
ra bo yin shi ma tya la thu de yogi de yan shin lu de a ko lo u zin le de sia ro de bo yin chi la yin no sia ro de le bo yin de the yi wa yu ji de ka sia ro ji de le jwa ba nai ngan lo tan ga ma nai ga sa ro phya de le jwa ka ja bo yin ya no sa ro phya de go yan shin lu de a ko lo di tip pin au ma chang de ma da ko pe chain naw bo yin no son khan pait tha ra ja bi bo chang le lo daw lo tha ra ja bi ka gwe de ni ne ba ကြောက်ရည်ကကာကွယ်တဲ့အနေနဲ့အဲဆုံးခန့်ကြွားတဲ့ရက်တွေကိုပြမရှိတဲ့ချိန်ဆုံးခန့်ကြွားဖြစ်တဲ့ဆိုရင်တော့မှကြွားတဲ့ဒီဟိုဘက်ရွာတွေဆုံးခန့်ကြွားရင်တော့အကြောင်းအဦးစင်းတွေဒါအဲဆုံးကိုမနေ့ဆောဆောဆုံးခန့်ကြွားပြန်လာအဲဆုံးဘက်အာယုံဆုံးဖြစ်ဖုံးပေးလိုက်တာနေ့ဆုံးကအကြောင်းချက်ရတာပဲဘုန်းကြီးကအမြဲတမ်းဆုံးချက်ရတယ်ဆုံးခန့်ကြွားတာတခုနဲ့ဒါမပြည့်စုံဘူးမလုံ
ဥစဉ်တွေကိုဘုန်းကြီးကအဲကျောင်းမှာချက်တဲ့ဆွမ်းဆွမ်းရင်းတွေဒီဆွမ်းဆွမ်းရင်းတွေကိုဘုန်းကြီးတို့မာပြီးတော့ကြောက်တော့ရိတ်သားရဲ့ဒီတောဆက်တနေရာမှာဆွမ်းလောင်းစင်လေးတွေလုပ်ပေးထားတယ်အဲ့ဒီမှာကျောင်းကဝေယဝစ္စာချက်ပြုတ်တဲ့တရားဓမ္မတွေကဆွမ်းလောင်းပေးရဥစဉ်တွေကအဲ့ရဆွမ်းပြန်ဆွမ်းခံပြန်ကြွားပေါ့နော်တင်ငန်းတော့ရုံဆောင်တော့ကိုယ်ကျောင်းထဲမှာပဲဆိုတော့အတရားဆွမ်းခံပြန်ပြီးတော့ဆွမ်းပြန်ခံပြီးတော့တောထဲမှာဖုံးပေးရဒါသူတင်အကျင့်ကျင့်တယ်တီထွင်တာမဟုတ်ဘူးဖျားခေါ်တဲ့တရားအတိုင်းလုပ်ရပါတယ်ပါရမီပါတော့အောင်လို့တချို့စာတင်သားဥစဉ်လေးတွေဆိုရင်လဲစာပေမှာဒါကျတို့ကြားဘူးတာလက်တွေ့မကျင့်ဘူးဒီဥစဉ်လေးတွေဆိုရင်လဲဘုန်းကြီးကဒီမှာစာတွေ့ကိုတွေ့ညှိပေးရတချို့ဆရာတော်ဘုရားတွေဆိုရင်လဲဒီမှာဘုန်းကြီးကြွားတဲ့အခါမှာဆရာတော်ဘုရားကြီးတွေလဲဒီတောထဲမှာဆုံဖုံးပေးတရားထုတ်ကြတယ်လာရအားပေးချင်းမြောက်ကြဒကာဓမ္မတွေနော်အာပါရမီပါတော့အောင်လို့သူတင်သူတင်အကျင့်တည်ကိလေသာပယ်ရှားတဲ့ခါမှာပန့်ပိုးပေးတယ်ကိလေသာပယ်ရှားတဲ့ခါမှာပန့်ပိုးအားပေးတယ်တရားထူရဖို့အတွက်အားကောင်းတဲ့အားကြီးရဲ့အထောက်ပံ့ဖြစ်စေတယ်အဲ့ဒါရုပ်ကုန်မှုသူတင်နော်သူတင်73ပါးဆိုတာရှိတာဟုတ်အလွယ်ပြောတော့သူတင်လို့ဆိုတာသူလို့ဆိုတာအမှန်တော့သူတင်နော်စာလို့အတိအကျပြောရင်တော့ပန္နကုသူတင်ဒါကြီးပြောနေတာရှည်သွားလိမ့်မယ်ထားတော့เนาะအဲ့ဒီမှာဘုန်းကြီးတို့ဘုန်းကြီးကျောင်းမှာကဒီရိတ်တာမှာကရုပ်ကမှုသူတင်တပည့်အောင်မှာတရားထုတ်ခြင်းလွန်ဒီကောင်သူတင်အဘောဂာတိကသူတင်ပေါ့စာလို့ပြောတော့လူဒီကောင်အဲ့ဒါဘုန်းကြီးကဓမ္မယောခေါမိုးပေါ်မှာအာထုတ်ပါလေဓမ္မယောခေါမိုးပေါ်မှာလည်းအာထုတ်တယ်ဒီဟိုဘက်ကတောင်ကုန်းတွေမှာလည်းအာထုတ်တယ်ပေါ့เนาะအဲ့ဒါလို့အာထုတ်တဲ့အခါမှာတောင်ကုန်းတွေမှာလည်းအထုတ်တယ်မိုးမရွာတဲ့အချိန်တွေဆိုရင်လာပညာတွေလာတာတဲ့အချိန်တွေအဲ့လိုမျိုးအချိန်လေးစိအရန်ကောင်းတယ်အဲ့လိုတောင်ကုန်းလေးတွေမှာအခုလည်းဘုန်းကြီးဟိုဘက်ကတောင်ကုန်းတကုန်းဘုန်းကြီးဘေးနာကယောဂီဆောင်တွေဘောဓိဆောင်တွေဘေးနာကတောင်ကုန်းလေးတကုန်းယောဂီတွေဗီဒီယိုကြည့်တဲ့အခါမှာဦးစင်းနေပြရတယ်မှာပါမယ်နော်မြေလေးညှိထားတယ်ဆိုတာအဲ့မှာကအဲ့ဒီဘေးအစွန်တွေမှာကယောဂီဆောင်တွေစောက်ပြီးရောတောင်ဆောင်မှာတောင်ဆောင်နဲ့တောင်ထိပ်နေရာမှာကြတော့မြတ်တေဆိုင်ပြီးတော့ယောဂီတွေမြတ်ခင်ပြပေါ်မှာဈေးငံလျှောက်မနဲ့စောစောချိန်ညနေပိုင်းချိန်တချို့အဲ့ဒီတချို့ချိန်တွေမှာတရားပွဲတွေလည်းအဲ့မှာဘုန်းကြီးကလည်းအဲ့မှာတရားဟောမယ်အဲ့ဒီတောင်ကုန်းတွေမှာမိုးမရွာတဲ့နွေရာတီနဲ့ဆောင်းမတီပေါ့နော်မိုးရာတီဆိုလည်းမိုးမရွာတဲ့အချိန်မှာယောဂီတွေဈေးငံလျှောက်တရားထိုင်လို့ရအောင်သူတင်လည်းစောက်တီလို့ရအောင်တရားပွဲတွေလည်းကျင်းပလို့ရအောင်တောတဘာဝကြာကြာဘုန်းကြီးအဲ့မှာစီစဉ်ထားတယ်ဒါလည်းကိုဗစ်နဲ့တခါတမကြီးလည်းအားလုံးကြက်တဲကြတော့ဘယ်သူမှတော့အလိုမခံပြတ်ပါဘူးလူတွေလည်းခက်ခဲနေတဲ့တူတူစီခဏရက်ထားတာနောက်ပိုင်းမှာအเจ้าညီညွတ်လို့လူရှင်တွေပေါ်လာအဲ့ဒီမှာဖန်တီးဖို့ရှိသေးတယ်နော်ဒူတင်အကျင့်တွေကိုပါရမီပါသွားစေခြင်းလို့တုတ်တန်ဒူတင်တွေလည်းအရင်အစဘုန်းကြီးစောက်တည်ပြီးတယ်နောက်ပိုင်းတော့သွားလာတာအနေထားတစ်ခုနဲ့တုတ်တန်ဒူတင်တွေယောဂီတွေကိုမပို့ပေးဖြစ်ဘူးအရင်တော့ဆိုရင်တော့တုံလဘက်ရဟန်းတော်တွေကိုတုတ်တန်အောင်ခေါ်ခေါ်သွားတယ်ဘေးရရွာတုတ်တန်တွေကိုပေါ့နော်ဒီအကျင့်တွေကိုပါရမီပါတော့เนาะဧကဒနေဒူတင်တရက်ကိုတစ်ထပ်ပဲဖုံးပေးတယ်ပတ်တပိုင်းဒူတင်เนาะဟိုကတပိတ်တစ်လုံးနဲ့ခွတ်တစ်ခွတ်တဲ့တပကံနဲ့ဖုံးပေးတာပတ်တပိုင်းဒူတင်စသည်ဖြင့်เนาะဗိနစာကြီးကဒူတင်စသည်ဖြင့်ဆွမ်းခံကြွားတဲ့ဒူတင်ဒူတင်အနေထားအများကြီးရှိဒါဘုန်းကြီးကကြုံလို့ပြောပြတာဘုန်းကြီးရဲ့ဒီမှာဒူတင်အကျင့်တွေကိုလူတွေလည်းစောက်တည်ပေးပါတယ်လူတွေလည်းစောက်တည်ပေးတယ်နော်ဘုန်းကြီးကလည်းတော်တဲ့လာနေတာ
တော်တယ်လာနေတော့ချက်ချန်နေရဘုန်းကြီးတော်လောက်လဲဟိုဒါလိုက်လိုက်လာနော်ဒီတောင်ထိပ်မှာနေတော့သကားပွင့်လိုက်တော့ဒီရင်ကောင်ရောက်လာအရင်ကရင်ကောင်မရှိဘူးချင်လည်းမရှိဘူးဒီမှာချက်ချန်နေရနော်တောင်ဆောင်မှာဘုန်းကြီးနဲ့တော့နည်းနည်းတော့ဝေးပေမဲ့လည်းတို့ကချက်ချန်နေနည်းနည်းများလာတော့တော်တော်လေးစိတ်နှောက်ချက်ဖြစ်ရတယ်ဒီချက်ချန်ကလည်းအဲ့ဒါတော့အဲ့ကြတော့ဒီဒုသင်အကျင့်ကိုကျင့်ကြတဲ့အခါမှာသူတင်ခြင်းကိုကျင့်တဲ့အခါမှာကိလေသာတွေကိုပို့ပြီးခေါင်းဝါစေတယ်တရားသူရောက်ဖို့အားကောင်းတဲ့အထောက်ပံ့ဖြစ်တယ်အရှင်မဟာကတ္တပဒါမထေမြတ်ကြီးကသူတင်ခြင်းကိုသင်္ကန်းစားဝတ်တဲ့အချိန်ရဟန်းစားဖြစ်တဲ့အချိန်ကစပြီးတော့ပရိသေဗံစံတီအထိသူတင်အမျက်စားအကျင့်တွေပဲကျင့်တာဇာတဗံတတ္တတာကာလပဲလို့မြို့မှာဘရောမမနေဘူးလေအရှင်မဟာကတ္တပအရှင်မြတ်ကြီးကနော်သင်္ကန်းစားဝတ်တဲ့ကဘုန်းကြီးစားဖြစ်တဲ့ကတော်ထဲမှာနေတယ်တော်ရသူတင်စောက်တည်တာကိုအရင်းကြီးကန်သူတင်တော်ထဲမှာနေတယ်တော်တဲ့တရင်တော်တယ်ဒကာဓမ္မတွေကမြို့ချောင်းရွာချောင်းမှာပင့်လာတော့မနေဘူးနောက်ဆုံးဒကာဓမ္မတွေကအဲ့လိုမျိုးပင့်လို့မရတော့ဘုရားတော်သွားလျှောက်တယ်မြတ်စွာဘုရားအရှင်မကတ္တပအရှင်မြတ်ကြီးကအသက်လည်းကြီးပါပြီအသက်လည်းကြီးနေပါပြီတော်ထဲမှာဒုက္ခရောက်နေပါမယ်အရေးချောင်းဆိုရင်ဒကာဓမ္မတွေနဲ့နီနီနာနာကြမ်းမာရေးကိစ္စဖြစ်ပေါ်လာရင်ကုလို့ရအောင်လွယ်အောင်လို့တွားလို့လာလို့လွယ်တဲ့မြို့မှာပြောင်းရွှေ့ပြီးတော့မြို့ချောင်းရွာချောင်းပြောင်းရွှေ့ပြီးတရေသုံးဖို့မြတ်စွာဘုရားမိန်ပေးပါဦးဘုရားဒကာဓမ္မရဲ့လည်းမြတ်စွာဘုရားသွားတောင်းဆိုလျှောက်ထားအဲ့နဲ့ဘုရားရှင်ကိုယ်တိုင်ကလည်းရှင်မကတ္တပအောင်မိန်ချစ်တာကတ္တပချစ်တာအသက်အရွယ်အပြည့်နဲ့ကြီးရင်လာပြီအဲ့တော့ချစ်တာမြို့ချောင်းရွာချောင်းဒီမှာအလိုရှိပါကပြောင်းရွှေ့ပြီးတရင်သုံးရင်သုံးပါချစ်တာကျမ်းမာရေးအရေးချောင်းတစ်ခုခုဖြစ်အဆင်ပြေအောင်လို့ဒကာဓမ္မရေတွားလို့လာလို့အဆင်ပြေအောင်လို့မြို့ချောင်းရွာချောင်းမှာဒကာဓမ္မရေလည်းပင့်ဖိတ်နေတာရှိတော့တကယ်လို့ချစ်သားအကြောင်းညီညွတ်မယ်အဆင်ပြေမယ်ဆန္ဒရှိမယ်ဆိုရင်မြို့ချောင်းရွာချောင်းမှာတည်င်းသုံးဖို့ငါဘုရားရှင်ခွင့်ပြုတယ်မြတ်စွာဘုရားဒီလိုမိန့်တော့ရှင်မကတ္တပကြီးကဘာပြန်လျှောက်တယ်လဲမြတ်စွာဘုရားလည်းဘုရားသူရောတသက်လုံးတော်တဲ့နေလာတာသူရောပရိမတ်ဆန်နေသည်တော်တယ်ပဲတည်င်းသုံးခွင့်ပြုပါဗျာတဲ့သူတင်ကျင့်ကိုနော်နော်လာနောက်သားတွေအတွက်စံပြပြန်အောင်ကျင့်ပေးခဲ့တော်ထဲမှာတည်င်းသုံးပြီးတော့ကဲထားတော့ဒီရှင်မကတ္တပကြီးကဒုတင်ကျင့်တွေကို73နှစ်အဲ sorry 73ခုကိုနှစ်ပေါင်း120ရှင်မကတ္တပကြီးတက်တန်းတက်120ရှိတယ်နော်ရှေခေကပုံနာတွေဘေးရင်ဆရာတွေအသက်120ရှည်စေတော်ပြောသူလို့ပေါ့နော်ရှင်မကတ္တပကြီးကတက်တော်120ကြီးရှိတယ်ရှင်အာနန္ဒာလည်းတက်တော်120ဒီနေရတယ်နော်ဒီရှင်မကတ္တပကြီးကဒီသူတင်ကျင့်တဲ့ညမှာဣတတက်ရတာမြတ်စွာဘုရားရှင်ပြီလောကမှာအတားဆုံးမြတ်ဆုံးဆိုလဲပွဲရတာဣတတက်ဒီရှင်မကတ္တပကြီးကိုရှင်တိုင်းဗုဒ္ဓရာမေးလျှောက်တော့ပင်လုံးကျုပ်ဘူးပွင့်ဝေစာနေတဲ့မာဂောတိန်ကလည်းခေါ်တဲ့အင်ဂျင်တော်ကြီးမှာရန်နေရဘလိုပုံစံနဲ့တရားအထုတ်မယ်ဆိုပြီးပို့ပြီးတင့်တယ်တာယာတက်ပယ်ပြီးတော့လှပမလဲဗျာလို့မေးလျှောက်တော့ရှင်မကတ္တပကြီးကရန်တော်ဟာဆွန့်ခံကြပြီဆွန့်ခံအပြန်ဒုတင်အကျင့်တွေကျင့်ပြီးတော့ဒုတင်တွေကျင့်ပြီးတော့ဒီအင်ဂျင်ပင်အောင်မှာတရားထုတ်မယ်ဆိုရင်ဒီတော့တောင်ကြီးဟာဒုတင်အကျင့်အမြတ်ဖြင့်ထုံမွှန်းလိုက်တဲ့အတွက်ပို့ပြီးတော့ယခုထက်တာလွန်ပြီးတော့တင့်တယ်တာယာလှပပါလိမ့်မယ်ဗျာဒီလိုလျှောက်အဲ့နဲ့အရှင်အနုရုဒ္ဓမထေရမြတ်ကိုမေးလျှောက်တော့အရှင်အနုရုဒ္ဓမထေရမြတ်ကစေမီကုတ္တရီလှူခဲ့တာဟုတ်ဘူးနော်စေမီကုတ္တရီလှူပြီးဆုတောင်းခဲ့တယ်သူကဒိဗ္ဗစကုအဘိညာမှာဣတဒတ်ရမဟာတာဝကနော်စေမီလှူတဲ့သူတွေဉာဏ်ပညာကြီးမားတာဟုတ်နော်အလင်းရောင်ပေးတာဟုတ်အလင်းရောင်ကဉာဏ်ပညာနဲ့တူတယ်မှောင်မိုက်နေတဲ့အဝိဇ္ဇာမောင်သူမှာအလင်းရောင်ဓမ္မစေမီဓမ္မတိပိကတရားစေမီဉာဏ်ဖြင့်အတိဉာဏ်ဖြင့်အမိုက်မောင်အပယ်ရှားဟာသူနော်မောဟဆိုတဲ့အမိုက်မောင်စီမိလင်းအောင်နဲ့ပယ်ရှားတယ်အရှင်မအရှင်အနုရုဒ္ဓမထေရမြတ်ကဘဝတစ်ခုမှာစီမိတွေလှူဒန်းပြီးတော့သူကဗျာဒိတ်ခံယူခဲ့တာစုပန်ခဲ့တာကိုတဆူဆူတော့ဘုရားရဲ့ထံတော်မှောက်မှာဒိဗ္ဗစကုအဘိညာဉ်နေရာမှာအတားဆုံးမျက်စုံရပါလို့ဆိုစုတောင်းခဲ့တာနော်စီမိလှူတဲ့တရားဓမ္မတွေဘုဒ္ဓတာဖြစ်ဖို့အဲ့ကြတော့ဘုန်းကြီးရဲ့မဟာဗုဒ္ဓကျောက်တော်ကရိပ်တာမှာဆိုလေမြတ်စွာဘုရားကိုတချို့လာပြေလောက်ွယ်ထူးမြတ်တဲ့ရက်ဒီမှာဆိုရင်စီမီ9000ပူဇော်ကြတယ်ဘုန်းကြီးဒီမှာဘယ်သူမှမရှိခင်ကဘုန်းကြီးတပါးတည်းပူဇော်တာရှိသမျှစီမီနဲ့ဘာကြောင့်လဲ9000မပြည့်ဘူးပေါ့အခုနောက်ပိုင်းတော့9000ပြည့်အောင်ပူဇော်နိုင်တယ်
ဒီမှာရှိတဲ့အကြောင်းကံဖရားတွေဇေဒီတွေရုပ်ပါတော်တွေအများကြီးရှိတယ်ဘုန်းကြီးမှာဒီဖရားတွေအားလုံးကြောက်ကူထဲမှာကော၎င်းနဲ့မြတ်တွေစုလိုမျိုးတွေအကုန်လုံးဖိတ်မှန်တကားပြုပြီးအကုန်စင်မီတွေပူဇော်ပြီးတော့မေတ္တာတွေပို့အမျှဝေဘုန်းကြီးကစင်မီကိုတောင်အမြဲပူဇော်ပွဲရှိတယ်ဒီမှာမပြတ်ဘူးဥပမာကဆောင်လာပြီးညာတို့ဘာဇောလာပြီးညာတို့အဲ့လိုထူးခြားတဲ့ရက်တွေပေါ့နော်တရင်ကျော်ညာတစားမုံညာတို့တချို့လဲဝါကောင်လာပြီးညာလည်းကျင်ပဖြစ်တာလည်းရှိတယ်နေုံလာပြည့်တို့เนาะဒီတော်တင်းလာပြည့်ဒီနှစ်တွေတော့မလုံးဖြစ်ဘူးเนาะကိုဗစ်လည်းဖြစ်ဖွေးတို့လည်း budget ထိခိုက်လာတော့เนาะဖြောင်းနေမဝယ်ဝယ်ဖို့ကအကြောင်းမျိုးနဲ့အကုန်ခြေတာနေရတဲ့အချိန်ဖြစ်တော့ဖြောင်းနေတယ်မဝယ်ဖြစ်ဘူးဒီနှစ်တော့ပြီးခဲ့တဲ့လာပြည့်ညတော့မပူဇော်ဖြစ်လိုက်ဘူးတော်တော်များများပူဇော်ဖြစ်တယ်ပေါ့ကက်ထားပါတော့အရှင်အနုရုဒ္ဓမထေရမြတ်ကမြတ်စွာဘုရားရှင်ပြီးလောကမှာအဘိညာဉ်ဒေဝသကုအဘိညာဉ်ညာမှာအတားဆုံးမြတ်ဆုံးပဲစัจ java ရာလောကတဲ့ပေါင်းများစွာတိုက်တထောင်ကိုတိုက်တထောင်ကိုတိုက်တထောင်ကိုထံရမထမြင်ရတယ်တဲ့နော်အရှင်အနုရုဒ္ဓဘုရားရှင်ညီတော်ဝန်းခွဲတွေနော်တာကီဝင်မင်းသားတွေနော်အဲ့တော့အရှင်အနုရုဒ္ဓကိုမေးတဲ့အခါကျတော့အရှင်အနုရုဒ္ဓကပင်လုံးချုပ်ဘုပင်ဝေစာနေတဲ့မဟာဂௌတိန်ကလို့ခေါ်တဲ့အင်ဂျင်ပင်အင်ဂျင်တော်ကြီးကိုဘုရားကျော်ရဲ့အမြင်အရတော့ဒေဝသကုအဘိညာဉ်ကိုဝင်စားပြီးတော့တရားထုတ်မယ်ဆိုရင်ဒီရန်တော်ကပို့ပြီးတော့နော်ဒီတောတောင်ကြီးကတရားနဲ့ထုံမွှဲလိုက်တာဖြစ်တဲ့အတွက်ပို့တင့်တယ်တော့ပါလိမ့်မယ်ဗျာဒါလို့လျှောက်တယ်ပေါ့ထားပါတော့ဒါရင်ပြောရင်ရှည်သွားမယ်ရန်တော်တွေကတဘာတစ်မျိုးတဘာတစ်မျိုးလျှောက်ကြတဲ့အခါမှာဘုန်းကြီးတို့မြတ်စွာဘုရားရှင်ကိုရန်တော်တွေကအဖြစ်ကိုအကုန်လုံးကအဖြစ်ကအမျိုးမျိုးဖြစ်နေတယ်ဘုရားကိုတော်မင်းလျှောက်တော့ဒါမြတ်စွာဘုရားရှင်ကနောက်ဆုံးပါပြောတယ်ချစ်သားတို့ဖြစ်တဲ့အဖြစ်တွေအားလုံးမှန်ပါတယ်တဲ့ဒါပေမဲ့ငါဘုရားရှင်ရဲ့အမြင်ကိုလည်းမှတ်သွားအောင်တဲ့နော်ရှင်မကတ္တဗာတို့မျိုးအရှင်အနုရုဒ္ဓတို့မျိုးအကုန်ဖြေနေကြတာကိုဒီအရှင်မြတ်ကြီးကသူတို့တန်ရာတန်ရာနဲ့လေရှင်မမောက္ကလန်ကိုသွားပြီးတော့လေရှင်မမောက္ကလန်ကနော်ဒီအဋ္ဌိဘက်၄ပါးနော်ရှင်မမောက္ကလန်ကဟောတကိုးကြီးတာကိုအဲ့တော့သူရဲ့ဒီတကိုးကြီးချောင်းဖြစ်တဲ့တကိုးအဋ္ဌိဘက်၄ပါးကိုနှလုံးသွင်းစင်ကျင်ပြီးတော့ဒီအကျင်းပေအောင်မှာတရားထုတ်မယ်ဆိုရင်စင်ကျင်မယ်ဆိုရင်အင်ဂျင်တော်ကြီးရပိုတင့်တော်သွားလိမ့်မယ်တင့်တယ်သွားလိမ့်မယ်စသဖြင့်ဒီလိုမျိုးတွေအရှင်မြတ်တွေကတို့တန်ရာတွေရှောက်ကြတော့အဖြေတွေမျိုးမျိုးဖြစ်တော့မြတ်စွာဘုရားနောက်ဆုံးသွားလျှောက်တဲ့အခါမြတ်စွာဘုရားကတင်ချင်းသားတို့ဖြေတွေအားလုံးမှန်ကန်နေငါဘုရားရှင်ဖြေမဲ့အဖြေကိုလည်းမှတ်သွားအောင်တဲ့ယန္တဘာဝဆုံးခံကြမယ်ဆုံးခံပြန်လာမယ်ပြီးတော့ဆုံးဖုံးပေးမယ်ဆုံးဖုံးပေးပြီးတာနဲ့နထက်သူကိုတင်ငန်းကြီးကိုအင်ဂျင်ပင်အောက်မှာခင်းပြီးတော့ငါသည်တရားထုမရသည်မအရတမအရတဘုံမရသည်မမထတော့ဘူးဆိုပြီးတော့စတုရင်ကဝရိယနဲ့အာထုတရားမရသည်မမထတော့ဘူးအယိုးအကျော်အတားအသွေးတွေခန်းချောက်ရင်ခန်းချောက်ပါစေအဲ့ဒါကိုစတုရင်ကဝရိယလို့နော်ဒီစတုရင်ကဝရိယနဲ့အယိုးကျော်အသားသွေးတွေခန်းချောင်းရင်ခန်းချောင်းပါစေတရားများတရားမရတဲ့များငါတော့မထတော့ဘူးဆိုပြီးတော့ဒီလိုစူးစမ်းအထုံးမှသာလေရင်ဒီအင်ဂျင်တော်ကြီးဟာပို့ပြီးတော့တင့်တယ်တာရသွားလိမ့်မယ်မြတ်စွာဘုရားအဲ့တော့ဒီအာထုခိုင်းတာအဲ့တော့ဝရိယကိုမလျှော့နဲ့တမာတိကိုပဲတင့်ဟုတ်ပြီလားဝရိယနဲ့တမာတိမညီမျှဘူးဖြစ်နေအများနေတာပဲဆိုပြီးများတဲ့အဲ့ဒီဝရိယကိုမလျှော့ဘဲတမာတိကိုတင်လိုက်ပူကောင်းတော့ပေါ့ဘလို့မှမရတော့ရင်တော့လည်းလျှော့ပေါ့လေဖြစ်နိုင်ရင်တော့များနေတာကိုမလျှော့ဘဲနဲ့နဲတာကိုပဲတိုးအောင်အထုတ်တာပို့ပြီးတော့ခီးပွေရောက်တော့ဘုန်းကြီးတို့အတွေ့အကြုံနဲ့ပြောရရင်နော်အဲ့တော့ယောဂီတွေကဒါဝရိယအမနာအရေးကြီးတယ်ဒါကိုပြောချင်တာစတုရင်ကဝရိယအယိုကျော်အသားတွေတွေခန်းချောင်းရင်ခန်းချောင်းပါစေတရားများတည်းများငါမထောက်ဆိုတဲ့စိတ်နဲ့အထုတ်ရတယ်ဘုန်းကြီးတို့ကာယ ानु ဘဒနာတတိပဒံအထုတ်တဲ့အခါမှာလေလုံးဝဝရိယအားကောင်းရတယ်တာမန်အထုတ်ရင်တော့ကုသိုလ်ပဲရမှာပေါ့တာမန်တက်ပို့အထုတ်မှတရားထုဆိုတာရနိုင်တာเนาะတာမန်အထုတ်ပြီးတရားရတဲ့ခက်ကမရှိတော့ဘူးအဲ့ဒါကဘုရားလက်ထက်ကပါရမီရှင်တွေဘုရင်တို့ယခုခက်မှာကနေရပုဂ္ဂိုလ်တွေတရားထုရကျင်နေဆိုရင်ပင်ပင်ပန်းပန်းကိုယ်နဲ့အတက်မငဲ့ွက်ပဲနဲ့ကျင့်ကြံစူးစမ်းအထုတ်မှသာလင်ရနိုင်တဲ့ခက်ပဲเนาะတရားထုရနိုင်ပါတယ်လုံးဝမရနိုင်မဆိုလို့တာမန်နဲ့တော့မရဘူးပေါ့ဒါကိုပြောချင်တာเนาะနိုင်ရင်ကြာကြီးထိုင်တဲ့သူကိုလည်းအထာကီလာမထာလို့တော့ပြောလို့လည်းမဖြစ်သေးဘူး။သူကနိုင်ဥပမာ10နိုင်ထိုင်တယ်။နိုင်20 24နိုင်ထိုင်တယ်။ထိုင်တဲ့အခါမှာအပြင်းမန်းကိုကြည့်ပြီးဆုံးဖြတ်လို့မရဘူး။အဲ့ဒီပုံကအ
အရှုခံယုံနံတရားကိုမကင်စစ်ပါနဲ့အညီအထုတ်နေတာဆိုရင်ဣရိယာပုတ်ရှိအထုတ်တဲ့ပုဂ္ဂိုလ်ကိုအကြာကြီးအထုတ်တဲ့ပုဂ္ဂိုလ်ကိုအတာကီလမထကိုကိုကိုနှိမ့်ဆက်တာပဲအဆုံးထွက်တယ်လို့ပြောလို့မရဘူးယောဂီတွေဘုဒ္ဓဓမ္မထာနော်နိုင်ရည်ရှိအထုတ်တိုင်းလည်းအတာကီလမထလို့သွားတတ်မယ်လို့မရဘူးယောဂီတွေအပြောမှားတိုင်းတမန်တရားတင့်တယ်တွေကိယူဆိုင်အောင်နော် ဒီဘုံအပြင်တော့နာယူရှိအထုတ်ပြီးစိတ်ကလည်းပြန့်လွင့်နေတယ်အာစိတ်ကလည်းနော်ဒီမဂ္ဂင်၈ပါးနဲ့လည်းမညီညွတ်ဖြစ်သွားတယ်ဆိုတော့ဘုံ၅ပါးအိန္ဒြေ၅ပါးမညီတာပဲဖြစ်မယ်အတ္တကိလမတာတော့မဖြစ်ဘူးဒါမှဖြစ်ဘူးမဂ္ဂင်လမ်းကြောင်းကိုကျင့်နေတယ်ဆိုရင်ဒီပုဂ္ဂိုလ်ကအတ္တကိလမတာမဖြစ်ဘူးအခုကြည့်ယောဂီတွေအတုံးများနေလို့အတ္တကိလမတာဆိုတဲ့စကားကိုနော်နားလည်မှုမလွဲကြန
တော့ရှိမယ်ကြိုးစားတဲ့ဝိရိယတော့ကောင်းတယ်အဲ့ဆိုရင်တော့ဣန္ဒြေဘုံ၅ပါးမညီညွတ်ဘူးလို့ပြောလို့ရတယ်ပြောရမှာပဲမကေဟိုဟာအထကီလိုမီတာဖြစ်နေပြီမစ္စိမပရိပာမကြောက်လို့တော့ပြောလို့မရဘူးဒါမှတ်ထားနော်ဒါမှတ်ထားဒါတရားကြိုးစားတဲ့သူတွေကိုတွားယူမဝေဖန်မိစေနဲ့နော်ကြိုးစားတာကိုအထုတ်တာရုခေါ်ရမှာကိုယ်လည်းမလုံးနိုင်ဘူးလောက်တဲ့သူကလည်းဘာဖြစ်တယ်ညာဖြစ်တယ်တော့မပြောနဲ့အဲ့လိုသူကလည်းရှိသေးတယ်ဗျလူတွေကလည်းအကျင့်ပါတာအတင်းပြောတာကရိတ်တာကြီးရောက်လာရိတ်တာမှလည်းတူအကျင့်အတင်းပြောကြတယ်ချင်းချင်းလေနော်ကိုကြည့်ရမှာဘူးနော်ကိုကြည့်ရမှာဘူးကိုမကြည့်ဘူးသူတစ်ပါးကိုကြည့်နေတတ်တယ်နော်တခုတော့ရှိတာကနိမလမ်းမန်နဲ့ဝရိယကောင်းကောင်းနဲ့ကြိုးစားရင်တော့ပိုကောင်းတာပေါ့နော်ပိုကောင်းတာပေါ့အဲ့ကကြတော့ဘုန်းကြီးတို့ယောဂီတွေကဒါဝရိယသည်အရေးကြီးတယ်ဒါဝရိယနဲ့ညီညွတ်အောင်တမာတိကိုသိမြင်ပြီးအာထုတ်တင်တယ်ကာယ ानु ဘဒနာတတိပဒံရုပ်တရားကထင်ရှားနေတဲ့ရုပ်နှာတိပြားဆိုရင်ဘုန်းကြီးပြောတယ်ထိတဲ့သဘောအေးတဲ့သဘောမမြဲတဲ့သဘောငယ်လေးဆိုရင်ငယ်လေးလေးလှုပ်တဲ့သဘောမမြဲတဲ့သဘောဒီနာကတင်းနေတဲ့သဘောလဲတယ်တခါကျတဲ့အထက်အောက်ဖြစ်တယ်ဖောင်းပင်ဆိုလည်းဖောင်းပင်စသဖြင့်ဘယ်နေရာအမှတ်မှတ်ခန္ဓာကိုယ်တစ်ကိုယ်လုံးသူရဲ့တဘောကိုစူးစိုက်ရပြီးအသေးစိတ်ကြည့်အသေးစိတ်ချုပ်စူးစိုက်ပြီးကြည့်ရင်ဒါကာယ ानु ဘဒနာတတိပဒံဒီကထင်ရှားနေတာတော့မှတခါတည်းစိတ်ကအမြဲမနေဘူးငယ်လေးလည်းအမြဲမနေဘူးနှာတိပါလည်းအမြဲမနေဘူးနော်အဲ့လိုမျိုးအမြဲမနေတဲ့အခါကျတော့အမြဲတမ်းမကတ်နိုင်ဘူးပေါ့အဲ့ဆိုရင်မထင်ရှားတဲ့အရာတွေကိုအထုသဖြင့်စိတ်တ ानु ဘဒနာလို့ကင်တယ်လို့လည်းမရဘူးဒါမှကင်လို့ရသေးတယ်နော်ကင်တယ်လို့လည်းမရဘူးမထင်လည်းမထင်ရှားတဲ့နန်တရားကိုမှတ်ဖို့ဆိုတာကမလွယ်ဘူးလေပန်ဒန်းစီဆိုတဲ့စကားတော့ဝါမရှိပဲဝိလုဒ္ဓလိုဖြစ်သွားတတ်တယ်မှတ်လို့မရဘူးမဆိုလို့အကြံပြင်းတော့ရတယ်ပဲရေရှည်မှာမနိုင်ဘူးမတိုးတက်ဘူးပေါ့တရားတိုးတက်ဖို့မလွယ်ဘူးပေါ့ကိုယ့်ရဲ့ပမာဏနဲ့အင်အားမမျှတဲ့အတွက်နော်အဲ့ကကြတော့ဘုန်းကြီးတို့ယောဂီတွေကဒါလေးလဲတတိထားပြီးတော့ဒါနှလုံးသွင်းကြဒီကာယ ानु ဘဒနာကိုအထင်မသေးနဲ့အစင့်ကြော်ကျင်တဲ့စိတ်တွေစာနာမစောနဲ့အကြရနော်ကိုယ်တရားအရာမြင်ကြတော့လေဘာကြီးမှမဘာကြီးမှမဲတော့ဒါပေမဲ့ကိုယ့်ရဲ့ပမာဏကတမာတိကဘယ်လောက် level မှာလဲဒါလေးသိရတယ်တမာတိ level ကတမာတိ level နည်းနေမလွယ်ဘူးနော်အဲ့တော့စာနာမစောနဲ့တရားရကျင်တဲ့စိတ်ကတော့ဘုန်းကြီးကယောဂီတို့တာမှားတာဘုန်းကြီးဆိုလည်းအယံဆန္ဒဆိုတာတရားအယံရကျင်တာလीဒါပေမဲ့နောက်ပိုင်းမှာပြန်သုံးသက်ကြည့်တော့ဆန္ဒဆိုရင်တရားရမှုပိုင်းမှာတော့နှောက်နေသွားသေးတယ်အဲ့ဒါကြောင့်လို့ဘုန်းကြီးကပြောရတယ်ကိုတရားတာအထုတရားထုရကျင်မြကျင်ယောဂီရဲ့အလုံးပေါ်ယောဂီကတရားပုံမှန်စူးစမ်းအောင်မယောဂီရဲ့အလုံးပဲတရားကတဖြည်းဖြည်းနဲ့တရားကသူ့ဘာသူရတာသူ့ဘာသူတိုးတက်လာမှာဉာဏ်နဲ့ရင့်တန်လာလောဘဒေါသရေဆိုလည်းယောဂီကပေးရမှာယောဂီရေလုံးမဟုတ်ဘူးเนาะဒါလေးလည်းမှတ်ထားအောင်တချို့ဌာနတွေတချို့ပုဂ္ဂိုလ်တွေကလောဘဒေါသတွေကိုပယ်ခိုင်းနေလောဘဒေါသတွေကိုစွန့်ကြစွန့်ကြစွန့်ကြအဲ့လိုဟောကြဒါဒီပုဂ္ဂိုလ်တွေဘုန်းကြီးတိုက်ခိုက်နေတာမဟုတ်ဘူးเนาะဘုန်းကြီးကလည်းတရားဟောရတာလေเนาะတော်တော်များများဘုရားဟောနဲ့မညီရတဲ့တချို့ဟောတာတွေမြင်နေတော့ယောဂီတွေလွဲမှဆိုလို့အမုန်းခံပြီးပြောနေရတာတချို့ရိတ်တာတွေတော့ဘုန်းကြီးကိုတော်တော်ကိုအမြင်ကက်နေလောက်ပြီးပြောခံနေရလောက်ပြီးကိစ္စမရှိပါဘူးယောဂီတွေအမှန်တရားကိုအတိမြင်နေဆိုရင်ပြောရချိုနှက်ပါရိတ်တာတွေတချို့ရိတ်ဌာနတွေမှာအဓိကကတော့ဘုသူ့မှာမတိုက်ခိုက်ပါဘူးဓမ္မတိတန်ကြကြဖရာဟောတက်တက်ကိုပဲပြောပြတာနော်တချို့ကစွန့်ကြစွန့်ကြလောဘဒေါသတွေစွန့်ကြဒါလိုစွန့်အဲ့လိုမျိုးစွန့်လို့ရတဲ့အရာမှမဟုတ်တာကိလေသာအဲ့လိုစွန့်လို့ရရင်ဘုန်းကြီးတို့အကုန်လုံးစွန့်ပြီးတော့ရဟန္တာဖြစ်ကုန်မှာလောဘဒေါသမောဟကိုစွန့်ရမှာယောဂီအလုံးမဟုတ်ဘူး
စွန့်လို့လဲဘရောမှမရဘူးကိလေသာစက်တလောက်ပင်ပယ်လို့မရဘူးပေါ်လာမှာပဲယောဂီလောက်ကမကင်၈ပါးသူတော်ကောင်းတရားကိုအားထုတ်ရမှာယောဂီလောက်ယောဂီကဒီတရားတွေကိုကြိုးစားအားထုတ်လာပြီဆိုရင်ယောဂီတဖြည်းဖြည်းနဲ့တတိအားတွေတမာတိအားတွေကောင်းလာမယ်တရားဝရိယတတိတမာတိပညာအိန္ဒြေတွေညီညွတ်လာမယ်မျှတလာမယ်ညီညွတ်တဲ့ညီညွတ်လာပြီဆိုတာနဲ့ဒါသောတာပန်တက္ကသကံအနာဂံယဟနာဆိုတဲ့အဆင့်တွေတရားကလောဘဒေါသတွေကိုပယ်သွားမှာဖြတ်ချတော့မှာယောဂီတို့ရဲ့အိန္ဒြေ၅ပါးဘု၅ပါးကပယ်သွားမှာမဉ္ဇဉ်ပယ်သွားမှာယောဂီကပယ်လို့မရဘူးနော်ပယ်ရင်လည်းတင်ညာနဲ့ပယ်တယ်ပဲခေါ်သွားလိမ့်မယ်အဲ့တော့တချို့တွေလောဘဒေါသတွေပယ်တယ်လည်းပြောတယ်သူတို့ကတော့ပြောရင်မကြိုက်ချင်မကြိုက်ဘူးဆိုမှတော့ဒေါသဖြစ်နေပြီလေသူတို့ရဲ့အာနေချက်ကိုတော့ထောက်ပြရင်ဒေါသထွက်နေတယ်ပြောတော့လေသူတို့ကကိလေသာတွေပယ်တယ်လည်းပြောသေးတယ်နော်တချို့လဲငါဆိုတာမရှိဘူးမရှိဘူးဆိုတာဘလောက်ပြောပြောတကယ်ဝေဒနာနဲ့ကြုံရရင်ငါနာတယ်ဆိုတဲ့အစွဲရလာတာပဲလောကနာဆိုရင်လည်းကြုံရရင်ငါဆိုတဲ့အစွဲရလာတာပဲဒီတက္ကာတိတိဆိုတာပယ်တာလွယ်တာမှတ်လို့ယောဂီနော်အဲ့ဒါတချို့ကအဲ့လိုဖြစ်နေနော်အဲ့ဒါကြတော့ဘုန်းကြီးတို့ယောဂီတွေကသူတစ်ပါးအာနေချက်တိမိမိအတွက်ကိုယ်အတွက်သင်ခန်းစာဒါလေးမှတ်တာဗါတယ်လေယောဂီတွေသူတစ်ပါးအာနေချက်တိကိုယ်တွေတင်ငန်းစာပဲသူတစ်ပါးကိုဝေဖန်ကဲ့ရဲ့အပြစ်တင်နေအတ္တဝတရားတွေတိုးပါလိမ့်ဘာလို့ပြစ်တင်ဘာမှအကျိုးမရှိဘူးသူတစ်ပါးမကောင်းကြောင်းပြောတယ်သူတစ်ပါးကိုအပြစ်တင်နေဆိုတာအတိညာတိမ်ဖင်းတဲ့စိတ်သက်အဆင့်တန်းနှိမ့်ချတဲ့သူတွေအလုံးယောဂီတွေမှတ်ထားဗါတယ်လေသူတစ်ပါးအကြောင်းသူတစ်ပါးအတင်းဖင်းတွေပြောတဲ့သူတွေစိတ်သက်အတိညာနှိမ့်ချတဲ့သူတွေစိတ်သက်ညာရေမပြည့်ဝတဲ့သူအဲ့ပုံကိုယ်တွေကအလုံးပဲဘာမှအကျိုးမရှိဘာလို့မနော်ဒါပေမဲ့သူတစ်ပါးအကြောင်းကိုပြောတဲ့အခါမှာသူတစ်ပါးရဲ့အားနည်းချက်တွေကိုမြင်ရင်နော်သူ့ကိုအပြစ်တင်ဝေဖန်ခြင်းထက်ဩငါတင်ငန်းစာရောငါသူ့လိုမမောင်းနေရမယ်ကောင်းတဲ့သူတွေတော်တဲ့သူတွေတွေ့ရင်ဟာအရန်အားကြပြီငါလည်းသူ့လိုတော်အောင်ကြိုးစားမယ်သူ့ထက်တော်အောင်ကြိုးစားမယ်နှိမ့်ကြတဲ့သူတွေနီးလွဲလန်းလွဲဖြစ်သွားတဲ့သူတွေမှားနေတဲ့သူတွေအစွန်းထွက်နေတဲ့သူတွေမြင်ဩအဲ့လိုဖြစ်သွားတာနော်အဲ့ဆိုဩသူအဲ့လိုကြီးဖြစ်တော့တတော်ကိုအစ်စ်မပြေတာပဲအဲ့တော့ငါတို့လိုမဖြစ်အောင်နေရမယ်နော်အဲ့လိုမျိုးအပြုတ်သဘောဆောင်ပြီးရောအကျိုးရှိအောင်နေရတရားဆိုတာကစိတ်တက်တည်တရားတွေအတိညာဉ်တွေဆိုတာကကိုယ့်ကိုယ်ကိုမြင်မှမြင်တာဟုတ်နော်ယောဂီတွေကိုယ့်ကိုယ်ကိုမြင်ရတာဘုရင်ဟိုရက်ကယောဂီတွေဆုံးမတယ်ယောဂီတွေလှုပ်အလှုပ်ရလာဗာဆုံးမလဲဆိုတော့ဒါအကျွန်ုပ်ဤအာနေချက်များဆိုပြီးစာရေးပြီးတော့ကိုယ်အာနေချက်တွေတစ်ခုချင်းစီစာရွက်ထဲမှာချရေးပြီးရင်အာမနာနဲ့စဉ်းစားအောင်မကြံသေးတယ်ကိုယ်ပြီးမထင်နဲ့စဉ်းစားရင်ထွက်လာအောင်မှစဉ်းစားထွက်လာပြီးတော့ထွက်လာတဲ့အာနေချက်တွေကိုချရေးပြီးတော့အရေးကြီးဆုံးအာနေချက်ကိုနံပါတ်1ဟောဒုတိယအာနေချက်ကိုနံပါတ်2เนาะအဲ့လိုမျိုးအစဉ်အတိုင်းပြန်စီစဉ်ပြီးတော့တစ်ခုချင်းစီကိုဖြုတ်ရအောင်เนาะဒါလေ့ကျင့်ရတယ်အဲ့လိုမျိုးလောရတာပဲကိုပြုတ်ပြင်ချင်းတရားထုတ်ခြင်းကမိမိရဲ့အာနယ်ချက်မိမိအပြစ်ကိုမိမိရှာခြင်းခန္ဓာရဲ့အရှိတရားကိုရှာခြင်းခန္ဓာရဲ့အရှိတရားကဘာလဲဒုက္ခသစ္စာတရားမလို့မကောင်းဘူးအစင်မပြေဘူးအဲ့ဒါဒုက္ခသစ္စာပဲယောဂီဒါခန္ဓာကိုယ်ကြီးကယောဂီတို့ကိုဒုက္ခသစ္စာကြီးပါလို့ယောဂီတို့ဟောနေတာယောဂီကတရားနာလေအဲ့ဒါကိုငါကမလုပ်ချင်ဘူးတော့မလုပ်နိုင်နဲ့ငါမမက်ချင်ဘူးဟာတရားမှတ်မယ်လုပ်တော့ရှိသေးတယ်နော်နှာတိပြားလေးမှတ်နေတော့ဖောင်းပိန်ငယ်လေးလေးမှတ်နေတော့မှာအာလာပြန်ပြီခန္ဓာကိုယ်ကဖောက်ပြန်ပြန်ပြီကိုယ့်ကိုယ်ကိုအားမလို့အားများစေဖြစ်တော့ဖြစ်တာပေါ့ဒါပေမဲ့ဒါကသူ့အလုပ်ကိုခန္ဓာကဒုက္ခသစ္စာယောဂီကဒီအာနာပါနမှတ်မှတရားမှမဟုတ်ပဲနော်တမာတိတော့အတင်းအသင့်ရှိအောင်တမာအာနာပါနနဲ့တည်ထောင်ပြီးတော့ခန္ဓာကိုယ်ကပြတဲ့ဒီဖောက်ပြန်ပြောင်းလဲတဲ့သဘောတွေကိုယောဂီကလိုက်ပြီးတော့ကြည့်နေရမှာလိုက်ပြီးသိနေရမှာခန္ဓာဒုက္ခသစ္စာပြအဲဒုက္ခသစ္စာကိုမြင်အောင်ကြည့်ပိုင်းပိုင်းခြားခြားကြည့်ဒီဒုက္ခဘာကြောင့်ဖြစ်တာလဲဘာလို့လဲယောဂီဒုက္ခဘာကြောင့်ဖြစ်တာလဲဒုက္ခသစ္စာသည်ဒုက္ခဆင်းရဲကြောင့်သစ္စာအမှန်တရားဒုက္ခသစ္စာယောဂီတို့ကြုံတွေ့နေရတာဒါသစ္စာ၄ပါးတရားတွေပဲတရားကြီးကိုယောဂီတို့ကဘုန်းကြီးတို့ကဒုက္ခသစ္စာထင်တာဟုတ်နော်ကိုပဲပြင်နေကြတာစိတ်ကိုမပြင်ဘဲနဲ့ရုပ်ကိုပြင်နေကြတဲ့သူတွေများတယ်နော်အခုကကရုပ်ရောစိတ်ရောပြင်တင်တာပေါ့လေရုပ်ကတော့အတင်းအင့်ပြင်ကြပေါ့မပြင်နဲ့ပြောလဲပြင်ကြမှာမို့လို့ပြောနေတာနော်ပြင်ပေါ့ရုပ်ကိုလေအတင်းအဲ့တော်ယူပေါ့ဘာအဓိကပြင်ရမှာကစိတ်ကိုပြုပြင်ရမှာနော်အဲ့ကြတော့ဘုန်းကြီးတို့ယောဂီတို့ကစိတ်မိမိရဲ့အားနဲ့ချက်ပြုပြင်ရမှာကဲထားအဲ့ဒါဒုက္ခသစ္စာဆိုတဲ့ဒီခန္ဓာရဲ့ဒုက္ခသစ္စာကို
ဖះကအစိုးဆုံးညတိရမှာပိုင်ပိုင်ချာချာတိအောင်ရောက်ပြီးတော့ခုဒုက္ခကိုသိတယ်ဆိုတာကနည်းသေးတယ်အဲ့ချက်တိမ်မွေးတဲ့ဒုက္ခတွေဒုက္ခဆိုတာကိုမြင်တဲ့မြင်အောင်သိရမှာသိတယ်ဆိုတာကအစိုးဆုံးညအကုန်လုံးကိုသိရမှာပိုင်ပိုင်ချာချာအသေးစိတ်သိတာပြီးဆိုမှဒုက္ခကိုမလိုချင်တဲ့စိတ်ဖြစ်လာခန္ဓာကိုမလိုချင်တဲ့စိတ်ဖြစ်လာခန္ဓာကိုယ်ကြီးကိုဘုန်းကြီးတို့ယောဂီတွေတရားအထုတ်ခြင်းသည်ဝိပဿနာတရားအထုတ်ခြင်းသည်အလွယ်ပြောရရင်မိမိကိုယ်ကိုယုံမောအရှုမှတ်ခြင်းဘုရားအရင်ပြောဘူးလေအလွယ်ပြောတဲ့စကားမိမိကိုယ်ကိုယုံမောအရှုမှတ်ဘာလို့လဲလောကမှာအချစ်ဆုံးကဘာလို့လဲမိမိကိုယ်ကိုပဲအချစ်ဆုံးဖြစ်တဲ့ဒီခန္ဓာကိုယ်ကြီးကိုယုံမောစရာအကောင်းဆုံးလို့ယောဂီကနားလည်သွားပြီဆိုရင်ကိုယ့်ကိုယ်ကိုမှမချစ်တော့ဘူးဆိုတော့ဘုရားမှချစ်စာအကြောင်းမရှိတော့ဘူးနော်ဟုတ်ပြီလားဒီငါကဒုက္ခပေးနေတာအဲ့ငါအောင်မုန်းနိုင်အောင်ကြိုးစားဒေါသနဲ့မုန်းဖို့ပြောတာမဟုတ်ဘူးနော်အတိဉာဏ်တတိဉာဏ်ပညာနဲ့မုန်းဖို့အဲ့တော့ယောဂီတို့ဒုက္ခသစ္စာဆိုတော့ယောဂီတို့မုန်းခိုင်းနေတာခန္ဓာကိုယ်ကြီးကယွန်စရာကြည့်မုန်းစရာကောင်းတယ်ဒါကြီးဆွဲလဲစရာမဟုတ်ဘူးဒုက္ခတို့ဒုက္ခခဲကြည့်ဘယ်ဘဝမှမကောင်းဘယ်ခန္ဓာမှမကောင်းဆိုတော့ယောဂီတို့ခန္ဓာကတရားဟောနေနော်ဘုန်းကြီးဆိုရင်လည်းအဲ့လိုပဲအခုဆိုတရားတော်တော်ဟောတယ်ဘုန်းကြီးခန္ဓာကိုယ်ကအဲ့ဒါသူခန္ဓာဟောတဲ့တရားဘုန်းကြီးကပြန်နာတယ်ယောဂီတို့လည်းတရားဟောရင်းတယ်လေမနက်ကလည်းတရားနာနေရတာနော်ဘုန်းကြီးခန္ဓာဟောတဲ့တရားကိုအခုလည်းနာနေရတာဘာဖြစ်လဲဆိုတော့ဘုန်းကြီးကယောဂီတို့သိပါတယ်ဆိုပြီးတော့အာရပါရပြောဘုန်းကြီးကိုယ်တိုင်ကလေအားနည်းတယ်လေအားနည်းပြီမဲ့ဇောနဲ့ပြောတရားဟောပြီလို့ဆိုရင်လုတ်ကိုမလုတ်နိုင်တော့မောပြီးကြံခဲ့တာနော်မောပြီးကြံခဲ့ပြီးတော့မောတာတော့နဲ့အမောမပြေဘူးအဲရေလေးတောက်လဲဇင်းညာလေးရှောက်လိုက်တရားလေးအရင်ပြပြီးနေလိုက်ညာအဲ့လိုနဲ့မိုးလင်းသွားတာညာတမေးမှမမေးရသေးဘူးမနဲ့လည်းမအိပ်ရသေးဘူးမကျင်းဖြစ်ဘူးမနေ့ရသေးရနော်နည်းနည်းအရင်ဟောစဉ်တော့အဲ့ကုမအိတ်တာပါအရင်ကအခုနောက်ပိုင်းကျတော့အေးပြန့်ရင်ကျမ်းမာရီကထိခိုက်တတ်တာနဲ့ဆရာဝန်တွေလည်းလျှောက်တာများတော့ခန္ဓာကိုယ်ကြီးချစ်လို့တော့မဟုတ်ပေမဲ့ခန္ဓာကိုယ်ကြီးခိုင်းစရာတွေရှိသေးတယ်ဖြစ်တဲ့အတွက်ခိုင်းစရာတွေရှိသေးလို့ခန္ဓာကိုယ်ကြီးကဘုရားမွေးမြူပေးနေတာဒါပေမဲ့ငါတော့ကျမ်းမာရီလေးကောင်းခဏလောက်တော့မေးမယ်ဆိုပေမဲ့လည်းဘာဖြစ်လဲဆိုတော့ကြောက်ကူထဲမှာနေတဲ့တန်ဟာသူများတွေနဲ့တော့မသိဘူးတခြားပုံကိုယ်ကြီးဘုန်းကြီးကကြတော့တော်တော်ကိုဘုန်းကြီးကြောက်ကူကအရင်တော့ကဒီလိုမဟုတ်ဘူးတဘာအခုကတဘာကဒီတဘာဝပတ်ဝန်းကျင်နဲ့အဆင်ပြေအောင်ဘုန်းကြီးကတဘာဝမပြတ်ပြုပြင်ထားတယ်ဘုန်းကြီးအခုဒီကြောက်ကူပါလေအရင်တုန်းကကြောက်စရိတ်တွေအများနဲ့ကြားတယ်လင်းနို့တွေအများများတယ်ဒီလင်းနို့ချေးဆိုတာကတခြားကြောက်ကူတွေထဲတော့ပိုပေါ်တလို့ပဲအဲ့ဒီကြောက်ကူအနံ့ဇိုးတွေကိုဘုန်းကြီးကလင်းနစ်ခွဲလောက်၅နှစ်နီးပါးလောက်ကြောက်ကူထဲမှာပဲအောင်ရှူတော့ရှူမိတာပေါ့နော်ဒီအောက်ဆီဂျင်မပြည့်တဲ့အဲ့အနံ့ပြင်းတာယောဂီတွေနော်၅မိနစ်လောက်နေကြည့်လဲဘယ်လောက်ခံစားခတ်လဲဆိုတာအဲ့ဒါကြီးကိုဘုန်းကြီးကလင်းနစ်ခွဲလုံးနေခဲ့တာအဲ့တော့ဘုန်းကြီးကအသားတွေကပြာနှမ်းနေတာအဲ့ဒီဆိုပါစေလက်သေးတွေဆိုရင်ပိုတိတာတယ်ပြာလက်ဖွားတွေဆိုရင်ပြာကြီးပြာနေတာခန္ဓာကိုယ်ကအစိတ်တင့်တယ်လို့ဖြစ်နေအောက်ဆီဂျင်တွေကျပြီးတော့အဲ့လိုဖြစ်တော့အခုဆိုရင်ဘုန်းကြီးကကြောက်ကူတွေကိုအမြဲမသွားတော့ဘူးနော်မိုးရည်ဆိုရင်တိတ်မသွားခဏတည်းဖြစ်လာပဲနှွေနဲ့စောင်းဆိုရင်တော့တော်တော်အထုတ်တယ်အမြဲတည်မတုံဖြစ်တော့ဘူးဟောဘာလို့ဘုန်းကြီးကျမရင်အရာဆရာဝန်တွေလည်းလျှောက်တော့ဒါပေမဲ့ကြောက်ကူကတော်တော်လေးကြမ်းမာရင်လည်းညီညွတ်သွားပြီအခုကတော့ဘုန်းကြီးကလင်းဝင်လေးတွေတွေကောင်းအောင်ဒီကြောက်စက်ရည်တွေအကျနေတော့အောင်တဘာဝမပြည့်ပြုတ်ပြင်ထားတယ်နော်ဒီကြောက်ကူထဲမှာလည်းအထုတ်လို့ကောင်းတယ်ဒါပေမဲ့ဘုန်းကြီးကြမ်းမာရေးကအရာကိုလှုပ်ရှားနေရှိတာ ਉਹ နဲ့အပေါ်မှာပဲနေများတာတောင်အောင်ဒီကူကိုဘုန်းကြီးကြောက်ကူကတောင်ချင်မှာရှိရမို့တောင်ကပေးရံမှာရှိရတောင်ဆောင်မှာဘုန်းတော်ကတောင်ထိတ်မှာရုပ်ပြဆောင်နေစောက်ထားတယ်ကြောက်ကူကတောင်ကပေးရံမှာတောင်ဟုတ်တောင်အောင်နဲ့တက်တက်နော်တောင်ချီရတက်တက်တောင်ကြီးအောက်မှာကြောက်ကူကအပေါ်မှာအလဲမှာပေါ့ဘုန်းကြီးကြောင်းနေဆိုင်အဲကြတော့အဲ့ကြောက်ကူထဲမှာနေတော့အဲ့လင်းတို့ခြေရှူတဲ့ကဘာဖြစ်လဲဆိုတော့တခါတလေသူ့အစိတ်တင့်တယ်လို့ဖြစ်တယ်ခန္ဓာကိုယ်ကနော်ဘလို့ဖြစ်လဲဆိုတော့တခါတလေဆိုအယံပူတာဘုန်းကြီးကကြောက်ဒီကြောက်ကူရဲ့တဘာဝကလင်းတို့မရှိလင်းတို့ခြေကြောင်းလင်းတို့အနံ့နေကြောင်းမဟုတ်ရင်တော့မှကြောက်ကူရဲ့တဘာဝကအပြင်ရာဒီဥတုနဲ့ဆန့်ကျင်ဘက်ကိုနော်နှလုံးအားတွေအသေးအားတွေအဆုတ်အားတွေနည်းနေတယ်ကြောက်ကူထဲမှာရှိရှိနေတချို့ကြောက်ကူတွေကဒီကြောက်ကူချင်းတော့အမျိုးသားရင်မတူဘူးပေါ့နော်ကိုယ်ရဲ့လှိုင်းတွေသူတို့ရဲ့ဆွဲအားတွေရှိတယ်ကိုယ်ရဲ့ဆွဲအားတွေကိုယ်တစ်လုံးနဲ့တစ်လုံးမတူဘူးဘာကြောက်ကူညာကြောက်ကူဒါဟုတ်လို့သူ့တည်နာပြုချက်တွေကလေးလာကြည့်တေးလိမ့်မယ်အဲ့ကြတော့ဖုန်းကြောက်ကူကကြတော့အစင်တုံးကကြမ်းမိုင်နဲ့လုံးဝမမီတဲ့ကြောက်ကူကြီးအဲ့တုံးကအရင်တုံးကပေါ့နော်အဲ့ကြတော့ဖုန်းကြီးကအဲ့လိုနေခဲ့တော့အခုကကြောက်ကူတည်းမနေတော့ဘူးဆိုပေမဲ့လည်းအဲ့တန်ကဘာဖြစ်လဲဒီနှာခေါင်းပိတ်တယ်ပူအေးမမြဘူးသူများတွေပူရင်ဘုန်းကြီးကအေးရင်အေးတယ်တခါစလေသူများတွေအေးရင်ဘုန်းကြီးကပူရင်ပူနေတာခုဆိုရင်အေးတယ်အပြင်ကအသားရည်တွေကအေးနေပြီမအတွင်းကပူနေတာအထူးသဖြင့်ကြောကုန်းပေါ့ဘုန်းကြီးကြောကုန်းနေရာကအရပ်ပူတာအဆုတ်နေရာကြောကုန်းနေရာဘယ်လောက်ထိပူလဲဆိုရင်ယောဂီတွေ
အဲဒီမျက်နှာတော့ပေါ်ပါရေစော့ရေစုပြီးအဲ့အေးနေတာရေကလည်းဘုန်းကြီးတို့ဒီကရေကသူ့တဘာဝကိုအေးနေတာနော်အေးနေတဲ့ရေဖလားထဲမှာရေစုပြီးဘုန်းကြီးကြောကုန်းကိုကတ်တယ်ကိုကိုကိုပေါ့နော်အဲ့ဒီမျက်နှာတော့ပေါ်ကအဆူကြီးက၆သွားအဲ့ဒီမျက်နှာတော့ပေါ်ကကန်ကြည့်လိုက်ရင်၄၅မိနစ်လောက်နဲ့၆သွားအဲ့ဒီမျက်နှာတော့ပေါ်ကကန်လိုက်ပူပူကြီးအဲ့ဒါပြန်ရေညက်ရေပဲတိုက်တယ်လို့ကိုကိုကိုလောက်ရတာအဲ့ညရတယ်အဲ့လိုလောက်ရင်းနဲ့မိုးလင်းသွားနော်အာရေမနေ့နှစ်နာရီရေတခါချိုးတယ်မနေ့၃နာရီခွဲအဲ၄နာရီခွဲရေတခါချိုးတယ်ဘုန်းကြီးညအရင်ပူတာအမှန်အေးနေတာသူများရဲ့အေးနေတဲ့အချိန်စောင့်ချုံနေရတဲ့အချိန်ဒီကျောကုန်းကအရင်ပူအာခနာကိုယ်ကဖောက်ပြန်တရားဟောတာကိုပြောပြတာအဒုက္ခသစ္စာကြီးကျောကုန်းကိုပူပြန်ရေချိုးရင်တော့မှရင်ဘက်ကိုတိတ်မချိုးရဘူးဘုန်းကြီးကလည်းရင်ဘက်ကအေးလေဒီနှာခေါင်းကပိတ်ဦးမယ်ရင်မချိုးပြန်ရင်လည်းကျောကုန်းကပူသေးတယ်ခနာကိုယ်တကူထဲမှာဖောက်ပြန်နေတာကိုပြောပြအဲ့ကြတော့ရေပန်းကနေရေချိုးရင်အဲရင်ဘက်တော့ဆိုတာပေါ့ရင်ဘက်ကိုတိတ်ပြီးမလောင်းတိတ်ပြီးမချိုးပြဘူးလောင်းတော့လောင်းတာဆိုပေမဲ့လည်းကြောကုန်းပဲအဓိကလောင်းနေရတယ်ရေကကြောကုန်းကပူတာရင်ဘက်ကအေးသွားရင်လည်းအဲဟိုဟာဒီနှာခေါင်းပိတ်တယ်တည်တယ်တက်ရှူကကြက်တယ်တည်တယ်ခနာကိုကြီးတရားဟောနေတာပြောပြတယ်အခုလည်းဒီလုံးဝမနာဖြစ်သေးဘူးမအေးဖြစ်သေးဘူးဒါပေမဲ့ဘာမှမဖြစ်ပါဘူးနော်နည်းနည်းတော့အားနေတာပဲရှိပါတယ်ယောဂီတွေတို့တရားဟောနိုင်ပါသေးတယ်ကိစ္စမရှိပါဘူးနော်ပြောလို့တာကခန္ဓာကိုယ်ကဟောတဲ့တရားဘုန်းကြီးနာနေတယ်အဲ့လိုပဲဘုန်းကြီးတို့တခုလိုချင်တခုတော့ပေးဆက်ရတာပဲလေနော်တရားရချင်တယ်ဆိုရင်ကျမကြီးဆိုတော့အလုတ်လုတ်ရင်းနဲ့တခါတလေတရားလမ်းကြောင်းတခုဇောက်ချလုတ်သွားရင်ဝေကျွေးကြောင်ရောအလုတ်တခုတရားရချင်တဲ့အခါကျတော့ခန္ဓာကိုယ်ကိုလည်းဒီငက်ကွက်မှုမရှိတဲ့အခါမှာခန္ဓာကိုယ်ရဲ့ဖောက်ပြန်မှုတွေခန္ဓာကိုယ်ကြီးကိုဂရုစိုက်မှုအားနေသွားတဲ့အခါမှာခန္ဓာကိုယ်ကြီးရဲ့တဘာဝယုံရင်မှုတွေတော့ရှိတာပေါ့ဘုရားနောင်တော့မရပါဘူးတရားအထုတ်ခဲ့တဲ့အတွက်ဒီလိုမျိုးတွေဒီအသက်ရွယ်မှာအဖို့တယောက်လိုဖြစ်နေပြီမဲ့ကျမကြီးကအဲ့လိုမျိုးတွေဖောက်ပြန်ပြီမဲ့လေနောင်တော့မရဘူးဒါဝဲကျွေးဆက်တာလည်းဖြစ်တယ်ကိုလှုပ်ခဲ့တဲ့အလုပ်တီကောင်းတဲ့အလုပ်လှုပ်ခဲ့တယ်အဲ့လိုလှုပ်ခဲ့လို့လေရင်ကျက်မှုတွေတံပါမှုတွေအသိဉာဏ်တွေအများကြီးတိုးပွားသွားတယ်ဒါပေမဲ့ပေးဆက်ရတာကကိုယ့်ရဲ့ကျမကြီးတွေပေးဆက်ရတယ်ဒါပေမဲ့ရလာတဲ့အသိဉာဏ်တွေဆိုရင်တော့အများကြီးတံပါတယ်ပေးဆက်ရတာမြတ်ပါဒါပေမဲ့ခန္ဓာကိုယ်ကတရားဟောတာပြောပြအခုလည်းယုတ်တို့တရားဟောကံဒီဒါမျက်နှာတော့ပွားကြီးရေစုပ်ပြီးပဝါကြီးကြောကုန်းကတ်ထားတာဆော့ဆော့ကနေအရန်ပူနေတော့ကတ်ပြီးတော့အရာတရားဟောကံဒီလေးရန်လုပ်လာတာပူတာယောဂါကလည်းအထူးဆန်းပြနော်သူများရောဖြစ်ဖို့လာတော့မသိဘူးခွေးကနှာခေါင်းပိတ်တဲ့အဆင့်တက်ကိုလွန်နေတာဒီမန္တလေးလည်းတချို့စေးရုံစေးခန်းနေပြဘူးလေအရင်တော့ကဟိုးအရင်တော့တော့မပြဖြစ်ဘူးပေါ့လေခွေးကအဲ့တုန်းကလည်းကုပေးမဲ့လူလည်းမရှိဘူးနော်တော်တဲ့တရားတို့တော့လူလည်းလူမဲ့တိသူမဲ့တိနေတော့လေကိုပေးမဲ့လူလည်းမရှိဘူးဘာမှလည်းမပြောဘူးစကားလည်းမပြောတရားလည်းမဟောဘူးအဲ့လိုဆိုတော့ကောက်ကိုပေးပြီးနေခဲ့တာနောက်ပိုင်းမှာဘုန်းကြီးအသက်29နှစ်အရွယ်ရောက်တော့ရန်ကုန်ကဘုန်းကြီးကိုကန်တက်လာတဲ့မယ်ကလေးတို့ကကုပေးတာအဲ့ဒါစပြီးတော့စေယုံကိုနောက်ဘုန်းကြီးတခြားဒီကံတော်ကြီးလည်းကုပေးကြုံရင်ကြုံတယ်လို့ကုပေးတော့အရင်နဲ့ဆိုင်တော့နည်းနည်းတော့တတ်တာတယ်လို့ရှိတယ်ဒါပေမဲ့မပြောက်ဘူးဒါဝက်ကျွေးပေါ့လွန်ခဲ့တဲ့ဘယ်နှလားလောက်ကလဲနော်ဒီလွန်ခဲ့တဲ့ဒီ၈လဝင်းကျင်လောက်ကထင်တယ်တောင်မို့တစ်နှစ်ဝင်းကျင်လောက်နော်အဲ့လောက်ကပျောက်သွားသေးတယ်ဘုရားနော်ရန်ကုန်ကတိုင်းစေးတွေတောက်ပြီးတော့ရန်ကုန်ကဒီကဓမ္မတွေပြီးပို့တဲ့တိုင်းစေးတွေတောက်ပြီးတော့ပျောက်သွားတော့ဟာငါတော့ပျောက်ပြီလို့ထင်တာနောက်ကျတော့အေးအေးတွေအရန်ပြန်မိတော့ပြန်ဖြစ်ပြန်ဩယောဂခန္ဓာကိုယ်ကြီးကခန္ဓာကဟောတာဒုက္ခသစ္စာဒါကိုဘုန်းကြီးကနားရတယ်လက်မခံလို့မှမရတာခန္ဓာကြီးရတာမှာတော့ပယ်ထားလို့လည်းမရအောင်စွန့်လို့လည်းမရသေးဘူးလေဒီခန္ဓာကိုယ်ကြီးကအတုံးမကြပြီပဲအကျိုးရှိအောင်တော့ရတဲ့လောက်တော့အတုံးချရမယ်အကျိုးရှိအောင်မဂ္ဂင်၈ပါးနဲ့အတုံးချတဲ့ရင်လေဒီခန္ဓာကိုယ်ကယုတ်လို့တရားရစီတာနော်နော်ခန္ဓာကိုယ်ကအရင်တည်ပြီးတော့တရားလို့ရအောင်အထုတ်လို့ရတယ်အတုံးမကြတဲ့ရင်တော့ခန္ဓာကိုယ်ကြီးကဖနှက်ဆုပ်လို့တော့တန်ဖိုးမရှိဘူးနော်ယုတ်လို့ခရီးသွားတဲ့အခါမှာကိုယ်ဖနှက်လေးကိုယ်ပါသွားတဲ့ဖနှက်အဆုပ်လေးကိုကိုယ်နဲ့တိတိဖြစ်စေမတိတိဖြစ်စေကိုယ့်ရဲ့မိတ်ဆွေတွေမှာအိမ်တဲအိမ်မှာဒီဖနှက်လေးကိုကျွန်တော်ကျမခဏလောက်ထားခဲ့ခြင်းလို့ပါနော်ဘယ်သွားမလို့ဒီအစုပ်လေးဒါလေးထားခဲ့ခြင်းလို့ပါအိမ်မှာခဏလေးပဲပြန်လာရင်ယူပါမယ်ဆိုပြီးတော့ပြောတော့နော်သူတို့ဘယ်နှစ်နာရီဘယ်ချိန်တော့ပြန်ရောက်မှာအဲ့ကြရင်တော့ပြန်ဝင်ယူပါမယ်နော်ခဏလေးအဲ့လိုပြောအေးထားခဲ့လို့ပြောမှာနော်ဒါပေမဲ့ယောဂီတို့ရဲ့လူသေးအလောင်းကိုအလောင်းကောင်ကြီးယောဂီတို့တည်တော့တယ်ယောဂီတွေခန္ဓာကိုအတုပအလောင်းကြီးကိုအဲ့လိုမျိုးတခြားနေရာမှာတခြားအိမ်တွေတခြားဆိုင်တွေတခြားဒေသတခြားနေရာတွေမှာအဲ့လိုခဏလောက်ထားခဲ့ခြင်းလို့ပါဒီအလောင်းကြီးကိုနော်ခဏနေလာပြန်ယူပါမယ်ဆိုပြီးတော့အဲ့လိုမျိုးထားရင်ဘယ်သူမှလက်ခံဘူးဘယ်သူမှလက်ခံမှာမဟုတ်ဘူး
နော်အကြောတော့ခန္ဓာကိုယ်ကြီးကအတော့မချတတ်ပြန်တော့လေဖနှက်ဆုပ်လောက်တော့တဘုံမရှိဘူးနော်ဖနှက်ဆုပ်ကမှသူများတွေအာနာပါနာလက်ခံလို့ရအလောင်းရောက်တော့လူတွေကယွန်းနေကြောက်တယ်လေနော်ဒါပေမဲ့ဘုန်းကြီးတို့အကျိုးရှိအောင်အတုံးချတတ်ဖို့တော့လိုတာပေါ့ဒါကလည်းဖះရှင်ပွင့်မှဒီနည်းကတိရတာကိုအဲတော့ခန္ဓာကိုယ်ကြီးအတုံးမကြပြင်မဲ့လေအကျိုးရှိအောင်ဘုန်းကြီးတို့ကတရားရှုမှတ်တဲ့ရင်နိဗ္ဗာန်ကဘယ်မှာရှိရလဲခန္ဓာကိုယ်ထဲမှာရှိတယ်ဟာခန္ဓာကိုယ်ဘယ်နှားလေးမှာလဲအဲ့လိုပြောတာမဟုတ်ခန္ဓာကိုယ်မှတ်ရင်လည်းခန္ဓာကိုယ်ရှုမှတ်ရင်လည်းနိဗ္ဗာန်ရောက်သွားမှာနိဗ္ဗာန်အပြင်မှာရှာဖွေရမှာမဟုတ်ဘူးဟုတ်ပြီလားယောဂီတွေနော်ဘုန်းကြီးတို့ဖះရှင်လက်ထက်ကလောတကနိဗ္ဗာန်လောတကနတ်သားဆိုတာရှိတယ်ဒီနတ်သားကအခါတဘာမှာမြတ်စွာဘုရားကိုလမ်းလျှောက်တယ်ဘုန်းတော်ကြီးတော်မတော်မြတ်စွာဘုရားဖျားတူတော်လောကရဲ့အဆုံးကိုဇံပင်ရဲ့တကိုးတွေနဲ့အရောက်သွားလို့ရနိုင်ပါတယ်လားဘုရားမိလျှောက်တယ်အဲဒီမှာဘုန်းတော်မြတ်စွာဘုရားကမရဘူးလေနော်လောကရဲ့အဆုံးကခန္ဓာကိုယ်ထဲမှာခန္ဓာကိုရှုမှတ်မှရပါကဲထားဒါနောက်ခွင့်တင်ထပ်ဟောပြီးအဲကြတော့ယောဂီတို့ကဒုက္ခကိုမြင်အောင်ကြည့်ရမယ်ဒုက္ခကိုမြင်အောင်ကြည့်ရဘယ်လောက်ထိမြင်အောင်လဲပိုင်းပိုင်းခြားခြားမြင်ရမယ်ယောဂီတို့တခုဒုက္ခမြင်နေဆိုတာနဲနေသေးတယ်အဲ့ထက်ကိုမြင်ဖို့လိုသေးတယ်။ဇာတ်လုံးမပြည့်သေးဘူး။ဒုက္ခရဲ့တဘောဒုက္ခဘလောက်ဒုက္ခရောက်တယ်လဲ။ဒုက္ခတွေအရင်ခန္ဓာကိုယ်ကြီးကဒုက္ခတုံးကြီးဒုက္ခခဲကြီးဒုက္ခသစ္စာကြီးဆိုတော့ယောဂီကပိုင်းပိုင်းခြားခြားအသေးစိတ်ဇာတ်လုံးပြည့်သိလာပြီဆိုမှခန္ဓာကိုယ်ကိုမလိုချင်တဲ့စိတ်ကဖြစ်ပါဘူး။ဒီတိုင်းဆိုရင်တချို့ကဆူတောင်းတယ်နော်။အာဘယ်ဘဝမှာဘာဖြစ်ရပါစေအာဘလောက်ချုံမောရပါစေရုပ်ရည်အဆင့်လှပါပါစေတင့်တယ်ရပါစေအော်ဒုက္ခကိုမမြင်လို့ဆုတောင်းကြရလေဘယ်ခန္ဓာပဲရရဒုက္ခဒုက္ခပဲလေနော်ကဲထားပါတော့အဲ့တော့ခန္ဓာရဲ့ဒုက္ခသစ္စာကိုယောဂီကမြင်ရမယ်သိရမယ်ပိုင်းပိုင်းခြားခြားသိရမယ်သိလာပြီဆိုမှဒုက္ခကိုမလိုချင်တဲ့စိတ်ဖြစ်သွားတယ်အခုယောဂီတို့ဒုက္ခခန္ဓာတရားဟောတာနားမှာညောင်းရင်ကြိုက်တယ်မူးတယ်ဝေးတယ်ဒါတရားဟောတာနားအဲ့ရကိုသိလာပြီဆိုရင်အဲ့ဒုက္ခကိုပိုင်ပိုင်ကြကြသိပိုင်ပိုင်ကြကြမြင်အောင်ကြည့်ပြီးတဲ့ခါကျတော့ဒီဒုက္ခသစ္စာကနေပြီးတော့ဒီဒုက္ခကြီးမလိုချင်တော့ဘူးဟုတ်ပြီဒီဒုက္ခဘာကြောင့်ဖြစ်တာလဲဆိုတော့အဲ့ကြမ်းမှအလိုလိုဩချစ်ချင်းမုန်းချင်းဆိုတဲ့တမှုတရားတွေကြောင့်တန်ဟောစဉ်10ပါးရှိရဲ့ကိလေသာတွေဒီတန်ဟောစဉ်တွေကြောင့်ချစ်ချင်းမုန်းချင်းကြောင့်ဒုက္ခဖြစ်နေတာပဲတမှုတရားတစ္ဆာကြောင့်ဒုက္ခဖြစ်တာဟုတ်အဲ့ကြောင့်ဒုက္ခကိုပိုင်ပိုင်ကြကြမြင်ပြီးမှတမှုတရားတစ္ဆာကိုပယ်လို့ရမှာနော်ဒုက္ခမမြင်မဲနဲ့တမှုတစ္ဆာကိုတမှုတရားတစ္ဆာကိုမပယ်နိုင်ဘူးအရာဝိတ္ထုတစ်ခုကကိုနှစ်သက်တဲ့အရာဝိတ္ထုတစ်ခုကအရန်ကောင်းတယ်လို့ထင်နေရင်ဒီပေါ်မှာဆွဲလန်းနေတယ်ဒါကြီးကိုစွန့်ဖို့ပဲလွယ်မလဲနော်ဒါအော်ရယောဂီတွေဥပမာကားတစ်စီးပေါ့ယောဂီတို့မှာကားတစ်စီးယောဂီတို့အိမ်မှာရှိတဲ့ကားတမို့ဆိုင်ကယ်ကုမှာရှိတဲ့ပစ္စည်းတစ်ခုခုကားဆိုရင်ကားဒီကားကကောင်းတယ်လို့ထင်နေတော့ဒီကားကတိမ်ပေါင်းဘလောက်တောင်ဘလောက်ထိတန်တယ်ကားကကောင်းတယ်ဆိုရင်တော့ဒီကားကိုကိုကနှစ်တက်နေတယ်အသုံးတက်နေဒါပေမဲ့ကားကကားရဲ့ပြည့်ချက်တွေကိုကနားမနေသေးဘူးအဲ့မှာကိုနဲ့ရင်းနေတယ်ကားဝက်ရှော့စရာကဟာဒီကားကမပြောင်းရောင်းရင်ရောင်းတော့အချိန်နဲ့မကောင်းတော့ဘူးဘာဘလို့ဖြစ်နေဘယ်နာဘလို့အဲ့ဒါတက်ဘလို့ပြဿနာတွေဖြစ်နေပြီဒီကားဆက်ထားရင်တော့ဒီထက်ပတ်စံနေဇက်တိုက်ကုန်ပြီးတော့ဒုက္ခရောက်နေမှာအန္တရာယ်လည်းရှိနိုင်တယ်အကြောတော့ပြန်ရောင်းရင်ရောင်းတော့ကားရဲ့အပြစ်ကိုပြောပြလိုက်ပါသူကအစားတော့မသိခင်အောင်ဒီကားကြီးကိုကိုကမရောင်းဘူးကိုစီးမယ်ကိုစွဲနေတယ်ဒီကားကအသုံးပြုတယ်အသုံးဝင်နေပေါ့ဒါပေမဲ့ဒီကားကအသုံးဝင်တော့ဘူးဒီလိုဖြစ်နေပြီဆိုတော့တကယ်အမှန်အောင်သိသွားပြီဆိုရင်ဟာအဲ့ဆိုရင်တော့မစီးရတော့တောင်တက်တောင်စင်းနေတော့အန္တရာယ်ပုံများတာပဲဒါဆိုရင်အဲ့ဆိုရင်တော့ဖဲမကောင်းတဲ့သူတော့ထုတ်တော့မယ်နော်ကိုနဲ့မကြိုက်တော့ဘူးဆိုကားရဲ့အပြစ်ကိုမသိခင်ကတော့ကားကိုဆွဲလန်းနေလိုချင်တယ်ကားရဲ့အပြစ်ကိုမြင်သွားရင်လိုချင်တော့ဘူးယောဂီတွေဈေးဝယ်ထွက်တယ်လို့ဒီပစ္စည်းတကူကစမြင်မြင်ဟာလိုချင်တယ်ကောင်းလိုက်တာဒါတိငါလိုချင်တယ်ဥပမာကြောက်တယ်ဥပမာယေရနာတွေဝင်ပေါ့ဒီတိုင်းကြည့်တော့လိုချင်တယ်ဒါပေမဲ့တေးကြကြဒီယေရနာတွေကိုကြည့်တဲ့အခါတချို့ယေရနာတွေကအပြစ်အနာစာတွေအမှတ်တမှတ်ကြည့်ရင်တော့လှတယ်။တေးကြကြည့်တော့အပြစ်အနာစာတွေမြင်သွားပြီဆိုရင်တော့မလိုချင်တော့ဘူး။အပြစ်အနာစာမမြင်တော့ဟာဒီဈေးနဲ့တန်တာပဲဆိုလိုချင်ကြတယ်။အပြစ်မြင်သွားရင်တော့မလိုချင်တော့။အဲ့တော့ဒုက္ခကိုအပြစ်ကိုမြင်စေချင်တာဘုန်းကြီး။ဘုရားကနော်။ဘုရားရှင်ကဒုက္ခကိုမြင်စေခန္ဓာရဲ့ဒုက္ခကိုမြင်မှခန္ဓာကိုမလိုချင်တဲ့စိတ်ဖြစ်မှာ။ခန္ဓာရဲ့ဒုက္ခကိုမမြင်ရင်စောစောဘုန်းကြီးပြောတယ်ပစ္စည်းတွေရဲ့အပြစ်ကိုမမြင်လိုချင်တဲ့စိတ်ကဘယ်လောက်ပယ်လို့မရဘူး။ကြတော့အပြစ်ကိုဒီလိုချင်တဲ့စိတ်ကိုပယ်ဖို့အတွက်က
ီလူကျင်နာလေးရှိနေသေးတယ်တော့လောဘကြီးရှိနေဘရမပီးတယ်เนาะတဏှာကြီးအဝိဇ္ဇာတဏှာရှိနေတော့တဏှာလည်းဥမာဟုတ်အဲကြတော့ဘုန်းကြီးယောဂီတို့ကိုဒုက္ခကိုမြင်အောင်ကြည့်ရမှာခန္ဓာကယောဂီတို့ဒုက္ခသစ္စာပါလို့ဟောနေတာကာယ ानु ဘဒနာတတိပဒံနဲ့အာထုတဲ့အခါကိုယ်ကာယကြီးရဲ့ဒုက္ခကိုမြင်လာပြီမြင်လာပြီမြင်တဲ့မြင်အောင်မြင်အောင်အစင်မပြေလဲအဲ့တရားပဲအစင်မပြေတာအရှုခံမဲ့တရားပဲဟာတရားမှတ်မှဟိုနာအောင်ဒီနာကနာဖောက်ပြန်ဒုက္ခဒုက္ခဒုက္ခမြင်အောင်ကြည့်ဒုတိယဒုက္ခကိုပိုင်းပိုင်းခြားခြားသိလိုက်ဆိုမှခန္ဓာကိုယုံမုံးလာမလိုချင်တဲ့စိတ်တွေဖြစ်လာဒီခန္ဓာကြီးမရှိရင်ကောင်းပါပဲဒီခန္ဓာကြီးဘာကြောင့်ဖြစ်တာလဲ။ဩတမှုတရားတစ္ဆာကြောင့်အဲ့ခါကြောင့်မှာခန္ဓာဒုက္ခဖြစ်ကြောင်ဒုက္ခဖြစ်တာဘာကြောင့်လဲ။တမှုတရားတွေ့တာမှုတွေကြောင့်တန်ဟောစဉ်တွေကြောင့်လောဘဒေါသတွေကြောင့်အကုသိုလ်ကိလေသာစိတ်တွေတိတ်တွေတန်ဟောစဉ်ဆယ်ပါးကြောင့်တမှုတရားတစ္ဆာကြောင့်သိတော့အဲ့တမှုတရားတစ္ဆာပယ်ရမယ်ဆိုတော့နားလေသွားတာပယ်ရမယ်ဆိုအောင်နားလေသွားတဲ့ခါကျတော့ဟုတ်ပြီပယ်ရမှာတော့နားလीဘယ်လိုပယ်ရမှာလဲဒါတွေပယ်မှနိဗ္ဗာန်ကိုရောက်မှာဟုတ်ပြီဒါတွေပယ်မှချမ်းသာဆိုတာရမှာအဲ့တော့ဒီနိရောဓသစ္စာကိုရောက်ဖို့အတွက်ကနိဗ္ဗာန်လို့ခေါ်တဲ့နိရောဓသစ္စာဆက်ရောက်ခြင်းနော်ငြိမ်းခြင်းဒီနိဗ္ဗာန်ကိုရောက်ဖို့အတွက်ကဘာလို့လောက်မှာလဲဒီဒုက္ခတွေမရှိခြင်းမူချမ်းသာကိုရောက်ခြင်းနဲ့နိဗ္ဗာန်အဲ့တော့မဂ္ဂသစ္စာကိုပွားရမယ်ဆိုတော့တိဘယ်စိုက်ပွားဗါတယ်လေယောဂီလေတိပဲစိုက်ပွားတမှုရဒုက္ခသစ္စာကိုပိုင်းပိုင်းခြားခြားသိရမယ်ဘလောက်ဒီသိရမယ်အစွန်းစုံဒီသိရမယ်ရောင်နှုံးပြည့်သိရမယ်ယောဂီတမှုရသစ္စာကိုပယ်ရမှာဒါပေမဲ့တမှုရသစ္စာကိုဒီတိုင်းပယ်လို့မရဘူးဒုက္ခမသိတမှုရကိုပယ်လို့မရသေးဘူးနော်နော်တချို့ကတမှုရသစ္စာယူအတင်းပယ်ခိုင်းနေတာပယ်ရမှာတော့နော်ဒီတမှုရသစ္စာပယ်ဖို့ကဒုက္ခကိုပိုင်းပိုင်းခြားခြားမြင်မှာဒီဝေဒနာတွေခန္ဓာကိုယ်ရဲ့ဖောက်ပြန်မှုတွေပြောင်းလဲမှုတွေဟာကာယကဒုက္ခဝေဒီစိတ္တိကဒုက္ခတွေဒီရုပ်တရားနာမ်တရားရဲ့အပြစ်တွေကိုမြင်လာပြီဆိုတဲ့အခါမှာဘယ်တော့အစိုးစိုးကြီးမြင်နေမရသူအဲ့ချက်မြင်ဖို့လူသေးတယ်မြင်တဲ့မြင်အောင်တိတမကြီးဉာဏ်တွေကောင်းလာတဲ့ဒုက္ခရဲ့အပြစ်ကိုမြင်လေအသက်ရှူနေရတာဆိုဒုက္ခပဲလေကြည့်ပါလားအသက်ရှူရတဲ့အတိုင်းသိမှာဘူးနောက်ဆုံးဒုက္ခကိုဘယ်လောက်ကြီးမြင်လာလဲဆိုတော့တချို့ကနေရထိုင်ရခက်မှာဝေဒနာကြီးတွေဖြစ်မှညောင်းညာကြိုက်ခဲမှဒုက္ခလို့ထင်တာနော်အဲ့ဒါကအကျဉ်းစားဒုက္ခအဲ့ချက်နည်းနည်းနှုတ်သွားတဲ့ဒုက္ခကြတော့ဗာလေအသက်ရှူတာလေဒုက္ခဘာလို့လဲဒါကြီးမရှူရင်တိတ်မှလေခန္ဓာကိုယ်ကြီးကလေပြုတ်ပြင်နေရတာသင်္ခါရတရားတွေကပြုတ်ပြင်မုန်းမှန်ပေးနေရတယ်ဒီခန္ဓာကိုယ်ကြီးကိုဘုန်းကြီးတို့အသက်ရှူနေရအသက်ရှူတရားတွေဒီလောက်ရှူရတယ်မဝရင်ဟာဒုက္ခပဲအသက်ရှူွားနေတယ်ဆိုရင်လည်းရှူလို့အဆင်ပြေနေပြီမဲ့လေဒီအသက်ရှူမှုနဲ့ခန္ဓာကိုယ်ကြီးကိုရက်တည်နေရတာဒါလည်းဒုက္ခပဲသင်္ခါရဒုက္ခဝိပရိနာမဒုက္ခနော်နှလုံးခုန်တာလည်းမှတ်ကြည့်ဦးယောဂီနှလုံးလေးကဒိတ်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 နော်ဒီနှလုံးခုန်နေတာလေးရတယ်အော်ဒီလူတယောက်တည်ဖို့ဆိုတာလည်းလွယ်လေးပဲဒီနှလုံးခုန်လေးရက်သွားတာ ਨੇ တည်ပြီပဲဒီနှလုံးလေးဇက်တက်ဘာလို့ခုံလဲ။ယောဂီတို့အတိတ်ကပြုခဲ့တဲ့ကမ္မတတိကြောင့်ကုသကံအားကအဲ့ဒီကုသကံအားကိုလောင်စာပြည့်အောင်ချပြီးဒီအင်ဂျင်ကြီးကလဲပတ်နေတာ။ဒီနှလုံးအင်ဂျင်ကြီးကလောင်စာကကုသလောင်စာနဲ့လဲပတ်နေ။အဲ့ဒီစီကုံတော့ရင်အင်ဂျင်ရက်သွားမှာလေကုသလောင်စာနော်။ကုံရက်ရင်တည်ပြီပဲ။အော်လူတယောက်တည်ဖို့အဲ့လိုလုံးလေးကခုံတယ်ရက
ကြားပြန်ပြန်ရုပ်ကြီးတံပေါ်လာပြီးလိုင်းကြတော့လို့နော်ကဲဒါတော့အဲကျတော့ဘုန်းကြီးတို့ယောဂီတွေကနှလုံးခုန်တာလေးကိုလည်းအမှတ်တင်တယ်ဘုန်းကြီးမှတ်ခိုင်းတာနော်တခုမို့တခုပေါ့အာနာပါနမဲ့အစင်မပြေဖောင်းပင်မဲ့အစင်မပြေငယ်လေးမဲ့အစင်မပြေနှလုံးခုန်တာမဲ့ဒါမှမဟုတ်ထိုင်နေထိတယ်မဲ့စတိပြေကြိုက်တယ်လို့မဲ့အဓိကကကိလေသာမဖြစ်ဖို့တိရစ္ဆာန်ကြီးကောင်းဖို့ပဲဒီနှလုံးခုန်တာလေးကိုမှတ်နေရင်းနဲ့လေဒုက္ခသစ္စာကိုပူပေါ်နေလာတယ်ဒီနှလုံးဘာလို့ခုန်နေရလဲဒီနှာခေါင်းကြီးဘာလို့အဆုတ်တွေအလုတ်လုံနေလဲတက်ရှင်နေရတာလေယောဂီတို့ပြုထားတဲ့ကာမတတိကြောင့်ခန္ဓာကိုယ်ကြီးနော်ကာမတတိကြောင့်နှလုံးတွေဆက်ကဆက်ကခုန်ပေးနေတာမတည်နိုင်ပါဘူးမတည်နိုင်သေးပါဘူးဆိုတဲ့လူတွေနှလုံးခုန်တာလေးကိုမှတ်ကြည့်ပူပြီးတည်လာတယ်ဒါကလေဒီနှလုံးခုန်မှုလေးကပုံမှန်မဟုတ်ပဲနဲ့နော်သူရဲ့အားလေးတွေသူရဲ့ဇောလေးတွေသူရဲ့နေသားလေးတွေဖောက်ပြန်တဲ့သဘောလေးတွေများကြီးအဲ့ရလေးတွေကိုကလိုက်ပြီးတည်နေတာအာဒီနှလုံးခုန်တာကိုမှတ်ရင်လည်းဟတ္တရားဝတ္ထုကိုမှတ်ရင်လည်းဘုရားအရင်ပြောဘူးတယ်ယောဂီတို့ရဲ့အတိတ်ဘဝဘဝတွေပေါ်လာတတ်တယ်နော်အတိတ်ဘဝတွေပေါ်လာတတ်တယ်ဘုန်းကြီးကငငယ်လေးတည်းကဘုန်းကြီးရဲ့အတိတ်ဘဝတွေကိုတော်တော်များများမှတ်မိတယ်ဘုန်းကြီးရဲ့အတိတ်ဘဝတွေကိုဘုန်းကြီးတိတ်ဘွားတွေကိုမှတ်မိတယ်ဆိုတာကဟိုလိုကြီးပြောပြတာတော့မဟုတ်အများကြီးတော့မဟုတ်ဟိုလိုဝတ္တဝါသားလေးတွေပေါ့ပုံရိပ်လေးတွေဝတ္တဝါသားလေးတွေဘုန်းကြီးကတိတ်ဘွားတွေကိုပြန်မြင်ရတယ်ဘုန်းကြီးကတိတ်ဘွားတွေကိုပြန်မြင်ရတဲ့အခါကျတော့ဟိုလိုဒီတောင်တန်းတွေကိုအရန်သွားကျင်တယ်မွေးတာကမြေပြတ်မှာမွေးတယ်ပုဂိုးမှာမွေးနော်ဒါပေမဲ့တောင်တန်းတွေတောင်ဒီရှမ်းပြည်ကိုအရန်ကိုဘုန်းကြီးကအတိတ်ဘွားကရှမ်းပြည်မှာတော်တော်လေးကိုအလေးလာများခဲ့တာဟုတ်တောင်တန်းတွေကိုအရန်သွားကျင်တယ်ခွေးကြီးမြင်နေရတဲ့အဆောက်အဦဘယ်နှမှာရှိတယ်လဲအဲ့နေရာကြီးကိုအရန်သွားကျင်တယ်အဲ့နေရာကြီးကိုစိတ်ကလွမ်းတလို့ဖြစ်နေတယ်အတိတ်ရဲ့အစွဲတွေပေါ့လေဥပဒ္ဒံတွေအဲ့နေရာဘယ်မှာလဲမသိဘူးတောင်ဆောင်တဲ့နေရာမှာစောက်ထားတဲ့အဆောက်အဦကြီးကြီးကြီးပဲအဲ့နေရာကြီးကိုဘုန်းကြီးကအမြဲတမ်းရောက်စိတ်ကဘယ်နှမှာလဲမသိဘူးနော်ချယ်ပင်နေတဲ့တောင်ဆောင်ကြီးအဆောက်အဦကြီးကြောက်တုံးဒီတစ်လုံးကြီးတွေနဲ့စောက်ထားတဲ့အကြီးကြီးအဲ့အဆောင်ကြီးရဲ့ဝရဏတော်ထွက်ပြီးအောက်ကိုငုံငုံကြည့်ရှုကင်းလေးကိုကြည့်လူတွေကိုကြည့်အဲ့ဟာကြီးကမြဲတမ်းမြင်နေတာဘယ်တော့မှလည်းမတည်ဘူးနော်ငငယ်တုန်းကဆိုရင်အဲ့လိုအာယုံတွေပေါ်လာရင်အဲ့လိုမျိုးအတိတ်ဘဝတွေမြင်လာရင်ရင်ထဲမှာစို့လာအဲ့လိုဖြစ်တာအတိတ်ရဲ့လွှမ်းမိုးမှုတွေအစွဲတွေကကြီးတာကိုဒါပေမဲ့တရားအထုတ်လာတဲ့ကဒီနှလုံးခုန်တဲ့ဟတ္တရားဝတ္ထုကိုမှတ်တဲ့ခါကျတော့အဲ့ဒီထက်ကိုအသေးစိတ်ပူတည်လာနော်ဘုန်းကြီးရဲ့ရတ္တာအရွယ်ကြီးမှတ်မိပြီးတော့အတိတ်ဘဝတွေလည်းတဖြည်းဖြည်းနဲ့ပို့ပြီးတော့မှတ်မိလာရအောင်ပြေတော့မမှတ်မိသေးဘူးနော်အဲ့လိုပေါ့အဲ့တော့တံဝေကပူရတယ်အတိတ်ဘဝဘာပဲဖြစ်ခဲ့ဖြစ်ခဲ့ပါနော်ဒါပေမဲ့အဲ့အတိတ်ဘဝတွေမြင်တော့လည်းဘာကောင်းလဲဆိုတော့တံဝေကရတာယူတတ်ရယ်လေအဲ့တော့တန်တရားကြီးမရှိကျင်တော့ဘူးဆိုတာဘုရင်ပြောတာဟုတ်တန်တရားကြီးအတိတ်ကအတ္တတွေမာနတွေကြီးခဲ့တဲ့အခါကျတော့နော်ဒီဘဝမှာအဆင်မပြေဘူးဒီဘဝအမျိုးတွေကအဆင်မပြေဘူးဘုရင်နဲ့စိတ်သက်တွေအတိညာတွေတခြားစီပဲစန့်ကျင်ဘက်တွေဖြစ်တယ်အဲ့ကြောမာနကြီးခဲ့တဲ့သူတွေဒီယုံနိုင်တဲ့မျိုးမှာလူဖြစ်တယ်လက်ဆိုလဲနဲ့အဲ့ဘုရင်ရဲ့မျိုးကငွေနောက်ပဲလိုက်နေကြတာအတိညာအရန်နေတယ်ဘာသာရေးအတိညာပုံနေတယ်ဘာသာမဲ့လို့ပြောရင်တော့ပုံမှန်မဲ့တင်တယ်မပုံတင်တယ်မှာတော့မယိုးပလာဗုဒ္ဓဘာသာရေးတာနော်ကဲထားပါတော့နော်သူများအမျိုးကြောင့်ပြောတာမဟုတ်ကို့အမျိုးကြောင့်ကိုပြောတာပေါ့နော်ကို့ပေါင်ကိုလန်တော့အညောင်းပြေတာပေါ့နော်အဲဘုန်းကြီးမျိုးကဘာသာရေးအရန်ဝေးတယ်ဘုန်းကြီးကဘုန်းကြီးတို့အမျိုးမှာဘုန်းကြီးမျိုးလည်းမရှိဘူးဘုန်းကြီးကဘာသာရေးကိုအရန်ကိုစိတ်ဝင်စားငငယ်လေးတည်းကဒါပေမဲ့ဘုန်းကြီးတောင်းသွားရင်တော့မအင်းရမကြိုက်ဘူးငငယ်ကရိတ်တာတွေတောင်းရင်တော့အင်းရအဆူတယ်အဲ့တော့တိဘုန်းကြီးအမျိုးကလည်းနော်အဲ့လိုမျိုးကြားရနေပြီးတော့ရုန်းကန်ပြီးတော့ဒီလိုဘဝရောက်မနဲ့ဖန်တီးခဲ့ရတာအချိန်နေအခွင့်ရပေးလို့မဟုတ်အချိန်နေမပေးအခွင့်ရမပေးတဲ့ထဲကဖောက်ထွက်ရတာပဲကိုလိုချင်တာရဖို့အတွက်စွန့်လွန်ရတာပဲဘုန်းကြီးတို့အဲ့ဒါတော့အဲ့ကြတော့အတိတ်ရဲ့ဘဝတွေကိုပြန်မြင်တဲ့အခါကျတော့တောင်ဝေကရတယ်ဒီဟတ္တရားဝတ္ထုကိုမှတ်နေရင်လည်းအတိတ်ဘဝတွေပို့မြင်တယ်ယောဂီနော်ပို့ပြီးမြင်တယ်အတိတ်ရဲ့လွမ်းမောစရာကောင်းတာတွေအစွဲတွေအတ္တတွေမာနတွေအတိတ်ကကုသိုလ်တွေပြုခဲ့တာတွေစစ်တွေတိုက်ခဲ့တာတွေစိုးခဲ့တာတွေကောင်းတာတွေအများကြီးနော်အဲ့
ကဲထားတော့အကြောတော့တခါတလေပေါ်လာရင်ကောင်းတယ်မပေါ်လာလည်းကိစ္စမရှိဘူးယောဂီဟာတရားဝိတုကိုမှတ်လို့ဘုန်းကြီးပြောတာကဘုန်းကြီးတို့ကကြုံမပြောကြုံတခါကြီးကယောဂီတွေကိုယ်တိုင်တိလာတာကိုရကြတယ်နော်ဘုန်းကြီးတို့ပြောလို့တိတယ်ဆိုတာတင်ညာအကြောင်းတိတာပြီးတော့ဘုန်းကြီးတို့ကနည်းနည်းလောက်ပဲပြောပြီးတော့ယောဂီတို့ရဲ့မတိစိတ်ကဆွဲပြီးတော့မတိစိတ်ကပုံရိပ်ဖြင့်ဖန်တီးပြီးတော့လှည့်စားခံရမှာလဲဆိုလို့ဘုန်းကြီးကနော်ဒီဟာတရားဝိတုကိုမှတ်ရင်တိစရာညာကြီးပဲယောဂီနော်တိလာတတဲ့ထူးထူးခြားခြားရဲ့တိလာတတဲ့ကမ္မတတိတွေကိုလည်းပုံနားလည်လာတတဲ့လောဘဖြစ်လာရင်နှလုံးခုန်တာနဲ့ဒေါသဖြစ်လို့နှလုံးခုန်တာနဲ့မတူဘူး။ဩနော်လောဘစိတ်ဖြစ်နေတဲ့ချိန်နှလုံးခုန်တယ်ဒေါသစိတ်ဖြစ်တဲ့ချိန်နှလုံးခုန်တယ်လောဘဒေါသမဖြစ်တဲ့ချိန်လည်းနှလုံးခုန်တာပဲခုန်တဲ့ပုံစံလေးမတူဘူး။ရုပ်နဲ့နာရဲ့ကြောင်းကျိုးဆက်နေမှုတရားတွေလည်းပုံနားလည်လာတယ်ဟာတရားဝတ္ထုမှတ်တာကောင်းတယ်။မှတ်တယ်နဲ့ယောဂီနော်ဒါပေမဲ့အဲ့ဒီလိုမှတ်လာတဲ့ကမ္ဘာနှလုံးခုန်တာကြီးကဒိန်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 နားထဲမှာတဒိန်ဒိန်ကျယ်လာတဲ့ကတချို့ကစိုးရင်တည်းတာကငါတော့နှလုံးရောဂါဖြစ်တာလားနှလုံးအားနည်းလို့လားလို့ထင်တတ်သေးတယ်အဲ့လိုတော့မဟုတ်ပါဘူးเนาะတရားမှတ်လို့ပေါ်လာတာဆိုတော့တရားကြောင့်ဖြစ်တာတမာကြီးအာကောင်လို့နှလုံးခုန်တယ်ကြီးကျယ်တာเนาะเนาะဒီအတန်ကတမာကြီးအာကောင်လို့ကြားရတာအော်ဟိုလိုမျိုးကျမ်းမာကြီးအားနည်းလို့လည်းဖြစ်ကောင်းဖြစ်နိုင်ပြီမဲ့ရေပုံကအများဆုံးအားဖြင့်တော့ဘုရင်တို့တမားကြီးအာကောင်လို့နှလုံးခုန်တိုင်းကျဲတာအဲ့ရောတော့မစိုးရင်လည်းတချို့ကဒီဟိုလိုမျိုးကိုယ့်ရဲ့နှလုံးခုန်တိုင်းကိုကြားနေရတော့လေစိုးရိမ်ပြီးစိုက်ကိုတွေဖြစ်နေတတ်တယ်နော်အဲ့ကြောင့်ဒီနှလုံးခုန်တော်အမှတ်တင်နေရုပ်တိကြရတယ်အများကြီးပဲဖိစင်းညာရှောက်ခိုင်းနေတယ်ဆိုတာလဲကြွက်တဲ့လမ်းနဲ့ခြားတယ်ကြွက်တဲ့ခါမှာလေးလံတဲ့သဘောလမ်းတဲ့ခါမှာလှုပ်ရှားတဲ့သဘောထောက်ကန်တဲ့သဘောခြားတဲ့ခါမှာမာတဲ့သဘောပူတဲ့သဘောအေးတဲ့သဘောဟာဒီဓာတ်ကြီး၄ပါးဘုန်းကြီးပြောနေပြီမယ်ဓာတ်ကြီး၄ပါးကိုဆိုတာအကျမ်းမင်းရှိသေးတာယုတ်ကြီးစင်းညာတလန်းတလန်းမှာတိကြရတယ်အများကြီးရှိတယ်တိကြရတယ်အများကြီးဈေးညံလျှောက်ပါဈေးညံလျှောက်ပါဘာလို့ခိုင်းနေလဲယောဂီတွေတိစရာတွေအများကြီးပဲဖွင့်ညာတခါတည်းတချို့အရေးကြုံမပြောတာချစ်တလန်းတလန်းမှာချစ်တလန်းကိုဂတိတတန်းတန်တယ်ဆိုတာဒါကိုပြောတာဈေးညံလျှောက်တာကိုပြောတာနော်ဈေးညံလျှောက်တဲ့ကောင်မှာကြောက်လိုက်တဲ့ကလှမ်းလိုက်တဲ့ကချက်လိုက်ကောင်မှာရုပ်တရားရဲ့တည်ရွရဖောက်ပြန်မှုတွေထောက်ကန်မှုတွေပြောင်းလဲမှုတွေဒါအများကြီးပဲတိစရာတွေငယ်လေးဆိုလဲငယ်လေးလေးပဲဒါလေးလှုပ်တာလေးပဲမှတ်ခိုင်းနေမထင်နဲ့ဒီလှုပ်တာကိုယောဂီကတတိတမကြီးအားကောင်းလာပြီဆိုရင်တိစရာတွေအများကြီးပဲအနာဂံဆက်တဲ့ကြီးကငယ်လေးမှတ်ရင်လည်းအနာဂံတည်သွားတာနော်အထင်မသေးနဲ့အာနာပါနလည်းအထင်မသေးနဲ့အာနာပါနဒါလေးပဲမှတ်တယ်မထင်နဲ့ဒီနာတိပြားမှာတိစရာတွေအများကြီးပဲတချို့ကဒီနာလေးမှာတိယုံလေးနဲ့ငြိမ်နေတော့ငြိမ်နေတာတရားကတခါလာလဲဒါပဲပြောတိုးတက်မှုနေတာအဲကြောင့်ဘုန်းကြီးကစူးစက်စိုက်မဲ့စေးစက်စက်မဲ့တေးကြကြမဲ့ထိတိမိမိမဲ့မဟာတတိနဲ့မဲ့အသေးစိတ်တိနအောင်လို့ဘယ်လောက်တိတိအောင်လဲနာတိပြားမှာအဖျားတထောက်စာလောက်တိအောင်လို့ဘုရားတို့လူတွေမှာနေတာယောဂီတွေနော်ယောဂီတို့အဲ့ရယောဂီတို့စူးဆိုင်မှုတတိအာနေတယ်တရားမှတ်တော့မှတ်တာပဲတိတယ်ဆိုရင်တိရစူးဆိုင်ရင်ပင်မန်းတယ်အာယူပါလိမ့်ဒီပင်မန်းတဲ့ခါကျတော့ယောဂီကထိုင်တော့ထိုင်နေရပဲဒီကာယကဝရိယတော့အပြည့်ပဲဒါပေမဲ့စိတ်ကစူးဆိုင်ရင်အယံမောတယ်အားထက်ရတယ်ပင်မန်းတဲ့ခါကျတော့ကြာတော့အစတော့စူးဆိုင်တယ်နောက်ပိုင်းရေရှည်မစူးဆိုင်နဲ့တော့တိတယ်စုံလေးနဲ့ပဲငင်းနေတော့မထက်တရားတယ်မတိဘူးလားတိတယ်မြင်သလားမြင်နေငိုက်သလားမငိုက်ပါဘူးဖေတွေးသလားမတွေးပါဘူးဖေတိနေတာပဲဖေဒါပေမဲ့ပါဝါလိုသေးတယ်စူးဆိုင်မှုစိတ်ပါဝါအားထက်မှုလိုသေးတယ်နော်ယောဂီနားလဲနော်အဲ့အားမပါလို့တရားမတွေးတတ်တယ်နော်ယောဂီတွေတချို့တွေနှစ်ပေါင်းများစွာကြာပြီဘုန်းကြီးတို့မမွေးခင်နေရအားထုတ်နေတဲ့ယောဂီတွေအများကြီးပဲဒါပေမဲ့ဘာလို့မတိုးတက်တာလဲဆိုဆဲမှုနိစနစ်ပိုင်းဆိုင်ရာလုံနေလို့ဒါကိုဘုန်းကြီးကရောက်အောင်ဖြေရှာခဲ့တာဘုန်းကြီးကစဉ်းစားတယ်တချို့တွေလူတွေနှစ်ပေါင်းများစွာအားထုတ်ငါတော့မမွေးခင်နေရအားထုတ်နေတဲ့ယောဂီဘာလို့တရားမတိုးတက်တာတုံးတက်တယ်လေးလာတယ်စမ်းစစ်တယ်သူ့တည်နာပြုတ်တူလို့ပဲသူ့ရဲ့ဟိုပါ result ကအဲ့အဖြေထွက်တာပဲနော်ဆိုဆဲမှုနေတယ်တတိတမာကြီးနေတယ်ဆိုဆဲမှုအားနေတယ်ပေါ်ရော်တယ်တရားဆိုတာရင်းညာအောင်စံတက်တာပဲစံတက်လိုက်နားတော့ရေစီးနဲ့ပြန်ပြောသွားလိုက်နောက်တခါပြန်ကြိုးစားလိုက်နားလိုက်တော့ရေစီးနဲ့ပြန်ပြောသွားလိုက်နဲ့ဘလို့လို့ရှိပန်းနဲ့ရောက်တော့မလဲယောဂီနားရင်တော့မှကြောက်ချနားတယ်လို့ကြိုးလေးချပြီးနားကံပါနဲ့ရေစီးနဲ့မပြောသွားကောင်းမကောင်းကိလေသာရေလင်ကြောကြီးရအမတန်ကိုပြင်းထန်တာရှင်တွင်တန်လျင်အရာဝတီဂင်္ဂါတဲ့ပို့ပြင်းတာပေါ့ရေစီးချောင်းကကိလေသာကောင်းမကောင်းရေစီးချောင်းကြီးကအရင်ပြင်းတာအရှင်အရင်ပြင်းတာယောဂီတွေဘချို့ဘာလို့တရားမတက်တာလဲဖုန်းပြောလို့နာတာနင်းစင်းနေကြကြမနာတက်တော့တတိနဲ့မနာတက်တော့ပြန်ပြန်ပြီးမျောမျောသွားတာထိတ်ကိုလုံရင်ကိုမရတော့ရင်းညာဆန်တက်တာကာမဂုဏ်ကိလေသာရည်စီးကြောင်းကြီးအထင်မသေးနဲ့ရည်စီးကအရင်ပြင်းတာအခုဆိုရင်ပူများတယ်ဝတ္ထုကာမဂုဏ်တွေပူများတယ်လူချင်းစရာတွေပူများတယ်အဲ့ဒါရင်တော့လိုက်နေလဲဘယ်တော့မှမပြီးဘူးနော်အဲ့ကြတော့ဘုန်းကြီးတို့ယောဂီတွေက
ဒုက္ခကိုပိုင်ပိုင်ခြားခြားသိရမှာညီးနေလို့မဖြစ်ဘူးဒုက္ခသစ္စာလေဒါတရားပဲလေယောဂီတို့မြင်နေတာတရားပဲတရားထုတ်လို့မကောင်းဘူးလို့နဲ့အဲ့ဟာတရားပဲတရားထုတ်လို့စိတ်တွေကြည်လင်လန်းဆန်းနေတာအဲ့ဟာကတမျိုးအဲ့ဟာကဒုက္ခဝေဒနာဒုက္ခဝေဒနာလည်းမှတ်ရမှာပဲဒါလည်းတရားပဲဒုက္ခဝေဒနာလည်းတရားပဲအာနာပါနလေးရှုနေရတာလည်းတကယ်တမ်းကျတော့တရားတဘောနဲ့ကြည့်တော့ဒါလည်းစိဉ္ဇတမျိုးပဲနှလုံးခုန်နေရတာလည်းစိဉ္ဇတမျိုးပဲရက်သွားလို့လည်းမဖြစ်ဘူးစက်ခုန်နေတာလည်းစိဉ္ဇပဲအော်ဒုက္ခကြီးဒုက္ခကြီးအဲ့တော့ရုပ်တရားနဲ့တရားအပြစ်တွေမြင်လာမှဒါယုတ်မလို့ကျင်တော့တဲ့စိတ်တွေဘဝဘဝမှာဘယင်တွေလည်းဖြစ်ခဲ့တာပဲစော်ဘွားတွေလည်းဖြစ်ခဲ့တာပဲခွေးလည်းဖြစ်ခဲ့တာပဲဝက်လည်းဖြစ်ခဲ့တာပဲနတ်လည်းဖြစ်ခဲ့တာပဲတရားမင်းလည်းဖြစ်ခဲ့တယ်ဗြဟ္မာတွေဗြဟ္မာမင်းတွေလည်းဖြစ်ခဲ့တယ်ငရဲပြီလည်းအခောက်ခောက်ခါခါရောက်ပြီးဘာလို့တော့မလဲတန်တရားကြီးညှိငွေ့လာပြီနော်ပြန်တွေးကြည့်တန်တရားကိုတွေးကြည့်ယောဂီတွေယေရှုကိုကြည့်နော်ယေရှုကိုကြည့်ရတယ်အတိညာနဲတဲ့ပုံကိုယ်တွေဒီဒီတနက်စာလောက်ပဲကြည်တယ်။အတိညာကြီးတဲ့ပုံကိုယ်တွေဒီတဘွားစာလုံးအတွက်ကိုကြည်တယ်။အများစုကအခုခေတ်မှာတဘွားစာပဲကြည်တဲ့သူတွေများနေတယ်။တန်တရာကပိုရေးကြည်တယ်ယောက်ျားဒီဘွားဘယ်လောက်နေရမှာလဲယောက်ျားတို့အသက်အခုဘယ်ရွယ်တွေရောက်ကုန်ပြီလဲဒီထဲမှာဖုန်းကြီးတဲ့ငယ်တဲ့သူနဲပါတယ်ဒီတရားနာဖြစ်တဲ့တဲ့မှာဖုန်းကြီးတဲ့အခုဟော34မပြည့်သေးဘူး။နော်ဖုန်းကြီးက1900ကဒီ88ဟိုက88မှာမွေးတာဖေဖော်ဝါရီဟိုက29မှာမွေးတာဘုန်းကြီးအသက်ဒါပေမဲ့ဖုန်းကြီးတို့မှာအားကျိတ်မရှိဘူးနားကျိတ်မရှိဘူးအရန်စူးစမ်းနေရတယ်ဘာလို့လဲတက်တန်တူလုံးလို့ယောဂီတို့ဆိုရင်ဒီတဲမှာပို့ပြီးတော့လူလောကဘယ်လောက်နေရမှာမလို့လေနော်တဘွားစာကြည့်ရမှာပဲကိုကျမ်းမာရေမကောင်းရင်စေကူဖို့ရှာမယ်ဖွေးမယ်ခြံသားမယ်လှူတင်တာလှူမယ်စားတင်တာစားမယ်ဆုတင်တာဆုမယ်နော်ဒီလိုတော့လောက်အောင်အကုန်လုံးလှူလို့ဘုန်းကြီးမပြောဘူးမလှူနဲ့နော်တော်လို့တချို့ဘုန်းကြီးညာပြောတတ်တယ်လှူစမ်းလှူစမ်းသူအလူခံတာကျမ်းတယ်နော်မလှူရဘူးလေပဲအကုန်လှူလို့ပဲကိုကဘာနဲ့စားမလဲကိုလှူရင်ဘယ်လိုလုပ်မလဲနော်ဘယ်သူကပေးမှာလဲအဲ့ဘုန်းကြီးပေးမှာလားနော်အဲ့ဒါတချို့ဘုန်းကြီးညာနော်ပြောတော့သူတို့ကိုယ်တိုင်ကြောတော့ဒါနမပြုလူတွေကြီးကလှူဖို့ပြောတတ်တယ်ဒါသူများအတင်းပြောတာတော့မဟုတ်ပြောချင်တာကအဲ့ဒါလှူတယ်ဆိုတာကိုနားလည်မှုလွဲမှာဆိုလို့နည်းနည်းသတ်ရှင်းရသေးတယ်အဲ့လိုမျိုးပုံကိုယ်ရင်းနဲ့မှားမှာဆိုလို့လူတင်တာလူစုတင်တာစုနော်တင်းတင်တာတင်းစေးဖို့အသက်ကြီးလာရင်ဘယ်လိုဖြစ်နေမကောင်းရင်ဘာလုပ်ဖို့စသည်ဖြင့်ဟုတ်ပြီရှာဖွေရမှာပဲဒါမလုပ်လို့မှမရတာခန္ဓာဝတ္တရားကြီးခန္ဓာတောင်ဝင်ရှိနေတာဒါပေမဲ့နော်ဒီတဘွားစာပဲကြည်နေလို့ဖြစ်မလားအများစုကတဘွားစာကြည်နိုင်ရင်လူတော်ကြီးဖြစ်နေပြီပြည့်စုံပြီထင်နေတာနော်တဘွားစာလောက်ကြည့်နိုင်တော့လောကအမြင်နဲ့ကြည့်တော့ဒါဒီပုဂ္ဂိုလ်ကလူတော်ပေါ့နော်ဒါပေမဲ့ဘယ်ယောဂီอ่ะတန်တရာကြီးအရှိကြီးကိုဘလို့ဘဝကိုဒီဘဝကြီးဘလို့ကြာလို့လဲတက်တန်းခဏလေးဒီ85နှစ်တက်တန်းတော့တက်တန်းစိတ်နေရမယ့်လူမသိမရှိတာနော်ဒီယောဂီတွေနဲ့ဘုန်းကြီးတို့နောက်10နှစ်နေပြန်တွေ့ရဖို့တေချာပါမလား10နှစ်နေရဖို့တေချာသလားဘုန်းကြီးတို့ယောဂီတို့နေကြောကိုဗစ်ကအခုတော့ဘယ်နဲ့လိုင်းနေလာနေပြီလေနော်ဒါစရုပ်ဓာတ်လိုင်းတွေရောဘာတွေရောနောက်တဲ့ကိုဗစ်ရဲ့ဆိုတဲ့ယောဂတွေမပေါ်လာနိုင်ဘူးလားပေါ်လာအောင်မှာပဲလူသားရဲ့လောဘဒေါသကြာလေကြီးလေကိုအတ္တတွေမာနတွေရအဲ့ကြတော့ဘုန်းကြီးတို့ယောဂီတို့ကနော်ဘုန်းကြီးတို့ယောဂီတို့နေရမယ့်အချိန်ကဘာမှမဟုတ်ဘူးလေအဲ့ဒါတဘွားစာတော့ကြည်ရောကြည်ရပြီအဲ့ဒါလမ်းဆုံးမဟုတ်သေးဘူးနောက်ဘွားတွေနောက်ဘွားတွေအတွက်ကြိုတင်ပလန်ချရမယ်အတိညာပြည့်ပြည့်စုံတဲ့ဗုဒ္ဓရဲ့တာဝကတွေဆိုတာတန်တရာတစ်လျှောက်လုံးအတွက်ကိုပြင်ဆင်တယ်အဲ့ဘုန်းကြီးကဘုန်းကြီးရဲ့ဘွားကိုတကယ်လို့ဘုန်းကြီးပုံဝင်လင်းလင်းပြောမယ်ဒါဘုန်းကြီးကအရှိတရားဘုန်းကြီးတို့ကဒါကိုကိုကိုပေါ့ပပနေတတ်တယ်ဟိုလိုကြီးမာယာတာတွေရနဲ့ဟန်ဆောင်မှုတွေမနစ်တတ်ဘူးဟန်ဆောင်တာဟန်ဆောင်ပြီးနေတဲ့ပုံကိုယ်တွေရဟန္တာလိုလိုပါလိုလိုဂိုက်နဲ့ဖမ်းနေတဲ့ပုံကိုယ်တွေမြင်တဲ့အခါတို့တင်ငဲစာယူတယ်အပြစ်မတင်ဘူးငါတို့လိုမဖြစ်အောင်နေရမယ်လူတွေအထင်ကြီးအောင်လှူဒန်းအောင်ကြီးညိုအောင်ဟန်ဆောင်ပြီးတော့ရဟန္တာမဟုတ်ဘဲနဲ့ရဟန္တာလိုလိုအရိယာလိုလိုအဲ့လိုမျိုးတွေမနေဘူးဘုန်းကြီးတို့ကတော့ဝိနည်းအရာလဲကြောက်တယ်တန်တရာမှာလည်းကြောက်တယ်လူတွေအတင်ကြီးအောင်လုပ်နေတာမဟုတ်ဘူးပွင့်လင်းလင်းတမဘုန်းကြီးနော်အဲဘုန်းကြီးတို့ပြောချင်တာကဘုန်းကြီးကလူတက်တန်းကတုံလုံးလို့တချို့ကဘုန်းကြီးငငယ်လေးနဲ့တောထွက်လို့ဆိုပြီးအံ့ဩကြတယ်အသက်18နှစ်မှာဘုန်းကြီးတောစထွက်တယ်အာဘာလို့အရင်ငယ်သေးတယ်18 19မှာတောထွက်လို့ဆိုပြီးတော့အဖះရှင်လက်ထက်ကအရှင်သာယုပုတ္တရာရဲ့ညီအငယ်ဆုံးကိုရင်ရေဝတစွာရှိအသက်9နှစ်နဲ့တောထွက်တယ်သူနဲ့ဆိုင်ဘုန်းကြီးက16နှစ်19နှစ်မှာတော်ထွက်တော့သူနဲ့ဆိုင်ဘုန်းကြီးကတော်တော်နောက်ကျနေတယ်အသက်ကြီးနေပြီအဲ့လိုတွေ့တာနော်ကိုရင်လေးရေဝတဘလောက်ကြည်ညိုစာကောင်းတယ်ရှားတော့အရှင်ရေဝတရယ်ရှားတော့မှာရှားပင်တွေပေါက်တယ်ရှားတော့
အဲ့ရှားတော့မှာအသက်9နှစ်နဲ့တောထက်တာလေဘယ်တော့ကြည်ညိုစွာကောင်းလိုက်လေယောဂီတွေစဉ်းစားကြည့်ရင်ကိုယ်ကလေးတွေကိုယ်မြေးလေးတွေဒီ9နှစ်ဘာတိတော့ဘာသူယောဂီလူငယ်ငယ်ကအဲ့ဒီအသက်9နှစ်တုန်းကဘာတိတော့အိမ်မဲစားမဲကစားမဲအိမ်မဲစားမဲအိမ်မဲဒါပဲတိတာကစားမဲလीနော်ဒီ9နှစ်နဲ့တောထက်တာတကယ်ပါရမီရှင်တွေလीပြီးတော့ဝါကျွတ်တော့ရဟန္တာဖြစ်တာကိုရင်လေးယေဝတ္တရေဗျာရှားတော့ရှင်ယေဝတ္တနော်ရှင်တိုင်းဘုဒ္ဓရာညီငယ်ဆုံးရဟန္တာကြီးဖြစ်သွားတာကအသက်9နှစ်နဲ့ကြည်ညိုစွာကောင်းလိုက်တာတောထွက်တာနော်တောထွက်ပြီးတရားကျင့်တာလည်းကြည်ညိုလိုက်တာအဲ့လိုမျိုးကိုရင်လေးတွေမြင်ဘူးကျင့်လိုက်တာအဲ့လိုကိုရင်လေးရှိလေဘုန်းကြီးဆရာတဲ့မှာနော်ဆရာတရားမှာပဲဟုတ်နော်အဲတရားရဖို့အတွက်ပဲလေအသက်ကအဓိကမှာပါရမီအဓိကလေအသက်ရွယ်နေသွားမတိုင်းတာနဲ့လေပါရမီမမြင်ရပဲနဲ့ယောဂီအသက်ကကျင့်ခဲ့တာလေယောဂီတို့မှမမြင်တာနော်ရေဘုံအပြင်ကအသက်နဲ့တော့ဆုံးဖြတ်လို့ရတယ်ရေဘုံကအပြင်လောကီအမြင်မှာဒါပေမဲ့လောကုတ္တရာအမြင်မှာကျတော့အတက်နဲ့သွားဆုံးပြလို့မရဘူးလေ။လောကီမှာတော့မှကြည့်ဘုန်းကြီးတို့ဗိုလ်ချုပ်အောင်ဆန်းနာမည်ရတာကြီးညာလူကောင်းကတေးတေးလေးအတက်ကငငယ်လေးနဲ့တိုင်းပြီးတော့အုပ်ချုပ်ခဲ့တာလေ။ကြဆုံးတော့အတက်32နှစ်နဲ့ကြဆုံးတာ။ဂျာရူရကြည့်လိုက်တော့မြန်မာတပီလုံးရဲ့စစ်သေးနာပတိချုပ်ဗိုလ်ချုပ်ဗိုလ်ချုပ်ဆိုတော့နော်ထောင်ထောင်မောင်းမောင်းကြီးကြီးမားမားနော်ခန့်ခန့်ညာညာအကြီးအောင်မိတာအတက်လည်းကြီးလာပြီထင်တာလေ။ဂျာရူရနဲ့လုပ်ငန်းကကြီးညာအတက်ကငငယ်လေးလူကလည်းတကယ်လူငယ်နော်လူငယ်လေးတေးတေးလေးနော်ဒါပေမဲ့စိတ်တက်ကအတိညာဉ်ကပါရမီတွေရင့်တန်တော့အတိညာဉ်ကသူ့ရဲ့အစုံမေးတွေသူ့ရဲ့စကလုံးတွေအခုရဲ့ဒီကြံနေသေးတာပါရမီကအသက်ရွယ်နဲ့တော့တိုင်းတာလို့မရဘူးကိုရင်လေးယူဝေတာအသက်9နှစ်နဲ့ရဟန္တာဖြစ်တာနော်ယောဂီတို့က9နှစ်က9နှစ်နဲ့ရဟန္တာဖြစ်တာအငယ်ဆုံးလို့မတင်နဲ့ဘုန်းကြီးတို့ဒီအပါဒံပါဠိတော်မှာ9နှစ်နဲ့ရဟန္တာဖြစ်တာလည်းရှိတယ်9နှစ်သားကိုရင်လေးတွေရဟန္တာဖြစ်တာရှိတယ်နော်9နှစ်သားရှိတယ်စဉ်းစားကြည့်အောင်တချို့ကလေးတွေနှုတ်အောင်ပြတ်သေးလားမသိဘူးနော်။ငါးနှစ်သားရွယ်နေ။ကျင်ဥစာကောင်းလိုက်တာပါရမီတွေအားကောင်းလိုက်တာ။ငါးနှစ်သားရွယ်နေဘယ်တော့ကျင်ဥစာကောင်းလဲ။နော်။ဖိုးပြီးတော့ဥမာဒီထဲမှာအသက်50တခါကြီးဒီမကြီးတွေဘာတရားရပြီတော့။ငါးနှစ်သားတော့ရဟန္တာဖြစ်ပြီတဲ့။အသက်50ပလက်တွေ။နော်50အကျော်တွေဘယ်လိုလုပ်မလို့။ပါရမီတွေကွာတာပြောပြပါလေ။အရှင်သာရိပုတ္တရာကြီးဆိုရင်ကြည့်လေ။အရှင်သာရိပုတ္တရာကအရှင်အတ္တစီနဲ့တွေ့တော့ပိစဝေကိ၅ပါးမှာအဲ့ဒီတော့အရှင်တာရိပုတ္တရာကပရပိုက်ကြီးဖြစ်နေတာတိတိပရပိုက်ကြီးဖြစ်နေတာနော်သူတို့ကတရားရှာရင်းနဲ့ဖះနဲ့မတွေ့ခင်နီးလွယ်လန်းလွယ်တွေရောက်အဲ့မှာအရှင်အတ္တစီမထေရမြတ်ကိုဖူးမြင်ရတဲ့အခါအရှင်တာရိပုတ္တရာကကြည်ညိုတဲ့စိတ်နဲ့အဲ့တုန်းကတော့သူကဘာသာကြားပေါ့အရှင်တာရိပုတ္တရာကတရားနာတော့တရားဟောတော်မူပါဆိုတော့အရှင်အတ္တစီကဟောတယ်ယေတမဟိတုပ္ပဘောဝါဆိုတဲ့ကာရလေးကာရလေး၄ချောင်းတော့ရှိတာကာရလေးတစ်ပိုက်အဲ့ကာရလေးတပိုက်ဟောလိုက်တာနဲ့အရှင်သာရိပုတ္တရာတောတပံတည်သွားအရှင်ဘာကြီးကဒါဟုတ်စီရကြတော့ဒိဋ္ဌိဒိဋ္ဌမဲ့တန်သူတွေသူတယ်မဲ့တန်ဆိုတဲ့တရားလေးဟောလိုက်ရဟန္တာတန်ဖြစ်သွားယောဂီတို့နော်ကာရလေးနားရတာလေနားရဝနေဘာဖြစ်ကြလဲဘာမှဖြစ်ဘူးရှေ့သူတော်ကောင်းတွေတစ်ပင်ကဒီတစ်ရွက်လေးတစ်ရွက်ကြွေကြလိုက်တာကိုကြည်ရင်းနဲ့ဩအိစပဲငါခန္ဓာကိုယ်လည်းဒီလိုပါပဲလားကြည်တန်ရဘာဝနာနဲ့တရားနှလုံးသွင်းနေတစ်ပင်တစ်ရွက်လေးကြွေကြလိုက်တာရှုမှတ်ရင်လည်းပစ္စေကဗုဒ္ဓရဲ့ရဟန္တာတွေဖြစ်ကုန်တယ်ဘုရားကြီးတို့ယောဂီတွေဒီတိရွက်တွေနေ့တိုင်းလဲနေတာဒီဘက်စီးတွေလဲနေတာဘုရားကြီးတို့လည်းဒီမှာတောကြောင်မှာတိရွက်တွေကျွေနေရပဲနေစတင်ညာတော့ဆင်ကျင်ပေမဲ့လည်းအတိတ်ကပါရမီတွေကသူတို့လောက်မကောင်းခဲ့တော့မရသေးဘူးပေါ့နော်အဲအတက်ရွက်နေလည်းသွားမတိုင်းတာနဲ့ပြောချင်ပြောလို့တာကယောဂီတွေဘဝတတန်တူတူလေးတန်တရာတိကြည့်ရမယ်တန်တရာကိုတွက်ရမယ်ဒီဘဝတော့ပဲပြင်ဆင်နေလို့မရဘူးတချို့ကဘယ်ရွယ်မှာဘာလုပ်မယ်ဘာလုပ်မယ်ဘာလုပ်မယ်ကပလန်ကြီးကောင်းပါလေဒါပေမဲ့အဲ့အရာကြီးကမတန်ခင်မှာတည်နိုင်တယ်တည်သွားရင်မလုပ်မလဲနောက်ပေါ်အောင်မင်းမလုပ်မလဲမင်းအဲ့လိုမျိုးပုံစံကိုမေးမယ်ဟုတ်ပြီတခါကြီးပလန်တွေအဲ့တလောက်များနေတာစနစ်အရန်ကြတာကောင်းတယ်တည်ပြီးရင်မလုပ်ပါနဲ့နောက်ပေါ်အောင်ဘယ်ဘောအောင်သွားမှာဘာသွားလုပ်မလဲအဲ့ဘောမှာဘာဆက်လုပ်မလဲအဲ့အတွက်ဘယ်လိုပြင်ဆင်မလဲအဲ့ဒီအဲ့ဘောရဲ့နောက်ထပ်နောက်ဘောဆိုရင်ရောမလုပ်မလဲဒုတိယဘောတတိယဘောလာမယ်ပလန်တွေဘုန်းကြီးမေးမယ်ဘာလို့ဖြစ်နိုင်မှာနော်အများစုကဘဲဒီတနက်စာတဘွားစာလေးကိုဒီတဘွားကြီးကိုပဲအဟုတ်မှတ်နေတာဒီဘွားကိုပဲအဟုတ်မှတ်နေကြတဲ့လူတွေအတ္တမာနကြီးကြီးနေကြတာတရားမသိလို့ဖိနို့လည်းရင်ကမသိခဲ့တာကိုနော်အခုမှဘုရားရဲ့ကျေးဇူးရဟနာသုံးပါးရဲ့ကျေးဇူးဆရာတော်ဘုရားရဲ့ကျေးဇူးဒီဓမ္မတွေကိုလက်ဆင့်ကမ်းခဲ့တဲ့ဆရာတော်တွေရဲ့ကျေးဇူးကြောင့်ရှေးခေတ်ကဘိုးဘွားတွေရဲ့ကျေးဇူးကြောင့်ဘုရားရှင်ပြည့်နေမှာစံပြီးမှာတာသနာကုသိုလ်တွေတည်နေသေးတာဘုန်းကြီးတို့ဒီကဓမ္မတွေပါတာသနာလက်ဆင့်ပြန်ကန်းရမယ်တာသမီတွေသူသူမလေးတွေမျိုးဆက်တွေအခုကလူငယ်တွေဘာသာရေးသိစိတ်ဝင်စားတော့ဘူးနော်စိတ်ဝင်စားအောင်ရတဲ့လောက်
စီရောအောင်မယ်ဆွဲခေါ်အောင်မယ်ကဲထားတော့ကြတော့ဘဝကယောဂီတို့ကဘာမှမက်လောက်စရာမရှိဘူးဘုန်းကြီးကတကယ်လို့များလူဘဝတက်တန်းသည်တက်တန်းတသိန်းတန်းမှာဘုန်းကြီးတို့ကအခုတက်တန်းသည်တသိန်းတန်းရှိတယ်ဆိုရင်ပေါ့ဘုန်းကြီးပြောပြရအောင်နော်တက်တန်းတသိန်းတန်းဆိုရင်ဘုန်းကြီးမွတ်တယ်ဦးဒီရွေးနဲ့ဒါပုံလင်းလင်းပြောပြတယ်နော်ဆရာတော်ကဘုန်းကြီးမွတ်တယ်ဦးဘာလို့လဲဆိုတော့ဘုန်းကြီးကခီးတော်တာဝါဒနာပါတယ်လေးလာမှတ်သားတာတွေဝါဒနာပါတယ်စာရေးတာဝါဒနာပါတယ်ဘုန်းကြီးရဲ့ဝါဒနာနော်အဲကြတော့ဘုန်းကြီးဝင်လိုက်တော့ဝင်းဒီစီကန်းနေရာချုပ်သွားလိုက်တော့နေရာနဲ့သွားလို့လည်းမတင့်တော်တော့ဘူးလေးလာစရာတွေလေးလာကြည့်ပေမဲ့လည်းမတင့်တော်တော့ဒါလော့ဂီပိုင်းဆိုင်ရာမှာဘုန်းကြီးရဲ့ဝါဒနာတခုကိုပြောပြရတာခီးတော်မယ်စာရေးမယ်အဲ့လိုအများကြီးသွားကျင်တယ်ဘုန်းကြီးရံရံဝါဒနာပါဒါပေမဲ့တက်တန်းကတူလွန်းတဲ့ခါကျတော့ဒီဝါဒနာဒီဝါဒနာဝါဒနာပဲအဓိကအလုံးမှာမဟုတ်တာတမညာအလုံးကြီးတကယ်တမ်းကျတော့အဓိကနဲ့တမညာခွဲခြားလိုက်တော့တရားအဓိကကိုနော်အဲကျတော့ဒီဝါဒနာတွေဘုရင်ဘာဖြစ်ခြင်းနဲ့ညာဖြစ်ခီးသွားခြင်းနဲ့လေးလာခြင်းနဲ့ဖယ်လိုက်တော့ဒီတရားလမ်းကြောင်းအောင်ပဲရွေးတယ်အချိန်မရှိတော့လို့ကိုဝါဒနာအတွက်အချိန်မပေးနိုင်ဘူးဥစ္စာမပေးနိုင်ဘူးဒီဝါဒနာတွေဆိုတာတကယ်တော့ဘာမှမဟုတ်ဘူးတရားတော်နဲ့ကြာကြည့်လိုက်ပြန်တော့လေလေအဲကျတော့ဘဝတတန်တူနေတော့ဘုန်းကြီးဖြစ်ကျင်တာတွေတွားကျင်တာတွေလာကျင်တာတွေလှုပ်ကျင်တာတွေဘာမှမရှိတော့တော်ရင်မလှုပ်တော့ဒီလမ်းကြောင်းကိုအမြန်ဆုံးရွေးချယ်လိုက်တာအစတော့ကစင်ကြေပေးသေးတယ်ကိုကငါအသက်40လောက်မှဘုန်းကြီးဝင်ကောင်းမလားမသိဘူးနော်အဲ့လိုတော့စင်ကြေပေးမိသေးတယ်လေးလာကျင်တာတွေလောကကြီးမှာတည်ယူစရာတွေလေးလာကျင်တာတွေလောကီပိုင်းဆိုင်ရာတွေမှာလည်းအဲ့လိုတိုင်းရကြာတော့တော့နော်အဲကြတော့ယောဂီတွေကတန်တရားကိုကြည်ပါယေရှုကိုကြည်ပါအဓိကနဲ့တာမညာကိုခွဲခြားပါဒါအတွက်ဘုရင်ပြောနေတာနောက်ခွင့်ကတင်းတဲ့ကမှာဘုန်းကြီးတို့ဟောဟိုတုတိတာနဲ့ပြီးတရားလေးပြန်ဟောပြပါဦးမယ်နော်ယောဂီတွေမနာသေးတဲ့သူတွေအတွက်နောက်ဘဝဘာကြောင့်ပြစ်စင်တင်းလဲဆိုတာလေးအဲကြတော့ဘုန်းကြီးတို့ဒီကဓမ္မရှင်နေလည်းကဘုန်းကြီးကဘာလို့ဒီလိုပြောရလဲအားမရလို့ပြောရပွင့်လင်းလင်းပြောရမကြိုးစားတဲ့သူတွေနဲ့ဆိုင်ဘုန်းကြီးတို့ယောဂီတွေဘုန်းကြီးအရန်လေးစားတယ်ကြီးညိုတယ်ကို့ထက်နိုင်တဲ့သူနဲ့ဆိုင်ယောဂီတို့ကဆရာကြီးတွေပဲနော်ကာမဂုဏ်တွေတဲမှာပျော်ပါနေတဲ့သူတွေအလုပ်တွေအလုပ်များတော့များတာပေါ့လေတချို့ကကြတော့အချိန်ပေးမဲ့ဆိုရင်ပေးနိုင်ပါရဲ့နဲ့မပေးတဲ့သူတွေရှိတယ်တချို့ကဘလို့မှအချိန်မပေးလို့မပေးနိုင်လို့ဘဝပေးအချိန်တွေကအဲ့လိုဖြစ်လို့ကနားလေတချို့ကဘဝပေးအချိန်တွေကအလုပ်များပေမဲ့တရားအထုတ်ခြင်းတရားစကန်ဒီ9ရက်တရားစကန်လေးကိုဝင်မယ်ဆိုရင်ဖြစ်နိုင်ပေမဲ့တချို့ကမဝင်တာအချိန်တွေပေးနိုင်လို့ဒါနဲ့မဝင်တဲ့သူတွေရှိတယ်မပေးနိုင်လို့မဝင်တာထားတော့အဲ့လိုမျိုးလူတွေကတော့အလုပ်ကြောင်းပြောင်းပြီးမဝင်ကြတာအဲ့လိုမျိုးပုံစံနဲ့ဆိုင်ယောဂီတို့ကဒါမြင့်တယ် level မြင့်တယ်မစိုးဘူးဒါပေမဲ့တရားတို့ရသွားတဲ့အရိယာရင်နဲ့ဆင်နိုင်ရှင်နိုင်ယောဂီတို့ကဘယ်ရောက်သွားပြီနော်ဟုတ်အောက်သွားရင်နော်အရိယာရမြင့်ရောက်ယောဂီတို့ရဲ့ level ကနှိမ့်သွားပြီနော်မြင့်မားကျင်တဲ့သူတွေမြင့်မြတ်ကျင်တဲ့သူတွေတရားရကျင်တဲ့သူတွေဆိုတာကကိုယ့်ထက်မြင့်တဲ့သူပဲကြည်ရမှာကိုယ့်အောက်ကလူတွေငုံကြည့်ပြီငါမစိုးဘူးပဲငါတော်တော်အစ်မြင့်နေပြီပဲလုံးမနေနဲ့ကိုယ့်ထက်မြင့်တဲ့သူတွေကိုကြည့်မော့ကြည့်လိုက်တရားရတော်တဲ့သူတွေကိုယ့်အသက်အရွယ်မှာတရားထူးရတော်တဲ့သူတွေစောစောဘုန်းကြီးတွေနဲ့9နှစ်သားလေးတော့ရဟန္တာဖြစ်တယ်တဲ့ဥမာအသက်90ကျော်နေဘာမှမဖြစ်သေးဘူးဟုတ်တယ်မလားဟာတွေးကြည့်ဘလို့အသုံးမကျလဲလို့နော်မြင့်တဲ့သူတွေနဲ့တွေးကြည့်လိုက်မြတ်တဲ့သူတွေနဲ့တွေးကြည့်လိုက်အဲဒါကြောင့်ငါဘာမှမဟုတ်ဘူးငါအများကြီးလူတွေတဲ့အများကြီးစူးစမ်းရအောင်မယ်စိတ်နဲ့စူးစမ်းရတယ်
ဘုန်းကြီးအဲ့စိတ်နဲ့အမြဲကြိုးစားနေတာအသက်30ကျော်ဆိုပေမဲ့ဘုန်းကြီးစိတ်တွေမှာဒါ90ကျော်လောက်ကိုထင်နေကိုယ်စိတ်တွေမှာဒါဘုန်းကြီးဟိုဟာကြီးစရာပြောတာမဟုတ်ကိုယ်လည်းနေပြောရတယ်အရင်ကြိုးစားနေတာအဲ့လိုပုံကိုနေစားလိုက်ဘုန်းကြီးကလည်းဘာမှအတော့မကြောက်ဘူးဒီခေတ်ဒီခါမှာကြည့်လိုက်ရင်တော့ဒီဘုန်းကြီးကဒီအသက်ရွယ်လေးနဲ့ဒီလိုတရားတွေသိနေသလားခေါ်နေသလားအထင်ကြီးစရာလို့ထင်နေမှာဘာမှပုံရုပ်တယ်ထင်ကြီးမနေနဲ့ဘာတရားမှမဖြစ်ဘူးမကိုရင်လေးနော်9နှစ်9နှစ်နဲ့ရဟန္တာဖြစ်တဲ့ကိုရင်လေးဒီမှာဘုန်းကြီးဘာဖြစ်နော်ဒီခေတ်မှာတွားကြည့်ရင်တော့တကယ်အဟုတ်မှန်နေတာနော်ဖျားလက်ထက်ကတကယ်သူတော်စင်နေတကယ်သူတော်ကောင်းနေနဲ့ကြည့်လို့ဘုန်းကြီးတို့ကပါပါလေးပါပါမွှားရှိနေတာအဲ့ကိုရင်လေးတွေရဲ့ခြေဖွားတော့မမီသေးဘူးအသက်9နှစ်ရွယ်ကိုရင်လေးတွေရဟန္တာတွေဖြစ်ကုန်တာအဘိညာဉ်တွေရကုန်တာအဲ့ဘုန်းကြီးတို့ကအဲ့လိုမျိုးကြည့်တော့ငါဘာမှမဟုတ်သေးဆိုတာနားလေတယ်နားလေတော့အများကြီးလို့သေးတယ်ဆိုတာသိတော့ပို့ပို့ပြီးစူးစမ်းနေရတာဘောတတန်တော်တော်လေးဆိုအလုပ်တွေပို့လုပ်နေရတာဘုန်းကြီးတို့ကနော်အဲယောဂီတို့ကအဲပေါ်ပေါ်ဆဆမနေကြနဲ့ဘုန်းကြီးတရားကြတရားဟောရင်းနဲ့အားတွေပါပါလာမောရတရားလीအဲကြောင့်အဲယာဘုန်းကြီးကယောဂီတို့အတွက်ရင်မောပြီးဟောတယ်ယောဂီတို့ကအေးစစ်စစ်ဖြစ်တယ်အေးရအေးကြောင်းနဲ့စားလဲတောက်လဲသွားလဲလာတဲ့နော်ပေါ်ပေါ်ပါလေးပဲနော်တရားနာလဲတချို့လေးလေးနဲ့နဲ့နာလဲသူတွေလည်းရှိပါတယ်ထားပါတော့ပေါ်ပေါ်ပါလေးပေါ်ပေါ်ပါလေးပဲအေးစေးပဲလုပ်တယ်နော်တကယ်နည်းမှာအေးစေးမတည်ဘူးနော်ရှင်ချောင်းတေကျက်ရှင်ကျက်တေချောင်းနဲ့ဟောအရင်ပြီးခဲ့တဲ့တရားစခန်းဘုန်းကြီးဟောသွားတာနော်အတန်ရှင်စင်မှာချောင်းချောင်းလဲလဲပေါ်သီးပေါ်ဆနမောနမဲနေခဲ့မယ်ပေါ်ပေါ်ဆဆစောင်းနေစီပွားရေးကာမဂုဏ်တွေနဲ့ပဲချင်းကုန်ခဲ့မယ်ဆိုရင်တည်ရင်ကျက်လိမ့်မယ်ရှင်ချောင်းတေကျက်ရှင်ကျက်တေချောင်းဒါနတိလဘာဝနာကောင်းမှုကုသိုလ်တွေဆိုတာပင်ပန်းနဲ့ဆင်းရဲတယ်ကျက်တယ်ဒါပေမဲ့လဲကိုကိုကိုခိုင်းနာမယ်ဆိုရင်တည်ရင်ရှင်ကျက်တင်ချောင်းမှာဒီတရားလေးနဲ့အေးစစ်စစ်ပဲတည်ရင်တရားကြောက်ကြမလို့တော့တရားသိတဲ့သူအတေမှာမကြောက်တရားမသိတဲ့သူတွေတေမှာကြောက်နေတယ်နော်အဲ့ရဒါပေမဲ့မောဟအာကြီးရင်လည်းတေမှာမကြောက်ဘူးတရားသိလို့တော့မဟုတ်ဘူးတချို့ကမောဟအာကြီးရယ်နော်တချို့တွေတချို့တာလီဘန်တွေကိုကိုကိုတေချောင်းကြံစီတာလေနော်အတေခံဘုံခွဲတာအဲ့ရတရားသိလို့တော့မဟုတ်ဘူးနော်အဲ့ကြောင့်မောဟအာကြီးလို့တေပြီးရင်ငဲပြီးရောက်မှနားမလဲဘူးအဝေးစီးကြမှနားမလဲဘူးနော်အာတေပြီးဟိုအောက်တယ်အပယ်ကြမှာနားမလဲဘူးကောင်းကင်ဘုံရောက်မယ်သာဝဘုရားသခင်နဲ့တွေ့မယ်ဆိုပြီးတော့မောဟအာကြည့်ပြီးအဝိဇ္ဇာမောဟနဲ့ကိုယ့်ကိုယ်တည်တင်ကြတာနော်ကိုယ့်ကိုယ်တည်ရတာကအကောင်းမတည်ဘူးသူများတွေပါနော်ခေါ်သွားတာအတေကံဘုံပဲတာတွေဇာတိထားလိုက်တော့ဒါနိုင်ငံကြီးတွေပါကုန်မယ်နော်ပြောချင်တာကအဲ့ဒါတေမှာမကြောက်တဲ့သူတိုင်းကတရားသိလို့တော့မဟုတ်ဘူးဒါဘုန်းကြီးကပြည့်စုံအောင်ရှင်းရသေးတယ်တချို့လူငယ်တွေကကက်ကက်တက်တက်မေးတာလည်းမလေဘုန်းကြီးကလည်းအဲ့လိုကတိကတဲ့မေးတဲ့သူတွေသဘောကြတယ်ဘုန်းကြီးကိုယ်တိုင်လည်းကတိကတဲ့ဘုန်းကြီးမို့လို့နော်ဘာဖြစ်ဖြစ်ဘုန်းကြီးတို့ကလေးလာတယ်တုံးသက်တယ်ရှုတော်မျိုးစွာနေဆွေးနွေးတယ်လူငယ်တွေမေးရင်သဘောကြတယ်မေးရနဲ့ဒီကျေးဇူးတင်နေပြီတရားတွေကိုဘာလို့လဲသူတို့စိတ်ဝင်စားလို့မေးရလဲတချို့ကမေးရကောင်းမှတော့မသိဘူးနော်တရားမေးတဲ့သူတွေကိုဘုန်းကြီးကဝမ်းသာတယ်ကျေးဇူးတင်တယ်ဘုန်းကြီးကိုယ်တိုင်လည်းအမေးမြန်းအရန်ထူတာငငယ်တော့ကမေးလုံးလို့ဘုန်းကြီးမြင်တာနဲ့ကိုတော်တွေကရှောင်ရှောင်သွားတာဘုန်းကြီးတွေကလည်းဘုန်းကြီးမြင်တာနဲ့ဟိုထသွားကြတာဒီကိုတော်လေးဘာမေးဦးမလဲမသိဘူးတို့မတိရတယ်မေးဦးမလားဆိုပြောနော်အမေးမြန်းထူတာတိကျင်လုံးတာနောက်ဆုံးကြတော့ကိုယ့်ဘာကိုလည်းတိအောင်ကြိုးစားတယ်တချို့ပုဂ္ဂိုလ်တွေကလည်းအဲ့လိုကိုယ့်ဖြူဖို့မလွယ်တာတွေရှိတော့ကိုယ့်အကိုပဲစာပေတွေလေ့လာတင်ယူတိနောက်ဆုံးတချို့တိကျင်တဲ့တရားတွေကစာပေမှာလည်းမပါဘူးမေးလို့လည်းမရဘူးဆိုပြီးဘာလို့လဲယုတ်တရားတာအထုတ်တတိတမကြီးအားတွေတဖြည်းဖြည်းကောင်းလာရင်ယုတ်တို့တိကျင်တဲ့တရားတွေကအလိုလိုတိလာတာတလို့လဲပဲအစ်စ်မြင့်သွားလိုက်တာနဲ့တဖြည်းဖြည်းတိသွားတာယောဂီတရားကယောဂီတို့သိကျင်တာတွေကိုခန္ဓာကိုယ်ကဟောသွားလိမ့်မယ်ပြသွားလိမ့်မယ်ခါကျဲသိကျင်တဲ့ဟာတွေဟာသိကျင်တယ်သိကျင်တယ်တရားနာအထုတ်သွားတဖြည်းဖြည်းသိလာတာသိလာလိမ့်မယ်တောင်ထိတ်ကိုနော်ကိုယ့်ထက်မြင်တဲ့သူတွေကိုဘာမြင်ရလဲမမေးနဲ့ကိုယ်တက်ကြည့်လိုက်ကိုယ်တိုင်တက်ကြည့်လိုက်ရင်မြင်ခွင်းကကိုယ်ရောက်ရှိစောစောကရောက်စဲနေတာတွေမြင်သွားရင်မြင်ခွင်းကပိုကျဲသွားတယ်အမြင်ပိုကျဲသွားတယ်အဲ့ထက်ပုံမြင်အောင်တက်လိုက်ရင်အဲ့ထက်အမြင်ပိုကျဲသွားတယ်။အပေါ်ကလူကဘာကြီးမြင်ရလဲမြင်ရလဲပြီးအတင်းကြီးမမေးနဲ့။အဲ့လိုပြောတော့ဘုန်းကြီးတို့တရားမမေးနဲ့လို့မပြောရမှာမဟုတ်ဘူးနော်။တချို့ဆိုကြရင်ဘုန်းကြီးဆိုလိုတာမေးတင်တာမေးပါတချို့တရားတွေ။နော်ဒါပေမဲ့လည်းတခါတလေကြတော့ဘုန်းကြီးကအမြဲဖြစ်ပေးနိုင်မှာမဟုတ်ဘူးလေ။ဒီလိုတရားစင်္ကန်လုပ်တဲ့အချိန်လာမဲ့စိတ်တော်ကူးရတာပဲ။နောက်ဒီစနေတနေ့ခုနေ့တိုင်းမှာတရားစင်္ကန်မလုပ်တဲ့တရားစင်္ကန်ပြီးတဲ့အချိန်မှာလဲတရားဆွေးနွေးပွဲလေးတွေဒီည7နာရီ9နာရီအချိန်မှာပုံမှန်လေးတွေခုနကဟိုလိုမျိုးကျင်းပပေးဖို့တော့စိတ်ကူးရှိပါတယ်ဘုန်းကြီးเนาะပြောလိုတာက
ဖုန်းတို့လည်းတင်မျိုးပဲရုပ်တွေတင်မျိုးပဲအချိန်နေအချိန်ကားဆိုတာတကယ်လို့အင်တာနက်တွေလုံးဝပြတ်သွားရင်ဒီလိုဇွန်တရားစခန်းလည်းမဖြစ်နိုင်တော့ဘူးလေအခုတော့မှအရင်နဲ့ဆိုင်ပူပူဆိုးလာပြီလေနောက်ဆိုတာမတည်ကြလို့ဘုရားတရားစီအာရပါရပြောရုပ်တွေတိပါစေဆိုပြောနော်အိတ်တုံဖောင်မပြောနေတာနော်အများကြီးပြောနေတာဒါတော့မှကြံသေးတယ်တိစရာတွေနော်အဲ့ကြတော့ဘုရားဘာလို့ဖိပြီးပြောနေအာယူပြီးပြောနေတာလဲဆိုတော့အင်တာနက်လိုင်းတွေပြတ်သွားနိုင်တယ်လေဟုတ်တယ်မလားအခုတော့လိုင်းရဒီလိုဖြစ်လာပြီလေအဲ့တော့ဒါကြတရားဟောရင်နာယီတွေကြာကြာသွားတယ်ဆိုတော့မနေ့ပြန်တော့မတည်ကြလို့လေဒါကြဘုရားတရားစခန်းလုပ်နေနေတကယ်လို့မနေ့ပြန်မှလိုင်းကြာသွားမယ်ဆိုရင်ဩယောဂီလေးတွေယောဂီတွေတည်ကျင်ရှာတဲ့တရားလေးတွေတည်တင်တာလေးတွေငါခွဲဟောလိုက်ရင်ငါကိုငါညှာပြီးတော့တဏှာီလောက်ပဲပုံမှန်လောက်ပဲဟောပြီးနေလိုက်ရင်တချို့တရားတွေမှာနောက်ရက်တွေမှာတကယ်လို့မြန်အင်တာနက်မြန်ပြတ်သွားရင်ယောဂီတွေတည်တင်တိတ်ထရာလေးတွေလက်ဟာသွားပါမယ်လေလက်ဟာသွားပါလိမ့်မယ်လေမဖြစ်ပါဘူးဆိုပြီးတော့တရားကိုလေးစားတဲ့စိတ်ကောယုတ်ပြီးတော့ညှာတဲ့စိတ်ကောနဲ့ဖိယဖိပြီးပြောနေတာလိုင်းနေစိတ်မချရအောင်တည်ခြင်းတရားကလည်းနီးနေတယ်အင်တာနက်ကလည်းစိတ်မချရအောင်ဒီအင်တာနက်ကအကျိုးရှိအောင်တုံးကြတယ်တော့အရန်ကောင်းတာပဲနော်ဒီလိုတရားပွဲတွေအိမ်ယာမှာကိုယ်အိမ်ကိုမစွန့်ပဲနဲ့ကိုယ်အိမ်ကိုနေနဲ့တရားထုတ်လို့ရတယ်တရားနာလို့ရတယ်ဒါပေမဲ့လည်းဘယ်ယာမှာအဆိုးမရဘူးမနှက်ပြန်ဆိုတာမတည်ချတော့အဲ့တော့ဘုန်းကြီးတို့ကဖိပြီးပြောနေတယ်ယုတ်ပြီးတော့အားမလို့အားများစိတ်နဲ့ပြောနေတာနော်နှိမ်နေတာငေါ့နေတာမဟုတ်ဘူးဒီထက်တိုးတက်စေချင်လို့ကိုယ့်ထက် level နေတဲ့သူတွေကြီးပဲတော့မကြည့်နဲ့ကိုယ့်ထက်မြင့်တဲ့သူတွေကိုကြည့်တရားတို့ရသွားတဲ့ပုဂ္ဂိုလ်တွေကိုကြည့်နော်သူတို့ဘာလို့ရသွားရလဲအရန်စူးစမ်းခဲ့လို့ပေါ့အဲ့ကြတော့ခန္ဓာကိုယ်ရဲ့ဒုက္ခသစ္စာကိုမြင်အောင်ကြည့်သမုဒယသစ္စာကိုပယ်ဖို့ကဒုက္ခသစ္စာကိုမြင်မှသမုဒယကိုပယ်လို့ရဒီဒုက္ခကိုပိုင်းပိုင်းခြားခြားမမြင်ဘဲနဲ့သမုဒယကိုတော့ပယ်လို့မရဘူးရောက်ခိုင်လဲအတုပဲဖြစ်လိမ့်မယ်နော်တရားရ level တွေအများကြီးပဲတချို့ကတရားစခန်းလေးဝင်နမိတ်လေးရနော်ပီတိလေးဖြစ်ပီတိ level level လေးတွေမြင့်သွားတဲ့အခါမှာငြိမ်းချမ်းမှုတွေငြိမ်းရင်းမှုတွေဖြစ်ဒါတရားပဲဒါနိဗ္ဗာန်ပဲဒါတောတပံပဲဒါအောင်လက်မဲ့ပဲဒါဘာပဲတွေလုံးနေတော့ဩအဲ့မူဂျိုအဆင့်ရှိသေးတာမူဂျိုအဆင့်ရှိသေးတာအဲ့ထက်မြင့်တာလေအများကြီးကြံသေးတယ်နော်ဒါလေးကိုအဟုတ်မဲ့ပြီးတော့ oasis လေးတွေ့ရတာဩနိဗ္ဗာန်ကြီးတင်နေတာအဲ့ဂန္ဓာရထဲမှာ oasis အဆင့်ရှိသေးတာနော်နိဗ္ဗာန်အဝေးကြံသေးတယ်အဲ့နိဗ္ဗာန်မှာ level မြင့်သွားလေအဲ့ထက်မြင့်တဲ့ oasis တွေအဲ့ထက်မြင့်တဲ့ pt တွေအဲ့ထက်မြင့်တဲ့ level တွေအများကြီးကြော်အောင်ပါယောက်ျားတခါမှမရောက်ဘူးတော့လေယောက်ျားတို့နော်တချို့ပုဂ္ဂိုလ်တွေဘုန်းကြီးညာအမုန်းခံပြီးပြောနေတာပါနော်ဒါပေမဲ့မဟုတ်ဘူးဒီကတော့မစွန့်လုံးနိုင်ဘူးဆိုရင်လေနေဖို့ကိုယ့်ကိုယ်တရားရပြီလို့ထင်နေဆိုရင်လေဘုန်းကြီးညာဒါကဘုန်းကြီးကစာချုပ်ထုတ်တာမှမဟုတ်ပဲနဲ့။တော့မဖြစ်မနေပြောရမယ်လို့စာချုပ်ထုတ်တာမှမဟုတ်ပဲနဲ့။တော့ဘုန်းကြီးကစေနာနဲ့ပြောပြတယ်။လက်ခံတဲ့သူလက်ခံလက်မခံလည်းဘာမှပြည့်ဘူးလေ။ဘုန်းကြီးကမေတ္တာတခုတည်းထားတာမဟုတ်ဥပိ္ပခာနဲ့ရှင်ပွားနေတာ။နားလေတဲ့သူတွေ၊နားဝင်တဲ့သူတွေ၊အတိညာရှိတဲ့သူတွေစသည်ဖြင့်နော်။တန်ဟိုလိုအချိန်ဟွာဖြစ်တဲ့သူတွေဟာအတိုင်းသာပမာဏနားလေတဲ့သူတွေဟာဘုန်းကြီးပြောတာကိုနားလေပြီးတော့တကယ်လို့မြန်ကိုကိုကိုတရားမရသေးဘဲနဲ့ဇံမက်ဖို့တွေမရသေးဘဲနဲ့ရပြီလို့ထင်သွားရဲ့အခါမှာဘုရားပြောလိုက်တဲ့ကောင်မှာတတိလေးကပ်မိပြီးတော့ဆင်ကျင်လိုက်တယ်ဆိုရင်တို့တို့ကြုံများမှာမဆင်ကျင်လဲကိစ္စမရှိဘူးရုပ်ရည်တော့အတင်းဆင်ကျင်ကိန်းတော့မဟုတ်ဘူးအဲ့ပုံကိုယ်တွေနော်ဒါပေမဲ့ဒါကဘုန်းကြီးတို့ကအမုန်းခံပြီးတော့စိတ်ခိုက်တိုက်နေပြောနေရတာမကြတော့အဲ့လိုတွေပြောတဲ့အတွက်ဘုန်းကြီးကငကိုရီကအတိုက်ခံအရန်များတာဘုန်းကြီးရဲ့ညီတော်နောင်တော်တွေတက္ကသမကြီးကလန့်တတိပေးကြတယ်ဆရာတော်ဟောတဲ့တရားတွေကကောင်းလွန်နေတယ်ကောင်းတော့ကောင်းတယ်ဆိုပေမဲ့လည်းတချို့ရိတ်သားတွေတချို့ဌာနတွေကတို့အတိုက်ခိုက်တယ်ထင်ပြီးတော့ဆရာတော်ရန်နေပုံများကုန်လိမ့်မယ်ပြောကြတယ်တတိပေးကြရအခုကရအဲ့အမားကိုအမားလို့မပြောရကြဘူးဆိုတော့မဟုတ်ဘူးသူတို့ဝေဘတိုက်ခတ်လို့တဲ့စိတ်နဲ့ပြောတာလည်းမဟုတ်ဘူးဘဒုဘေရိတ်တာနာမည်လည်းမတက်ပါဘူးဖျားဟောတာဒီလိုပါဒါလည်းငါတိငါတက်လုံးနေတာလည်းမဟုတ်ပါဘူးကိုကိုကိုမြင့်ပြီးပြောနေတာလည်းမဟုတ်ဘူးဘုန်းကြီးကနော်ဘုန်းကြီးကလည်းဖျားဟောပဲပြောနေတာနော်ဖျားဟောတာဒီလိုပါဒါကဓမ္မပါဒါကအတ္တမပါရှင်းပြရတယ်အဒမကိုမစွန့်လွတ်နိုင်လည်းမစွန့်လွတ်နဲ့ပေါ့ကိုလန်းကိုရှောက်မှာပဲတဏှာကြီးတယ်စွန့်လွတ်မယ်ဆိုရင်လည်းစွန့်လွတ်လို့ရတယ်ဓမ္မကဒီလိုပါနော်ဇမတ်ဖို့ရီဆိုတာအဲ့လိုမျိုးလက်မှတ်ပေးလို့ရတယ်ဖုံးစံမရှိဘူးပါဠိတော်မှာလည်းမပါဘူးကြိုက်တဲ့ဆရာတော်တော်မေဖျားလက်ထက်ကလည်းမရှိဘူးအတုတွေနော်တရားထူးတွေရတယ်လို့ဖျားရှင်ကစုပ်ဖြတ်ပေးရမယ်ဆိုတာပါဠိတော်မှာမပါဘူးဘုန်းကြီးဟောတဲ့တရားဘုန်းကြီးတာဝန်ယူတယ်ဖျားဟောနဲ့ဘုန်းကြီးပြောနေတာဘုန်းကြီးလည်းဖျားဟောတွေဂျာနုပ်ပြည့်ကျွမ်းကျင်တယ်ရေကျွမ်းကျင်လို့ရလို့တော့မဟုတ်ပေမဲ့ထက်ဒီအားလို့ဆိုတော့လေ့လာထားပြောင်းတယ်မှာမပါဘူးနော်ပြောင်းတယ်မပါဘူးအဲကြတော့အတုမှတချို့လည်းအတုနဲ့ပဲတန်တဲ့သူကအတုမှအတုပဲအစ်စ်လာပြောရင်လက်မခံအဲကြတော့ပါရမီငโกမရှိကကုတုသူစရိုက်မဟောထိုက်ပြီးလူမိုက်နိဗ္ဗာန်အိနန္တနိဗ္ဗာန်စကားအလွန်ခါဤဆိုတဲ့စကားအရန်နှစ်သက်
ပိုင်းမရှိတဲ့သူတော့ပြောရင်လည်းအလကားပဲနိဗ္ဗာန်အလွန်ခါနေလိမ့်မယ်နော်အဲ့ဒါကဲထားတော့တကယ်ဒီထဲမှာတော့ဘုရားတရားနာပြတဲ့ထဲမှာတော့ထတ်တိအောလောသာနားလေတဲ့သူတွေများမယ်လို့လည်းယူဆတယ်အဲ့တည်းဘုန်းကြီးကပို့ပြီးအားထည့်ပြီးပြောဖြစ်နေတာဖြစ်တယ်ငါတိငါတက်ပြောနေတာမဟုတ်ဘူးဘုန်းကြီးလည်းစူးစမ်းစေပဲဖျားဟောတွေအကုန်ကျွမ်းကျင်သလားမင်းဘုန်းကြီးနားမလဲတာကြီးလည်းအများကြီးရှိသေးတာပဲဘုရားရှင်ရဲ့တရားတွေကကျယ်ဝန်းနဲ့ဆိုင်တော်တာလေငါတိငါတက်ပြောနေတာမဟုတ်ဘူးနော်သူတော်ဘာတွေကိုအပြစ်တင်နေတာလည်းမဟုတ်ဘူးသူတော်ဘာအားနေချက်ကယောဂီတော်ဘုန်းကြီးတို့အတွက်သင်ခန်းစာယူလို့ရအောင်ပြောနေတာသူများတွေလွဲတာလွဲနော်သူများတွေလွဲတာလွဲကိုကဟိုဖြစ်တာမဟုတ်ဘူးနော်ကကို့အနေထားနေရကြတော့လीကိုကမလွဲအောင်နေဖို့ပြောနေတာနော်ဘာလို့ပြောနေတာလဲယောဂီတွေစိတ်ဓာတ်မျိုးစုံလှဲ့လှဲ့အထုတ်ဘူးတဲ့ယောဂီတွေပါခဲ့ရင်တိလိမ့်မယ်နေရာတော်တော်များများမှာမတ်ဖို့တွေဆုံးဖြတ်ပေးနေကြလို့အဲ့ဟာအန္တရာယ်ကြီးနော်တကယ်တော့ပฏิပတ်တိသာသနာရဲ့အန္တရာယ်ကြီးအဲ့ဒါတာမန်လေးမတင်နဲ့နော်အဲ့ဟာကဲထားတော့အဲ့တော့ဘုန်းကြီးတို့ယောဂီတွေကကာယ ानु ပတ္တနာဝေဒနာ ानु ပတ္တနာတွေကိုပိုင်နိုင်ကျွမ်းကျင်မှာစိတ်တ ानु ပတ္တနာအမှတ်ပါနော်ဖလာဓမ္မပဲနိရောဓဓမ္မပဲအကြောင်းလေးတွေသိရရှင်းပြပါအောင်ဗျာတဲ့နော်ရှင်းပြလို့ရပါတယ်နော်ဒါပေမဲ့လည်းယောဂီကနော်အရင်ဆုံးအဲ့ဒီဖလာဓမ္မပဲရအောင်အရင်စူးစမ်းလိုက်ရင်တော့ပိုကောင်းတာနော်ဖလာဓမ္မပဲနိရောဓဓမ္မပဲကောင်းတယ်အကြံပြင်းလေးတော့ပြောပြပေးလို့ရပါတယ်အခွင့်သိရင်နော်အကြောင်းညင်ပြောပြရှင်းပြပေးမယ်နော်ဒါပေမဲ့ဒီຢာတွေကကိုယ်တိုင်ဘုန်းကြီးတို့ level ကနည်းနည်းလေးလိုနေသေးလို့ပေါ့ဘုဒ္ဓတနေအပြင်တော့အကြံပြင်းတော့ပြောပြလို့ရတယ်ဒါပေမဲ့ပြောပြတဲ့အခါမှာကိုမရောက်ဘူးရဲ့အရာတခုပြောတဲ့အခါဟိုတိတယ်ဆိုတော့လည်းပဲဖြစ်နေမှာတကယ်ကိုယ်တိုင်တိရဲ့အရာတာမပူကောင်းတာပေါ့နော်အဲ့တော့ဘုန်းကြီးတို့ရှင်းရတာတော့ခက်တယ်တရားတွေကလေနိဗ္ဗာန်ကိုရှင်းပြလို့နားလည်အောင်ဘယ်လောက်ရှင်းရှင်းအရန်ခတ်တာတကယ်တော့ဖလာတမပဲနိရောဓတမပဲဆိုတော့လေနိဗ္ဗာန်တူမျိုးပဲဖလာတမပဲဖူဝင်စားတယ်နိဗ္ဗာန်နိရောဓတမပဲငြိမ့်နေတာဝင်စားတာနိရောဓတမပဲကကြတော့ဒါမထူးပါဘူးအကြံပြင်းပဲပြောပြီးတော့အဆုံးတက်လိုက်တော့မယ်နော်နော်အကြံပြင်းပဲပြောလိုက်တော့မယ်ဖလာတမပဲဆိုတာကဘုန်းကြီးတို့သောတာပန်တွေတကတကံတွေအနာဂံတွေစသဖြင့်ဒီပုဂ္ဂိုလ်တွေရဟန္တာတွေကဖလာတမပဲဝင်စားကြတယ်ဇတမပဲဆိုတာလည်းရှိသေးတယ်နော်ဇံရတဲ့ပုဂ္ဂိုလ်ကပရမဇံရတဲ့သူကပရမဇံဝင်စားတယ်ဒုတိယဇံရတဲ့ပုဂ္ဂိုလ်ကဒုတိယဇံဝင်စားတယ်တတိယဇာစတုဒ္ဓဇံရတဲ့သူကဝိညာဉ်ထွက်လိမ္မာချုပ်သွားတယ်နော်ဇံဝင်စားတယ်ဖလားဖလားတမာပဲဇာနာဇာတမာပဲနိရောဓတမာပဲတွေဝင်စားတဲ့သူတွေအဲ့လိုသူတို့တမာပဲတခုခုဝင်စားနေတဲ့အချိန်မှာသူတို့ရဲ့ဣရိယာပုဒ်ကခိုက်မာတယ်ကဘာပြတ်နေတော့မှအဲ့ချိန်မှာသူတို့တမာပဲဝင်စားနေကဘာမပြတ်ဘူးစောင့်ရနေတယ်နော်တကယ်ကဘာကြီးရဲ့နိယာမတော့မှဒီတမာပဲဝင်စားတဲ့သူတွေရဲ့ဘာဝနာအားအရှိန်ကြောင့်ရက်ပြရတယ်နော်တကယ်လို့အခုချိန်မှာကဘာပြတ်မယ်ဆိုရင်တော့ဘုန်းကြီးတို့ကဘာလောကကြီးမှာတမာပတ်ဝင်စားနေတဲ့သူရှိကဘာပြက်လို့မဖြစ်သေးဘူးဒီတမာပတ်ရပါပါအဲ့ဒါလောက်ကြီးရအဲ့တမာပတ်ဝင်စားနေတဲ့ပုဂ္ဂိုလ်မိသွားရှုနော်နျူကလီးယားအနျူကလီးယားတွေဘုံတွေအနုမြူတွေလေဆာလက်နဲ့တွေနောက်ဆုံးမော်လက်နဲ့တွေတွေသွားပြက်သွားဒုက္ခပေးဘာလို့မရနော်မန်နဲ့ကိုယ်တိုင်ဆင်းလာပြီးတော့လူလက်နဲ့မကောင်းလို့နှက်တွေပိုင်ဆိုင်တဲ့ထူချားတဲ့စွန်းတဲ့ဆိုတဲ့နှက်တွေလက်နဲ့နဲ့ပြက်ခတ်လေဒီတမာပတ်ဝင်စားနေတဲ့သူကဘာမှမဖြစ်ဘူးဒီအဲ့ဒီโอ้ดีโหโหลမျိုးတမာပတ်ရအစွမ်းပေါ့လीနာအချင်းကြုတ်ပဲဘုန်းကြီးပြောလိုက်တော့မဖြစ်လဲစားနေတခါလीเนาะအဲ့ကြတော့ဟိုယောဂီကချက်ပေါအောင်နေမေးလို့เนาะယောဂီတွေလည်းဘုဒ္ဓတာပေါ့တည်တယ်မှာကောင်းပါတယ်မေးတာအဲ့ကြတော့ဖလားတမာပတ်ဆိုတာကဖို့ဝင်စားတာပေါ့အလွယ်ပြောရင်တော့เนาะဒါလည်းနိဗ္ဗာန်ပါပဲเนาะနိဗ္ဗာန်တူမျိုးเนาะဟိုလိုသောတာပန်တည်တဲ့သူကကြတော့သောတာပတ်တိဖို့ဝင်စားတာတကတကံတည်တဲ့သူကကြတော့တကတကံရဖို့ပေါ့နော်ဒါနိဗ္ဗာန်နော်မဖို့မကကြတော့စိုက်ရောက်တယ်မြင်တယ်ဖို့ကကြတော့ခံစားတာနိဗ္ဗာန်ချမ်းသာ哦နော်တမာပက်ဆိုတာငြိမ်းချမ်းတဲ့တမာပက်ခံစားရခြင်းဟာဇတမာပက်တဲ့ဖလားတမာပက်ကပုံမြင့်တယ်ပုံမြင့်တယ်ဖလားတမာပက်တဲ့နိရောဓတမာပက်ကပုံမြင့်တယ်နိရောဓတမာပက်ကကြတော့ဟိုအနာဂံအဘိညာဉ်ရတဲ့ပုဂ္ဂိုလ်ဒီမှာဝင်စားလို့ရဒီလိုပုဂ္ဂိုလ်ဝင်စားလို့များပိုအဆင့်မြင့်သွားနိရောဓတမပဲဝင်စားတဲ့သူတွေကအပိုအခက်တယ်ပိုအဆင့်မြင့်တယ် level မြင့်တယ်သူကကြတော့ဒီ9ရက်လောက်ထိဝင်စားလို့ရတယ်ဒီ9ရက်မှာစွန်လည်းမစားဘူးကြောက်ရွံ့ကြီးလိုဖြစ်သွားတာနော်နိရောဓတမဘက်ကနေထပြီးတော့ဒီ9ရက်ဒိဋ္ဌန်နဲ့9ရက်ပြည့်ပြီးတော့နိရောဓတမဘက်ကနေအဲ့တမဘက်ဝင်စားတာကနေဒီဟိုအဲ့ချိန်မှာသူကရုပ်အနံအောင်ချုပ်သွားတာနော်နိရောဓတမဘက်တွေဒီလိုတမဘက်တွေဝင်စားရရုပ်အနံအောင်ချုပ်သွားတယ်ယုတ်တရားကြီးကလည်းဒီကြောက်ရွံ့ကြီးလိုဖြစ်သွားတယ်။နံတရားလည်းကြောက်ရွံ့ကြီးလိုဖြစ်သွားတယ်။ယုံနံအောင်ချုပ်ပြီးတော့နိဗ္ဗာန်ဆိုရင်ငြိမ်းနေ။ငြိမ်းအေးရလို့တော့ရင်အေးရဆိုတာဓာတ်တဘောဖြစ်သွားမှာဆိုလို့
တေဇောဓာတ်ပူခြင်းအေးခြင်းဟာလေအဲကြောင့်ဘုရားငြင်းအေးတယ်လို့အမှန်တော့ငြင်းချမ်းတာအရင်ကောင်းတာဒါပေမဲ့လေကောင်းတယ်ဆိုတာကကာမဂုဏ်ကောင်းတဲ့ပုံစံနဲ့ကောင်းတာမဟုတ်ရုပ်နဲ့မရှိတဲ့အကောင်းနော်ရုပ်နဲ့မရှိခြင်းကချမ်းသာနော်အဲ့ဒီဒုက္ခဖြစ်ကြောင်းစီမရှိတဲ့ချမ်းသာငြိမ့်တဲ့နိဗ္ဗာန်အငြိမ့်ငြိမ့်တဲ့ဓာတ်လို့ပြောပြရင်လေဓာတ်ဆိုရင်ဒါဖြာဓာတ်ထက်ရောက်တော့မယ်ကျွန်တော်ငြိမ့်တယ်လို့ပဲပြောတာပိုပြီးပြည့်စုံတယ်ငြိမ့်အေးရလို့ပြောရင်လည်းမဖြစ်သေးဘူးငြိမ့်တယ်လို့ပြောတာနည်းနည်းပိုစင်ငြိမ့်တဲ့လို့ပြောလို့လည်းနိဗ္ဗာန်အယုံပြုတ်တယ်ပင်မန်းမှုတွေတက်တာတော့တာပေါ့နော်ဇာတမာဘက်တွေဖလာတမာဘက်တွေနိရောဓတမာဘက်တွေအဲဟာနိဗ္ဗာန်ကိုအယုံပြုတ်နေကြတာဒီခုနှစ်ရက်ပြည့်တဲ့အခါမှာနိရောဓတမာဘက်ဝင်စားတဲ့ပုဂ္ဂိုလ်ဆိုရင်လေခုနှစ်ရက်ပြည့်ရင်တော့ဒီဟိုဟိုကခုနှစ်ရက်ထက်ပိုပြီးဝင်စားလို့မဖြစ်ဘူးဘာလို့လဲခန္ဓာကိုယ်ကြီးကဒီခုနှစ်ရက်ပြည့်တဲ့ဒီဟိုလိုမျိုးအစာရေစာတွေသူ့ကိုပြက်လက်ထားလိုက်တာဆိုတော့လေခုနှစ်ရက်ကျော်သွားခန္ဓာကိုယ်ကြီးကအဲဟာတည်ဆုံးသွားနိုင်တယ်နော်ရေလည်းမတောက်ဘူးပော့ပွားလည်းမသွားဘူးနော်ဒီလိုကြီးပဲနေတာဆိုတော့လေစွန်လည်းမဖုံးဘူးဆိုတော့အဲကြတော့ဒီခုနှစ်ရက်ထိဝင်စားတဲ့ခုနှစ်ရက်ပြည့်သွားရင်အဲဒီနိရောဓတမာဘက်ကနေထားနော်အဲသူ့အလိုလိုဒါအဋ္ဌဒံထားတယ်တချို့အချိန်ရရင်တော့အများဆုံး9ရက်ကြီးဝင်စားတယ်တချို့ကကြောက်လဲတရက်နေ့ရပဲဝင်စားတဲ့သူတွေလည်းရှိတယ်နော်ဒီ9ရက်ကြီးဟိုဟိုကတမာဘက်ကိုဝင်စားတယ်ဝင်စားပြီးတော့ဒီ9ရက်အလုံးစုံဝင်စားပြီး9ရက်အပြည့်တက်ကတမာဘက်ကနေထအထုတပြည့်ရှင်မကတ္တပိုက်တို့လိုမျိုးပေါ့နော်တမာဘက်ကနေထပြီးတော့အဲ့ဒီတမာဘက်ကနေဖြုတ်ပြီးတော့တရားဖြုတ်ပြီးတော့အဲ့ကြောင့်မှဒီနိဗ္ဗာန်အာရုံပြုတဲ့စိတ်လေးကနေတဖြည်းဖြည်းနဲ့ပြန်ပြီးတော့ရုပ်နယ်လေးကပြန်လှုပ်ရှားလာပြီးတော့ပြန်တတိယလာတူလို့ပဲလူလူအလွယ်ပြောရင်ပေါ့နော်အဲ့ကြမှာစွန့်ခံကြွားတာအဲ့နောက်ဆုံးရက်စွန်စားအဲ့နေ့စွန်မစားရင်အဲ့နေ့ပဲပရိနိဗ္ဗာန်ဆံမှာရေလည်းမတောက်ထားဘူးလေဒီခုနှစ်ရက်လုံးဒီလိုကြီးပဲနိဗ္ဗာန်အာရုံပြုနေရတာရုပ်တရားကြီးရာလေငါကြတော့ဒီရုပ်တရားကြီးကမခံနိုင်ဘူးရေတက်လည်းမရှိဘူးနော်ဓာတိလေးပါးရဲ့ပတ်မှုမှုမရှိဘူးအဲ့နေ့စွန့်ကိုစားစွန့်ခံကိုကြွားတာနော်ဒီဟိုတခုနှစ်ရက်ပြည့်သွားရင်စွန့်ခံမကြွအစုံမဖုံးပြီပြိဋ္ဌာန်ဆံရတော့မှာဆိုတော့အဲ့ဒီနေ့မှာတမာပတ်နိရောဓတမာပတ်ကနေထပြီးတော့စွန့်ခံကြွတဲ့ယန္တောကိုစွန့်လောင်းတဲ့ပုဂ္ဂိုလ်ဟာဒီဘဝမှာပဲဒီခုနှစ်ရက်တွင်းကိုအကျိုးပေးတယ်အယံမြတ်တာလေယန္တာရဲ့အတက်ကိုကယ်လိုက်တယ်လို့ပဲရေယိုးဒါနမဟုတ်တော့ဇီဝဒါနပါဖြစ်သွားပြီနော်နိရောဓတမာပတ်ကထလာတဲ့အရှင်မြတ်ကိုစွန့်လောင်းလှူရတဲ့ကုသိုလ်သည်အယံကိုထူကြတာအယံကိုမြတ်တာချက်ချင်းကိုအကျိုးပေးတာသူတို့ရဲ့ဇောကုတ္တူအာရရမ်းကောင်းတာကျင်ယူစာကောင်းတာနော်အဲဒါကြတော့ဒါဘုရားဘုသူတပြောပြတာတမဘက်တွေကြောင်းပြောပြရင်ပြောရင်တော့အရှိကြီးပဲအဲ့ဒီကြတော့လीအဲ့တော့ဘယ်တော့ရှင်းရှင်းလဲနားလည်မှလည်းမဟုတ်ဘူးဖိုးကြီးလည်းရှင်းရှင်းနဲ့တိုင်ပတ်နေမှာနော်နားကြီးတွေကြာသွားမယ်ဘလို့လဲဆိုတော့ယောဂီကိုယ်တိုင်လည်းနားလည်းတိအဲ့လိုမျိုးမှကောင်းတာလीအဲ့ကြတော့ဘုရားအကျမ်းပြတမဘက်အကြောင်းလေးကိုဟိုလူတွေနားလည်လို့အောင်လည်းပြောပြတာပေါ့နော်ဒါဇာတမဘက်ကဇန်နေဝင်စားတယ်နော်ဇန်နေရဲ့ပန်းနိုင်ကကြတော့ဇန်နေရကြတော့ဇန်ရတဲ့ပုဂ္ဂိုလ်ကအဲဒီဘုန်းတို့တေဆုံးတဲ့ကနတ်ပြည်၆တက်ကိုကျော်လွန်ပြီးရောဒါပြမဘုံရောက်မယ်ဒါပရမဇန်ရတဲ့သူကပရမဇန်ဘုံစသည်ဖြင့်ပါဒါလည်းဇန်ရပြီမဲ့ဇန်ရတဲ့ဘဝနဲ့တည်သွားမှာတချို့ကဇန်တော့ရတယ်တကယ်ကြီးမှဇန်ကျော်သွားတယ်ဆိုရင်လည်းရမှာမဟုတ်သေးဘူးနော်ဒါကလောကီဇန်ကြီးလောကီဉာဏ်ကြီးဆိုတာကမတိမြဲဘူးပြောပြဉာဏ်စဉ်တွေလည်းအဲ့တိုင်းပဲဒီကတော့ဘယ်ဉာဏ်စဉ်ရတယ်မပြောနဲ့ဉာဏ်စဉ်ကတက်လိုက်ကြလိုက်ဖြစ်နေတာတတခါတက်မယ်ကြားတဲ့ခါကြားမယ်အမြဲတမ်းငါတော့စူလာတော်တော်မှန်တီးပြီဆိုပြီးစိတ်ထဲနော်ငါတော့ဒုတိယဘုရားပယ်ပိတ်ပြီပဲဆိုပြီးနှက်မနေကြနဲ့အဟုတ်လုံးမနေနဲ့ဉာဏ်စင်ကစက္ကန့်ပိုင်းအတွင်းမှာကြာသွားလို့ရတယ်စက္ကန့်ပိုင်းရပ်ပိုင်းလို့မပြောဘူးနော်စက္ကန့်ပိုင်းအတွင်းမှာဉာဏ်စင်ကကြာခြင်းကြာသွားတာသိတာမဟုတ်ဘူးနော်ယောဂီတွေနော်အာဉာဏ်စင်ကတက်ရင်လည်းတက်သွားနိုင်တယ်လို့ကြာရင်လည်းကြာသွားနိုင်တာပဲအခုကယောဂီကတော့ကြာဖို့ဟာများတယ်တက်ဖို့ဟာနည်းတယ်နော်အဲကြတော့ဘယ်ဉာဏ်ရပြီဆိုပြီးအဲကြတော့စုံမကြမချနိုင်လို့ဘုရားပြောတယ်တန်လာကြလိုက်ဒီဖြစ်နေတာလုံးဝမတိမဲတော့မခိုင်မဲဘူးလေယောဂီတို့တိတိတမာကြီးအားနေပို့တော့အတက်ကြနေမြန်အောင်ပါเนาะအကြောတော့ဘုန်းကြီးကဘယ်စင်းရောက်ပြီလို့ဘယ်တော့မှမစိုးပြနဲ့စူးစမ်းလို့ပဲပြောနေတာအကြောင်းရှိလို့ပြောနေတာယောဂီတို့ကစေရနာနဲ့ပြောတာအဲ့လိုပြောတဲ့တည်းကတချို့ပုဂ္ဂိုလ်တွေကမုန်းမယ်တိုက်ခိုက်မယ်ဆိုလည်းမတက်နိုင်ဘူးเนาะဒါကဘုရားရှင်ရဲ့တာသနာအတွက်အမုန်းခံပြီးပြောရတော့တာပဲအဲ့ကြတော့တရားသူစုံပြပြတဲ့ပုဂ္ဂိုလ်တွေတော့မုန်းကြပါဘုန်းကြီးရောဒါဘုန်းကဘုရားဟောနဲ့ပတ်သက်ပြီးပြောတာတချို့ကအမုန်းမခံပဲတယ်မပြောကြဘူးဆရာတော်တွေကကြည့်ရပါလေအဲ့ဆရာတော်တွေကိုလေအဲ့ဟိုပုဂ္ဂိုလ်တွေလည်းဝေဖန်ပုဂ္ဂိုလ်ကြီးကမနာလို့လို့ပြောတာလည်းမဟုတ်ဘူးလူတွေကတရားရှာဒုက္ခတွေငင်းကြည့်လို့တရားရှာမှာပဲနော်အဲ့ဟာတရားလွဲနေလွဲချက်ဖြင့်အပေတန်တရားမှာဒုက္ခရောက်မှာဆိုလို့နှစ်ဖူးစွန်းတဲ့ဒူးပွန်းခံကကိုးကွယ်ပါလေ
စရာလွဲကငရဲအပယ်အမြင့်တွေဝုန်ွယ်ရှေလျာရာအဲ့ဖြစ်မှာဆိုလို့နော်အဲ့ကြတော့ဘုရင်တို့ကဒါလည်းယောဂီတရားမေးလျှောက်တာလည်းများကြတယ်ဖုန်းဖုန်းပြဒါလေးဟောပြပေါ့အခုကမှဇာမတ်ပို့လေးပြောနေကြတော့ဒီတော့အဖေကဒီတော့ရဲ့အမေကဒီတော့ရဲ့ဦးလေးကဘလို့လွဲနေတာသူ့ကသူတရားလို့ရပြီလို့ပြောနေတာဒီမှာအဲ့လိုမျိုးတွေပြောနေကြတယ်အဲ့လိုတွေပြောလို့ပေါ့အရှင်းပြတယ်နော်ကဲထားပါတော့အဲ့ကြောဘုရင်တို့ဒီနေ့လည်းတရားကရှေ့သွားပြန်ပြီနော်ရှေ့သွားပြန်ပြီအဲ့နောက်ဆိုတော့မသေးကြတော့ဒီနေ့လည်းဘလောက်ကြာသွားပြီလဲဘုရင်တရားဟောတာနော်နှစ်နာရီတောင်ပြည့်ပြီလားမသိဘူးနှစ်နာရီပြည့်တော့မယ်ထင်တယ်နော်သုံးနာရီကြော်ကြော်လေးကဟောတာအခု၅နာရီထိုးပြီပြန်နော်၅နာရီထိုးပြီပြန်အဲ့ကြောနှစ်နာရီတောင်ပြည့်တော့မယ်ဒါမနေ့ကမဟောပေမဲ့လည်းအဲ့လိုဘုရင်ဟောတဲ့တရားကကြာကြာသွားတယ်ကြာသွားတယ်ဆိုတော့ယောဂီတို့ကနော်ယောဂီတို့ကိုနေမြညပြောက်တွေရောခုမြခုပြောက်တွေရောဖြစ်နေလို့ပြောနေတာရတဲ့လောက်ယူသားကြနော်ရတဲ့လောက်ယူသားကြဒီဘုန်းကြီးလည်းအမြဲမဟုတ်နဲ့ဒီဘုန်းကြီးလည်းမမြဲဘူးအင်တာနက်လည်းမမြဲဘူးယောဂီတို့လည်းမမြဲဘူးနော်အကုန်လုံးကအဲကြောင့်တော့အခုလိုချိန်မှာနော်လာတာတော့ဗားတယ်လေဘိုင်းငင်းနဲ့နော်အခွင့်တာခိုင်းမှာ live ဟုတ်တယ်နော်ယောဂီလည်းမစာပို့တယ် message ပို့တယ်ဘုရားလည်းစားရဖက်ဖက်ပြီးဟောနေတာเนาะအဲကြောင့်ဒါယောဂီတို့မေးတာလေးလည်းဖြည်းနေ။အဲကြောင့်တော့နောင်ဆိုတာဘာမှမသိကြဘူး။မိုးရွာတော့ရေခမ်းတယ်။ဒါတွေကအဲ့လိုမျိုးပဲ။ဖခင်တို့ဟောတော့နာဖခင်တို့လည်းအမြဲဟောเนาะဒီကရော့ပွဲနဲ့လာပင်ဟောဟောခိုင်းကြည့်လာပင်ကြည့်ပင်တိုင်းကြွားတဲ့ဘုန်းကြီးမဟုတ်ဘူးเนาะမကြွားဘူးဘုန်းကြီးကကိုယ်ကလည်းကိုယ်လုပ်နေရှိသေးတာเนาะအဲဒါဘုန်းကြီးကဒါအာယုံကတရားဟောတဲ့ကအာယုံကိုခန္ဓာကိုယ်ရဲ့အာယုံလိလာထားတဲ့စာပေရဲ့အကြောင်းကိုယ်ရဲ့ခန္ဓာကိုယ်ကိုအာထုတ်တွေရဲ့ကိုအကူအာထုတ်ခဲ့တဲ့အနေထားတွေဒါတွေကိုသုံးသက်ဒါတွေညှိနှိုင်းပြီးမှယောဂီတို့ကဒါစကားတင်မှတ်ကြောက်တင်ပြီးဟောနေတာကိုတွေ့ကြီးပဲလည်းမဟုတ်စာတွေ့ကြီးပဲလည်းမဟုတ်စာတွေ့နဲ့ကိုတွေ့ကိုအခုခေတ်နားလည်လို့တဲ့စကားလုံးနေနဲ့လူတွေစိတ်ဝင်စားအောင်ဟောနေတာစိတ်ကိုအလုပ်တွေအများကြီးလုပ်ရတာအဲ့ဒီအချိန်မှာကိုကိုလည်းတရားလည်းမှတ်လိုက်သေးတယ်တရားတွေလည်းစင်ကြယ်တယ်ပြီးတော့ယောဂီတို့ကဖိပြောတဲ့စကားမြန်နာမြန်နေတာဒါပေမဲ့စိတ်ကိုဘုရားအလုပ်တွေကိုခွဲပြီးတောင်းဝင်ပေးတာလေ။နော်။တရားလည်းမှတ်နေတယ်။ယောဂီတို့ပြောနေတော့မှာ။တရားလည်းနှလုံးသွင်းနေတယ်။တရားတွေကိုလည်းစင်ကြင်နေတယ်။ယောဂီတွေကလေးကိုဘုရားလိုက်ကြည့်နေတယ်ဆိုတာနော်။မျက်လွာကြပြီးဟောရမှာပဲ။ဒါပေမဲ့လည်းယောဂီတွေစိတ်ဝင်စားရဲ့လား၊နားလည်ရဲ့လား၊နားလည်လားမသိ၊နားမလည်မှမသိဘုရားဟောတာယူနာ၊နာပြီးတော့တာတူတာတူတာတူနဲ့ပြီးသွားမှာဆိုလို့။နော်။အဲပြီးတော့ဘာမှတ်၊ဘာကြံခဲ့လဲ။ဘာမှတ်မိတယ်လဲ။လက်တွေ့ဘောမှာဘလို့တုံးချမလဲမေးတချို့ကဘာပြောလို့ပြောမလဲတာထုတော့ခေါ်ရတာပဲเนาะအဲ့လိုတွေများနေလို့တရားနာပြည့်တဲ့တွေကဘုရားဒါကြမျက်လွန်ကြပြီးဟောရမှာဘုရားမျက်လုံးဖွင့်ဟောရင်ပူဆိုးရတီဗီရအလင်းရောင်ကမျက်လုံးကိုရိုက်တော့လေဘုရားဘုရင်တီဘုရင်ဟောတဲ့တရားတွေပြန်ပြန်ကြည့်ဒီမျက်တောင်တွေအရန်ခတ်နေတာဒီအလင်းရောင်ကြီးမကြည့်နိုင်ဘူးဒါပေမဲ့လည်းယောဂီတွေရဲ့ဒီမျက်လုံးတွေကိုကြည့်နေတယ်အကဲခတ်နေတယ်ယောဂီတွေနားလည်ရဲ့လားနားလည်တယ်ဆိုရင်ဟက်ထက်ဟောတယ်တိတ်နားမလည်တယ်လို့ပြင်းနည်းနည်းလေး level လေးချပြီးဟောတယ်စိတ်ဝင်စားအောင်လည်းပြောပြတယ်ဒါလို့ဟောနေရတာနော်ကဲထားတော့အဲကြောတော့ဘုန်းကြီးတို့ယောဂီတွေနေနေကအဲယာခွတ်တာခိုင်းမှာလိုက်အောင်စူးစမ်းနောက်ဆိုတာဘာမှမတည်ကြဘူးဘလောက်ပဲပြောပြောတချို့ကလည်းလက်ကြောကြောင်ပေါ်တာလည်းဖြစ်နေဦးမလဲနော်အဲကြောတော့ဓမ္မတဘောဘယ်သူပြောလဲလက်ကြောကြောင်ကောကြောင်ချော်ချော်နဲ့ပြောတပြုံးပြုံးမော်မစုံမဲ့ကုံယုံရင်းတာအသက်ရှုံးရှာလေနဲ့နော်အဲ့လိုဖြစ်ကုန်မဲ့နော်အာဆရာတော်ရဲ့တရားအတုတွေကအာဆရာတရားအတုတွေကအမခံအောင်ရှိရပါတယ်လေရလည်းပြက်ပြက်နေနော်အဲဒီအတိတရားတွေကအမခံဖြစ်တာမဟုတ်ဒီဒီအတိတွေကကိုရင်ဘွားတွေကတည်တဲ့အတိတွေဒါရဟန်းဘွားမှာတည်တဲ့အတိတွေမဟုတ်သေးဘူးဟောလို့လည်းမဖြစ်ဘူးနော်ဒါဘုရားကိုဟောနေတာကယောဂီတို့အနေနဲ့မြင့်နေထင်နေတာဘုန်းကြီးလည်းမြင့်နေသူနဲ့ကြတော့ဘုန်းကြီးကမူကြိုပြန်ဖြစ်နေရောဆက်သွားကိုရင်လေးတွေအသက်9နှစ်နဲ့ရဟန်းတာဖြစ်တဲ့ကိုရင်လေးနဲ့ကြတော့ဘုန်းကြီးကဘာမှမဟုတ်သေးဘူးနော်ဘုန်းကြီးဘာမှမဟုတ်သေးအဲယောဂီတို့အနေနဲ့တော့ဟောလို့ပေါ့ကိုကသူငယ်တန်းចောင်းသားဆိုရင်တော့ငါးတန်းចောင်းသားတွေကိုအထင်ကြီးတတ်တာတဘာဝ哦ငါးတန်းရောက်တော့လည်းဆယ်တန်းចောင်းသားကြီးတွေကိုအထင်ကြီးတယ်ဆယ်တန်းရောက်တော့လည်းဒီတက္ကသိုလ်ចောင်းသားចောင်းသူတွေကိုအထင်ကြီးတတ်တာပဲလေတကယ်ရောက်တော့လည်းဘာမှမပေါ့အဲ့လိုပါပဲဘုန်းကြီးတို့လည်း level တစ်ခုပဲရှိသေးတယ်လမ်းမဆုံးသေးဘူးเนาะလမ်းမဆုံးသေးဘူးဒါဘုန်းကြီးကိုရင်ဘွားတုန်းကအတိတွေဒါတွေကကိုရင်ဘွားတွေကအထုတွေကပဲဒါတော့အကုန်မပါသေးဘူးတရားတွေကအဲ့ကြောင့်ဘုန်းကြီးတို့စက်အားထုတ်လေထက်ထက်တိလေတိလေအတိတွေကမဆုံးနိုင်အောင်ပဲညာအများကြီး level တွေကအဲ့တော့တချို့ကနည်းနည်းလောက်လေအဟုတ်မှန်နေစုတ်ကင်နေတော့ပြရသွားပြီပေါ့ကိုနေရာမကြတော့နေရာကြတယ်လို့ထင်နေရင်တော့နည်းနည်းလေးမှညှိနှိုင်းချက်မရှိတော့ဖြစ်သွားလိမ့်မယ်ကြောက်စရာဝေပူစွာတော့ဘုရားကြီးရဲ့ဩဝါဒနော်ကဲဟုတ်ပြီဘုန်းကြီးတို့ယောဂီတွေတော်သေးပြီနော်
အရာဂျာနေငယ်ဆိုတော့ဗျာကြီးပြောတယ်လို့ပြောမယ်ကဲပြန်မာလီတော့ပြန်ပြီးတော့ပြောရအောင်လေပြန်စရာလည်းမရှိဘူးကိုယ့်မှာကိုယ်တရားနာနော်နော်တရားနာတရားပွဲပြီးတဲ့ခါဆိုတော့ကြီးကပြန်မာလီတော့ပြန်လီတော့တတိဆိုအောင်အကုန်လုံးတာလူခေါ်ရတာနော်ခုလည်းပြန်ခိုင်းစရာလည်းမရှိတော့ကိုယ့်မှာပဲကိုယ်ဆိုတော့နော်ကဲဟုတ်ပြီအကြတော့တရားသိမ့်မှဖြစ်တော့မယ်အရာယောဂီများဘဝတတံမှာနေရမယ့်အချိန်ဒီဘလောက်မှမကြံတော့ဘူးဆိုတာလေးနားလေပါနော်နားလေပါကိုဘဝတတံကိုကိုတုံးတက်ဘလောက်နေရမှာလဲငါမတင်နိုင်သေးဘူးလို့မထင်ပါနဲ့ဒါလေးဘုရင်နောက်ဆုံးပြောလို့နော်ဘုရင်ဟောတဲ့တရားတွေကိုဘုရင်တို့အခုဒီငါရဲ့တရားစကားမှာဟောတဲ့မြတ်တရားတွေကိုပြန်စုပေးမယ်လင့်လေးတွေချပေးမယ်နော်လင့်လေးတွေစုစည်းပြီးတော့ရှာလွတ်လွယ်အောင်လို့ဥမာယောဂီတွေလည်းမင်းနေလို့နော်လင့်လေးတွေစုပေးပြီးတော့ page မှာပြန်တင်ပေးလိမ့်မယ်ဦးစင်းနေနော်ဘုရင်ရဲ့ page တွေမဟာပိဒါကျောက်တော်ရရဲ့ဓမ္မမိသားစုဝင်များဒီ group တွေတော့ join လိုက်ရင်တော့ပိုကောင်းတယ်ခါကြရင်ဘုန်းကြီးတို့အချင်းစရာဆရာတော်အချင်းစရာမေးတယ်တရားစခန်းပြီးတော့ပဲအချင်းစရာမေးတဲ့ယောဂီဟာရှိသေးတယ်တရားစခန်းကမနဲ့ပြဆိုပြီးပြီနော်အဲ့ရောအချင်းစရာမေးတဲ့ယောဂီရှိသေးတယ်ဟမ်နော်အဲ့ကြတော့အချင်းစရာက page မှာလည်းတင်နေ group မှာလည်းဦးစင်းနေတင်နေတာနော်အဲ့ကြတော့ group မှာလည်းဒီ admin တွေခန့်လာတာဦးစင်းတွေကိုနော်ဖုန်းမကင်ဖုန်းအဲ့လောက်အချင်းမရတော့လို့နော်ဦးစင်းတွေတုံးပြီးတင်နေတာဦးစင်းတွေ page မှာရောဒီ whole group မှာရောအဲ့တော့လေအချင်းစရာမေးနေတော့ဘုန်းကြီးကနော်ဆက်ချက်လက်ချက်ဖြေပေးနေရတော့ရှိသေးတယ်ပြောလို့တာကမေးတော့မေးပါတခြားတရားတွေနော်ဒါပေမဲ့တချို့ဟာလေးကိုအားလေးလဲစိုက်ကြအောင်နော်ကိုအားလေးလဲစိုက်ပြီးရှာကြည့်လိုက်အောင်ဒီကြားတဲ့ဒီမှာစာတော့ရိတ်တာဘယ်မှမလဲဖခင်မေးတဲ့သူကလည်းခဏခဏပဲဒီပို့တိုင်းမှာရောရိတ်တာလေးစာထည့်ပေးတယ်အိမ်နံပါတ်အတိအကျကြီးတော့ဘယ်ထည့်လို့ရမလဲတောထဲမှာလာနေတာကြီးကိုနော်အဲ့ကြောင့်မိုင်းတိုင်းအမက်နော်ပြူးလင်းလာရှိုးလမ်းမကြီးမိုင်းတိုင်းအမက်ငါးခုမြင်းဆောင်တစ်နော်ပေ့ချင်းမြောင်ရေတကုန်နဲ့သုံးမှန်ခန့်အကွာမိလဲမာကြီးမှာလဲဆိုင်းဖို့ရှိတယ်နော်မဟာပိဒါကြောက်ကိုတော့ရိတ်တာတို့အကြီးရှိတယ်ဆိုင်းဖို့မဟုတ်ဘူးအဲ့ရနေပြီးတော့9မိနစ်ခန့်ဆိုတာကထည့်ထားသေးတယ်မေးလွန်းလို့အဲ့မှာ9မိနစ်ဆိုတာတော့ထည့်ထားချက်လမ်းမကြီးကနေဘုန်းကြီးတော်တယ်ကို9မိနစ်လောက်ပဲမောင်းရတယ်ကအသေးစိတ်အဲ့ရတော့မှဘလို့လာမလဲဗျာဘယ်မြို့နယ်လဲဗျာအခုလဲလာလို့မရသေးဘူးဘုန်းကြီးကနော်လော့ဒေါင်းလုပ်ထားတယ်နော်အဲဦးစင်းနေဖြေခိုင်းနေရတယ်နော်အဲ့လေစာလည်းမဖက်ကြဘူးတချို့တွေပို့တွေကြည့်ပေါ့မေးတယ်မေးတယ်မေးတာမေးပါခက်ခဲနဲ့နဲ့တာတွေမင်းဖြေရတာကိစ္စမျိုးတချို့ဟာကဘာအချိန်စရာဘယ်တော့လဲဖေအချိန်စရာလေးပေးပါဦးဖေတရားဘယ်တော့ဟောမှလဲဖေနော်အဲဆရာတော့လိမ့်စာလေးချင်းမြင့်ပါဦးဖေဖုန်းနံပါတ်ချင်းမြင့်ပါဦးဖေပို့တိုင်းမှာဖုန်းနံပါတ်ကအဲ့လိုမေးလွန်းလို့လေဘယ်လောက်ထိဘာဖြစ်လဲဆို Google Map ပါထည့်ပေးရတာဘုရားမလင့်လေးတွေ့လားဘုရားမာပိဒါကျောက်တော်ကရိတ်တာအော်ပြီးတော့သင်ရှိသောရှေ့လေးတော့ပါသေးတယ်ထဲတာနော်ဒီမှာလာရှုလမ်းမကြီးမှာဘုန်းတို့ပိတ်ချင်းမြောင်ရေကုံဘက်ကိုဝက်ဝံဘက်ကကြော်လာလိုက်တာနဲ့သင်ရှိသောကြီးရှိတယ်အကြီးကြီးပဲအဲ့ဒီသင်ရှိသောကြီးကမမြင်ချင်မအဆုံးဒါတော့မှတချို့ဟိုအရင်တော့ကပွင့်လင်းရာဒီတော့ကဒီကိုဗစ်တွေတိုင်းပြည်တွေတိတ်တိတ်မဖြစ်ခင်တော့ကတချို့ယောဂီတွေတချို့တရားဓမ္မတွေဘုန်းကြီးတို့ဖူးကျင်လို့ဆိုပြီးတော့လိမ့်စာကြီးကင်ပြီးလာတဲ့အဲ့ရနောင်ချိုရောက်သွားတယ်ဒီဟိုဟာဟိုဟာသင်ရှိသောမတွေ့လို့လေဩနော်လေပေါ်ပြီလာပါဦးသင်ကျူတော့ဘုရားနောင်ချုံမြို့နယ်ဆိုတော့လေစစ်တေဖြစ်ပြီးတော့ဟိုအဝေးထဲမှာမဟုတ်ဘူးနော်နောင်ချုံမြို့နယ်ကအဆက်လေးပြူးလင်းနဲ့ပုံနီးအဲကြောင့်မနောင်ချုံလို့လည်းမပြောကျင်ဘူးမပြောကျင်တာကြံတာမဟုတ်ဘူးနောင်ချုံလို့ထင်လိုက်ရင်ဟိုဘက်ဂျောင်းနေထဲမှာတချို့စစ်ဖြစ်တာတွေဘိုင်းညာရှိတော့တချို့ကလာမှကြောက်ကြတယ်လေအဲ့လိုနေရာမဟုတ်ဘူးဘုရားနေရာကငင်းကြမ်းတယ်ဒီနာတော့ဝင်ကျင်အကုန်လုံးပြူးလင်းနဲ့ပုံနီးတယ်နော်သင်ကျူတော်ကြီးကဒီပိတ်ချင်းမြောင်ကြော်တာနဲ့ညာဘက်သာကြည်လာခဲ့သင်ကျူတော်ကြီးရှိတယ်အဲ့တော့သင်ရှူတော်ရှေ့ဆိုတာဘုန်းကြီးကထည့်ပေးသေးတယ်သင်ရှူတော်ရှေ့နော်ဒါလူတွေကဒီပိတ်ချင်းမြောက်ရေဒီကုန်းဆိုရင်လူတိများတာဖြစ်တဲ့အတွက်ပိတ်ချင်းမြောက်ဒီရေဒီကုန်းဆိုတာလေးလည်းထည့်ပေးတာမိုင်းတိုင်းအမှတ်လည်းပါတယ်ငါးခွန်မြင်းဆောင်တစ်အဲ့တဲ့တိကြလည်းမရှိတော့ဘူးပြီးတော့အဲ့ဒီမှာလည်း9မိနစ်ခန့်ဆိုတဲ့ level လေးပါရေးထားသေးတယ်အဲ့ဒါတော့တိကြတဲ့ဘုန်းကြီးကိုလာမေးတော့နော်ဟောအပြစ်ပြောတာမဟုတ်ဖုန်းနံပါတ်လည်းအဲ့မှာအများကြီးပဲနော်ကျောင်းသင်းတွေရဲ့ဖုန်းနံပါတ်တွေဆက်သွယ်စုံစမ်းရင်အာဘုန်းကြီးပုံနံပါတ်တွေရောရေးပေးထားတယ်နော်ဘုန်းကြီးပုတ်ခေါ်မရရင်တော့ဦးစင်းနေခေါ်လို့ရအောင်လို့ပြောလို့တာကအဲ့လိုရှိတယ်နော်အဲ့တော့ယောဂီတွေကတရားတွေလည်းဘုန်းကြီးဟောတဲ့တရားတွေပြန်နာကြအောင်နော်အပြန်နာကြအောင်ဒီဒီအိပ်ပေါက်ကြီးနဲ့လည်းဖားမကောက်နဲ့ဖားရိုက်ခိုင်းတာလည်းမထင်တဲ့အလွယ်ပြောတာနော်ခွက်ပေါက်ကြီးနဲ့မိုးရေတွေခံနေရနော်အဲမိုးရေတွေခံနေတဲ့ရေးလာတယ်မိုးရွာတော့ရေခံသလိုရေတော့ခံပါလေကိုယ့်ခွက်ကအပေါက်ကြီးဖြစ်နေတော့မိုးရွာလို့ပြီးလဲပြီးရောဘာမှမကြံခဲ့ဘူးဒီဘက်နာရောဘက်နာမထွက်နိုင်ဘူးပြန်လာအဲ့လိုဖြစ်မှာဆိုလို့ဇွန်ကနေတရားဟောရလို့ဆိုရင်ဟိုဟာဖြစ်ပေမဲ့ page ကနေပါလိုက်လွှင့်ပေးတယ်ဆိုတာ page ကကြတော့မှတ်တမ်းကြံခဲ့တယ်လीအဲ့ကြယောဂီတွေမာပိဒါကျောက်တော်ဝရိတ်တာ page ထဲမှာဝိနာဘယ်ချိန်ဖွင့်မှာလဲဖះလဲမမေးနဲ့အဲ့ဒီ page မှာကြင်ညာပေးမယ်နော်
ဒီမှာလော့ရောင်ဘယ်တော့ဖွဲ့မှာလဲဘုန်းကြီးရှိရောတချို့လာခြင်းနဲ့ယောဂီတွေနော်တရားလာနာခြင်းနဲ့သူတွေလာကြောခြင်းနဲ့သူတွေဖျားလာဖူးခြင်းနဲ့သူတွေလာလေးလာခြင်းနဲ့သူတွေလာတပုံရိုက်ခြင်းနဲ့သူတွေနော်အဲကဲပြောလို့တာကဘုန်းကြီးတို့ဘယ်တော့ဖွဲ့မှာလဲဆိုရင် page မှာကြီးညာပေးနော်ဘာလို့လဲဆိုတော့ဒီမှာယောဂါတွေ AB ဆိုတာနဲ့ဘုန်းကြီးကြီးညာပေးမှာအခုကသူ့လည်းကိုမယုံကိုလည်းသူမယုံဖြစ်နေတော့ကိုဘစ်ကလေအဲကြောင့်မလို့အဲကြောင့်ဘုန်းကြီးတို့ကအဲ့တချို့ဒီကဓမ္မတွေလာကြတယ်အနေနဲ့ရဲကအားတော့နာတယ်ဘုန်းကြီးကတော့ခတ်ထားတာနော်တော့ခတ်ထားတော့အရာတို့ဝင်လာလို့မရကြဘူးဆိုတော့စာလေးကတ်ထားတယ်နော်အဲ့ကြတော့ဘုန်းကြီးကဘယ်တော့ဖွင့်မလဲဆိုရင်လည်း page ကကျင်ညာပြီးမယ်တရားစင်ကဘယ်တော့လဲဆိုရင်လည်း page ကလည်းကျင်အဲ့ page သာကြည့်တာပါလိုအဲ့ဖြစ်နိုင်တော့ cfat ပါလောက်ထားလိုက်လုံးဝ favorite ပါလောက်ထားလိုက်နော်သူ့တော့ favorite ပါနော်အဲ့မှာ page မှာတင်သမျှအောင်မြင်အောင်လို့တရားစခန်းဘယ်တော့လဲဘယ်တော့မှာတရားစွန်နေပွဲရှိတယ်ဒီကနေကျင်ညာပြီးမယ်ဦးစင်းနေရေးပေးလိမ့်မယ်ဒီဂရုမှာလဲမဟာပုရိသကြောက်ကိုတော်ရည်တာဓမ္မအမိသားစုဝင်မှာဂရုကလည်းကျင်ညာပြီးမယ်ပိစ်ကလည်းကျင်ညာပြီးမယ်ဟုတ်ပြီနော်အာတရားစခန်းဘယ်တော့တိုင်တေဘေကဘလို့စက်တရားမဲ့ဖုန်းနံပါတ်လင့်အဲ့ဘုန်းကြီးကရိတ်တာလိမ့်စာဆိုရင်လင့်မှာထည့်တာဟုတ်ရ Google Map မှာထည့်ပြီးတာအဲ့မယ်အဲ့ရိတ်တာရဲ့အောက်ဆုံးမှာလင့်လေအဲ့လင့်လေကိုနှိမ့်လိုက်တာ ਨੇ မြေပေါ် Google Map ကတန်းပေါ်လာနော်တချို့မလာတဲ့သူတွေဒီ Google Map သုံးတက်မယ်ဆိုရင် Google Map နဲ့လာရင်တော့ဘုန်းကြီးကြောင့်ရောက်လာလိမ့်နော်ဘယ်ခွေညာခွေလို့ပြောလာလိမ့်မယ်ဟိုကအတန်နဲ့ five message နဲ့နော်အဲ့လိုပေါ့အဲ့ဆိုတော့အသေးစိတ်လုပ်ပြီးတော့အဲ့ချက်တိကျတဲ့လေးစားတော့မရှိတော့လူတွေလို့ဘယ်ရက်ခွက်ဘယ်မျိုးအိမ်နံပါတ်ဘလောက်ဘယ်လမ်းအဲ့လိုပြောလို့ရအောင်လမ်းနံပါတ်လည်းဘုန်းကြီးတို့မှမရှိဘူးနော်ဂျွာလဲဂျွာတဲ့လမ်းအဲ့လိုပဲပြောရမှာနော်အဲ့လိုဆိုတော့ကဲထားပါတော့အဲ့ကြတော့တရားဆိုရင်လည်းဘုန်းကြီးဟောတဲ့တရားတွေကို page ကနေကြီးညာပေးမယ်အဲ page ကနေဦးစင်းနေ link နေ copy ယူပြီးတော့ link လေးတွေချပေးလိမ့်မယ်နောက်ပိုင်းမှာဒီငားရတာတရားစခန်းပြီးသွားရင်မနေ့ပြန်ပြီးနောက်နေ့ပြန်တပတ်ကမှလင်းလေးတွေကြပေးလိမ့်မယ်ရှာလို့လွယ်အောင်လို့เนาะအဲ့ page ထဲမှာဝင်လာလို့ရတယ်သုံးသက်နားမလည်တာရှိရင်မှတ်ထားနောက်တရားစခန်းပွဲတွေအကြောင်းကြီးတို့တရားစင်းနေပွဲမှာပြန်မေးရှာလို့ရတယ်သူအဲ့တရားကိုပြန်မနာဘဲနဲ့ထက်ထက်တော့မမေးနဲ့မဖြေချင်လို့ပြောတာမျိုးယောဂီတွေဖြေလို့ရပြီမယ်ယောဂီတို့ကိုယ်ပိုင်ဉာဏ်လေးသုံးသက်ပြီးစဉ်းစားအောင်ဖုန်းကြီးဘာလို့ပြောတာလဲဘာလို့ဆိုလိုတာလဲဖုန်းကြီးစကလုံးကတခါလေကြရင်မြန်သွားတယ်ဖုန်းကြီးပြောသလိုအားနေလို့အားယူပြီးပြောတာလည်းပါတယ်ဖုန်းကြီးကအားနေတဲ့ခါကျတော့လေအားတပြက်သွားတော့အာယူပြီးပြောတဲ့ခါကျတော့စကလုံးကမြန်ကောင်းမြန်သွားပြီမယ်စကလုံးတစ်လုံးတိုင်းမှာအဓိပ္ပာယ်တွေအများကြီးရှိအာဘုန်းကြီးဘာလို့ဆိုလိုတာလဲစဉ်းစားသုံးသပ်အဲ့လိုနားမလည်မှတ်ထားနော်ပြီးရင်ပြန်ပြီးတရားတွေဖတ်မှန်ပြန်တာနော်အဲ့လိုမျိုးဆိုတော့အဟောင်းတွေလည်းဘုန်းကြီးဖြည့်ပေးလို့ရတယ်မိကုံးအဟောင်းတွေလည်းဒါပေမဲ့အစ်တစ်အစ်တစ်တွေကိုပို့ဖြည့်ခြင်းနဲ့ဘုန်းကြီးကဒါမှပို့တိုးတက်မှာလေနောက်ပိုင်းဆိုရင်တော့အကြောင်းညွှန်ရင်တော့နောက်ပိုင်းမှာတော့တရားစခန်းကို level လေးတွေခွဲမှာပါအခုကခွဲလို့လည်းမဖြစ်သေးဘူးဘုန်းကြီးကဒီမှာတရားနာပြည့်တယ်လည်းအဲ့တလောက်မများသေးဘူးဘုန်းကြီးတို့လည်းအခုမှဇွန်တရားစကန်ကအခုမှဒုတိယအချိန်မှာ9ရက်စကန်လေး2ချိန်ပဲရှိသေးတာဖြစ်တဲ့အတွက် level တော့ခွဲလိုက်ရင်လည်းခွဲဖို့တော့စိတ်ကူးရှိမှာလောလောဆယ်တော့မခွဲသေးတာနောက်ပိုင်းတော့ level ခွဲရင်တော့ဒီလိုပြဿနာလေးတွေနေသွားမှာပေါ့နော်အဲ့ဒါတရားစကန်ကပြီးတော့မယ်တရားရှုမဲ့နေတင်ပေးပါအောင်ဘုရားဆိုတော့ယောဂီတွေနဲ့လုံးရောက်တော့မှမဟုတ်လို့အဲ့ဒါဘုန်းကြီးတရားတွေပြန်နာလိုက်တော့နော်တရားရှုမဲ့နေနော်ဖဖို့ငယ်လေးကိုဘလို့နားရတာလဲဘုရားဆိုရင်နော်ငယ်လေးကိုဘယ်လိုမှတ်ရတာလဲပြောလို့မေးသေးတယ်အဲ့ဒါဆိုလဲအဲ့မှာဟောတာရယ်နော်ပြန်ကြည့်လိုက်နော်အဲ့လိုမျိုးလုံးနေရှေ့မရောက်ပါဆိုလို့နော်ဥစဉ်ပါမေးတာဆိုတော့ဖွင့်ရတယ်အဲ့ဒီ page ကနေလဲပြန်မေးလို့ရတယ်တရားနာပြီးအဲ့ဒီ page ကနေပဲပြန်မေးလို့ရပါသလားရယ်နော်မရနိုင်ရပါတယ် page ကနေလဲပြန်မေးလို့ရတယ်ဇွန်တရားစခန်းတွေမှာလဲတခါတလေ page ကလဲစာပို့တာတွေများတဲ့အခါမှာယောဂီတို့စာကဘာလို့မဖက်မိရောလို့ကြော်သွားတာလို့လည်းဖြစ်တယ်လို့လေအဲကြတော့အဲ့လိုလဲ page ကနေလဲမေးအကြောင်းမျိုးမျိုးကြောင့်မဖြစ်ဖြစ်တာတွေလည်းနားရပြီးဒီကအများနဲ့လွတ်လွတ်ရတာဆိုတော့ဦးစင်းနေရောကိုရင်နေရောဘုန်းကြီးနေရောအဲ့လိုမျိုးဆိုရင်တော့ဒါကြတဲ့လေဇွန်တရားစကားတွေမှာဒီလိုမျိုးစာပို့ရင်တော့အဆင်ပြေတယ်နော်အဲကြတော့တန်းပြီးရောဘုန်းကြီးကအဲ့ဒီမေးခွန်းလေးကိုကြည့်ပြီးရောတန်းဖြေလို့ရတယ်နော်အဲ့ဒီ page မှာမေးလို့ရတယ် page မှာကြည့်လို့ရတယ်အဲ့ဒီ page မှာတရားစကားတွေရောအချိန်စရာတွေရောဆက်သွယ်ရမယ့်ဖုန်းနံပါတ်တွေရောလေးစာရောလင့်နေရောဖောင်ဖြစ်ရမယ်လင့်နေရောအကုန်လုံးဒီသေးဘုန်းကြီးထည့်ပေးထားတယ်ဦးစင်းနေလည်းထည့်ပေးနေပြီနော်အဲ့ဒီဒီ group နဲ့ page ကိုလာကြည့်တာလေဒီတော့ဘယ်တော့ဖွင့်မလဲဘယ်တော့အကုန်လုံးဒီကနေညင်ညာပေးပြီရောရတဲ့ AB ဒီနာပုံဝင်ခြင်းလည်းထည့်ပြီးအလောစာစိတ်ချရတယ်ဆိုရင်အခုလည်းတဖြည်းဖြည်းလေးတော့ယော့လာပါပြီနော်ဒီ covid ယောဂါတွေအဲ့တော့ဒီနိုင်ငံဒီနီးဟိုဟာနိုင်ငံရေးပဲကြံတော့လေနိုင်ငံရေးလည်းအများဆုံးငင်းကြမ်းပါစီပဲစုတောင်းပေးနေရတယ်နော်အဲ့ကြတော့အဲ့လိုမျိုးအကြောင်းညင်ညွတ်ပြီဆိုတော့ဒီ page ကနေကျင်ညာပြီးမယ်အဲ့ကြောင့်ဘုန်းကြီးကိုလာလေ့လာလို့ရတယ်ဒီရိတ်တာကိုလာလို့ရတယ်နော်အဲ့ကြောင့်တော့အဓိကကတော့ page ကိုပဲများများကြည့်ထားကြနော်အဲ့ဟာတချို့မိကုန်းနေတချို့ဟာကြီးကြတော့ပြတ်ဖြေစာမလို့ဘုန်းကြီးဟောတဲ့တရားတွေမှာဖြည့်ပြီးသားပါနော်အဲ့လေးတွေကိုပြန်နာကြပြီးခဲ့တဲ့တရားစခန်းပထမတရားစခန်းမှာ
ဘုန်းကြီးတရက်ကို၃ဘုတ်ဟောတယ်ငါရဲ့တရားစင်္ဃမှာ155ဘုတ်ရှိတယ်ပြီးတော့စနေတနင်္ဂနွေမှာဟောတဲ့တရားတွေဘာတွေရောဥစဉ်နေစုပြီးတော့လင့်ချပေးထားတယ်လင့်လေးတွေစုပြီးတော့ဥစဉ်နေတင်ပေးထားတယ်အခုလည်းဒီငါရဲ့တရားစင်္ဃပြီးသွားရင်ဘုန်းကြီးဟောတဲ့မြတ်တရားတွေကို copy link လေးတွေလုပ်ပြီးတော့စုပြီးတော့ပြန်တင်ပေးမယ်ရှာလွတ်လွယ်အောင်လို့ယောဂီတွေနော် page မှာပဲတွမ်းနာကြည့်လိုက်အားတဲ့ကပြန်နာအောင်တချို့ရက်တွေမှာတရားစင်္ဃပွဲပြီးသွားလဲဟုတ်ပြီနော်ရတယ်နော်ဒါယောဂီအစ်စ်လေကိစ္စမရှိဘူးအာမငယ်နဲ့နော်အများကြီးစူးစမ်းယောဂီတွေအာမငယ်နဲ့ယောဂီအစ်စ်ဆိုပေမဲ့လည်းယောဂီအစ်စ်ကလည်းတရားထုတ်ရင်လည်းဘုန်းကြီးတဲ့တရားပို့တိုးတက်ရင်တိုးတက်သွားမှာယောဂီတို့ရဲ့ပါရမီကဘုန်းကြီးတဲ့ပို့ကောင်းရင်ကောင်းမှာမြင်ရတာမဟုတ်ဘူးပြောပြတာတချို့ကကမန်းန်းဆရာဆိုမဲ့တပည့်ကဆရာတဲ့ကိုတရားကြော်တက်တော့တာဘုန်းကြီးဟိုနေ့ကပြောတဲ့အရင်ဟောတဲ့မာတိကာမတာတက္ကမကြီးလိုပေါ့တရားပြပေးတဲ့ဘုန်းကြီးတွေကတက္ကမကြီးကိုတရားတင်ပေးလေတက္ကမကြီးကအိမ်မှာချက်ပြုတ်ကြော်လော်ရင်းနဲ့တရားမှတ်တယ်တော်ထဲမှာအချိန်ပြည့်တရားကျင့်တဲ့ဘုန်းကြီးကတရားလို့မရဘူးနဲ့အိမ်မှာချက်ပြုတ်ကြော်လို့ဈေးဝယ်လုပ်နေတဲ့တက္ကမကြီးကအနာဂံတည်သွားတာလေပါရမီကအဲ့ဒါလိုရှိတယ်ပြပါရမီကယောဂီတို့လည်းဘုန်းကြီးတဲ့ပါရမီကောင်းရင်ကောင်းနိုင်တာပဲဒါကအသက်ရွယ်နဲ့လည်းပြောလို့မရဘူးတက်တန်းနဲ့လည်းပြောလို့မရဘူးလေနော်အဲ့ကြောင့်ယောဂီတို့ကယောဂီအစ်စ်ပဲဆိုပြီးအားမငယ်နဲ့ကြိုးစားနော်တချို့တရားတွေပြန်နာနားမလည်တာတွေမင်းခွင့်တင်ပြန်ဖြေပေးမယ်အစ်စ်တွေအဟောင်းတွေကိစ္စမရှိဘူးဒီတရားကတူတူပဲဟုတ်ပြီနော်ကဲကောင်းပြီဗျာဒါထပ်ပြောလိုက်တာနေနေ14မိနစ်ရှိသွားပြီနော်ကဲကောင်းပါပြီဗျာဘုရားတို့ယောဂီတော်စင်ပေါင်းမြတ်စွာဘုရားရှင်ဤတိပယ်စိုက်ပွားဒုက္ခသစ္စာကိုပိုင်ပန်းခြားခြားသိမြင်၍တမုဒိယသစ္စာကိုပယ်တတ်နိုင်ကြပါစေတမုဒိယသစ္စာကိုပယ်တတ်နိုင်ဖို့အတွက်လဲနိရောဓသစ္စာကိုလို့ခေါ်တဲ့မတ်ကနိရောဓသစ္စာကိုစိုက်ရောက်ဖို့အတွက်တမုဒိယသစ္စာကိုပယ်တတ်ရမယ်တမုဒိယသစ္စာကိုပယ်တတ်နိုင်ဖို့အတွက်လဲမဂ္ဂသစ္စာတွေကိုပွားများနိုင်ပါစေစေကာယဝေဒနာစိတ်တဓမ္မလို့ခေါ်တဲ့မဟာတိတိပဒံတရား၄ပါးကိုလည်းပိုင်းခြားစွာဖြင့်အသေးစိတ်ရှုမှတ်နိုင်၍မိမိတို့အားတန်တရားအဆက်ဆက်ကစပြီးအခုချိန်ထိတန်တရားတလျှောက်လုံးဖျားဆူဆူနဲ့လွဲအောင်ဒုက္ခမျိုးစုံကျင်လည်အောင်လွှမ်းမိုးနှိပ်စက်ချေလည်နေတဲ့အဓိကရန်သူဖြစ်တဲ့အကုသိုလ်ကိလေသာတရားတွေကိုတရားဝိရိယတတိတမာတိပညာဘူ၅ပါးတိဟုသောဣန္ဒြေ၅များဣန္ဒြေ၅ပါးဖြင့်အောင်မြင်စွာအမြင့်ပြတ်ပယ်တတ်နိုင်ကြသောမြတ်စွာဘုရားရှင်ဤအရိယသားတော်တမီးတော်များသူတော်ကောင်းများဖြစ်ကြပါစေကုန်တည်းတည်းတာရဒဘိကဝေမာပမာတတမာပိစာဝိပတိတာရိနောအဝုဘုဒ္ဓအယံဝောအမဂန္တုတရားသိင်္ဂါရရုပ်နေတော့လိုင်းကြပါပြီးတာပဲเนาะကိုတော့မပြီးသေးဘူး तू อ่ะပြီးကျင်နေတယ်ပြီးသွားပါပြီเนาะအဲယောဂီတွေအဲတိုင်သေးပဲအရတော့နည်းနည်းတော့လွဲသွားပြီဒါပေမဲ့ကိစ္စမရှိဘူးယောဂီတွေဆက်ပြီးတော့ဇညာလေးရှောင်းသုံးမမို့ရက်ပြီးမယ်မှတ်ပြီးတော့တတိမပြောင်းဆက်အားထုတ်ကြပါအချင်းစကားလေးတိုင်เนาะကဲကောင်းပြီဗျာယောဂီတွေတရားဆက်အားထုတ်ကြဘုရားတရားနေကြည်နေပြီမယ်เนาะဖုန်းနေဖွင့်လာလို့အဆင်ပြေဖွင့်လာပါဘောเนาะအကြောင်းမျိုးကြောင့်အဆင်မပြေရင်လည်းဖုံးပိတ်ထားလိုက်ပေါ့နော်တရားနာတဲ့ချိန်တရားထိုင်တဲ့ချိန်ကိုပြန်ဖွင့်ပေါ့အစဉ်ပြေတော့ဖွင့်လာလိုက်နော်